ပညာရေးမှာ equality နဲ့ equity ဆိုတဲ့ concept အားလုံးထည့်ပြီးစဉ်းစားကြပါမယ်။စဉ်းစားကြရအောင် equality equity ဆိုတာဘယ်နားလဲ။ဟုတ်တယ်ရှယ်ရှယ်ပါမရိုက်တာ equality နဲ့ equity ဆိုတဲ့ concept ကိုဘယ်လိုနားလဲလဲလိုက်တာ။equality versus equity အားလုံးတော့ဟုတ်ပါပါချက်တပ်ပြောကြည့်လို့ရတယ်ရှင်စဉ်းစားပါရပါတယ်ရှင်ပြောပါရှင်။ဟုတ်ဒီလိုပေါ့ချက်ဟို equality ကကျတော့နမူနာပေါ့နော်။အဲကလေးတယောက်ကိုဟိုစပိန်တစည်းပေးမယ်ဆိုလို့ရှင်ရေအဲအကုန်လုံးဘယ်လိုကလေးပဲဖြစ်ဖြစ်အဲစပိန်တစည်းပုံစံတူတဲ့စပိန်တစည်းပဲပေးတာမျိုးပေါ့နော်။ဟို equity ကကျတော့သူကဒီကိုပေးမဲ့လူတယောက်ချင်းစီရဲ့အခြေအနေကိုကြည့်ပြီးတော့သူနဲ့အဆင်ပြေမဲ့ဟာမျိုးပေးတာ။ဥပမာအဲစပိန်တစည်းပေးမယ်ဆိုကလေးတယောက်စပိန်တစည်းပေးတာမဟုတ်ဘဲနဲ့မကလေးတယောက်ကဥပမာကိုလိုက်ငါချို့တဲ့တယ်ဆိုလို့ရှင်သူ့အတွက်စပိန်မပေးဘဲနဲ့သူအဆင်ပြေမဲ့ဟို wheelchair ပုံစံမျိုးပေးတာမျိုးပေါ့နော်။ဒါကိုကျတော့ equity လို့ခေါ်ရလို့နားလည်ပါလိမ့်ဒီစီဟုတ်68ခေါ်ရတာကျကျေးဇူးပါကျေးဇူးတင်ပါတယ Okay. ်မှန်တယ်ဒါပေမဲ့တီချက်နောက်ထပ် idea လေးတွေထပ်ပြီးသိချင်သေးတယ်ဘယ်သူပြောမလဲမင်းပြောတော့တာလေးကောင်းနောက်ထပ်ကောပြောပါအောင်နောက်ထပ် idea တစ်ချက် equality equity ဘယ်လိုနားလည်သိတယ်ပြပြောပါအောင်မင်းတို့တွေကကိုဗစ်နဲ့ကုကြောင်တော့မဖြစ်ဆရာတွေဆရာမတွေဖြစ်နေတချို့တွေဆိုဆရာတွေဆရာသားဆရာမတွေထွက်လာတာသဘောကြားပြောပါအောင်အကုန်ပြောလို့ရရနော်အစုံပြောမယ်နော်ဒီမှာ16လေးပြောမယ်16လေး15အောင်အကုန်ပြောမယ်နော်23လေးပြောမယ်နော်23လေးပြောမယ်နော်ကြပြောပါအောင်ဘလို့နားလဲသိတယ်ဟုတ်ကဲ့ဒီချက်ဟာလေ equality ရကြတော့သူကတန်းတူညီမျှကိုပြောတာပေါ့နော် equality ရကြတော့တာတူညီမျှမှုကိုပြောတာရှင်ဟောပါပေါ့ equality ရကြတော့ဟိုမှာစင်ရည်ဒီဖြစ်စေချမ်းသာဒီဖြစ်စေပေါ့နော်သူတို့ဟိုမှာပတ်စံ900ပေးမယ်ဆိုရင်စင်ရည်သူတို့ပို့ပေးတာမျိုးမဟုတ်ဘူးနှစ်ယောက်လုံး900စီပဲပေးလိုက်တာအဲ့ဒါကိုကြာ equality ပေါ့နော် equality ကကြာလို့မဟုတ်ဘူးချမ်းသာတဲ့သူကရှိတဲ့အခါကျတော့ဟိုဆင်းရဲတဲ့သူကိုချမ်းသာတဲ့သူထက်နည်းနည်းအခွင့်အရေးပို့ပေးလိုက်တာပေါ့အဲ့ဒါကိုကြာ equality လို့ခေါ်ရလို့ထင်နေရှင်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါကျေးဇူးပါဘာလို့လဲ84နော်ဟုတ်လားဟုတ်ကဲ့ဒီချက်ဟုတ်84ကျေးဇူးတင်ပါ84ပြောတဲ့ idea လည်းကောင်းတယ်နော် example လည်းကောင်းတယ်68 84ဟယ်လိုဒီချေ64ရဆက်ဟုတ်ကဲ့ပြောပါရှင်ဟိုတာအတွေးပေါ့နော်ဟုတ်ချင်မှဟုတ်မှာပေါ့နော်ဟောပေါ့ equality နဲ့ equity ကဒါထင်ပါကွာအဲဆိုတော့ဟို equality ထက်ဆိုင်ရင် equity မှာလေညလေးဘလိုက်မှုနည်းလေးရှိရလို့ထင်တယ်ပေါ့နော်ဘယ်လိုပြောရမလဲ equality ဆိုရင်သူကအကောင်လုံးကိုဒန်းတူညီမျှပဲဖြစ်ကြမယ်နော်ထားပါတော့နော်ဒါပေမဲ့ equity ကြောက်လို့ပြောမယ်ကိုကိုအတွက်ပိုကိုပို့ပြီးတော့ဆက်ရထက်တန်တဲ့ဘက်မှာပေါ့သိရမှာထားပါတော့ဒီဟိုခုနတယောက်ပြောရလို့မျိုးသူများကိုအဲ့လိုမျိုးဘယ်လိုမှပတ်စံပေးမယ်ဆိုရင်ဒီမှာစင်းရဲလူမလို့ပို့ပေးလိုက်ပေးသွားမယ်ဆိုတော့ဒီမျိုးဘလိုက်မှုနည်းနည်းတော့ပါမယ်လို့ထင်တယ်ဒီချေဟုတ်ကဲ့ခင်ဗျကောင်းတယ်ဆွေးနွေးတော့တဲ့ချက်ကောင်းတယ်ဟုတ်ပြီအဲ့တော့ equity မှာအဲ့ဒီ issue ရှိတယ်နော် equity မှာရှိတဲ့ issue ကိုပြောသွားတာ equity မှာအဲ့ဒီ issue ရှိတယ်ဆိုတော့အဲ့ဒီဘလိုက်မှုမဖြစ်အောင်ဘာလို့ကောင်းလဲอีควอจ้ะတော့အားလုံးကိုတူတူပေးတာပေါ့เนาะ equity ကြတော့အတာတူညီမျှဆိုတာကလိုအပ်ရင်ပို့ပေးရမှာပေါ့เนาะအဲ့တော့ခုနက68ခုပြောသွားတယ်သူပြောတဲ့ point ကကြတော့သူတူတယောက်ချင်းစီ inclusive perspective ကိုပြောသွားတာပေါ့เนาะခလေးတယောက်ချင်းစီကိုစပိန်တစ်ပိန်ချင်းစီပေးမဲ့အစားကဒီ disable ဖြစ်တယ်ဆိုရင် disable သမားကိုကျွန်တော် feature နဲ့စပိန်ပေးရမှာပေါ့ခလေးတေးသေးလေးဆိုရင်စပိန်တေးသေးလေးပေးရမှာပေါ့လူကြီးကြီးဆိုတော့စပိန်ကြီးပေးရမှာပေါ့လူတိုင်းအားလုံးစပိန်စီးရေလို့ပြောချင်းဆိုအဲ့တော့ဆိုသူ့ရဲ့ needs ကိုကြည့်ပြီးတော့သူ့ရဲ့ ability သူ့မှာရှိတဲ့ potential သူ့မှာရှိနေတဲ့အရာကိုကြည့်ပြီးတော့
တော့စပိန်စီးချင်တဲ့စီးချင်တဲ့ဆိုတဲ့ဆန္ဒနဲ့ဆန္ဒဖြစ်မြောက်အောင်လို့သူနဲ့လိုက်တဲ့စပိန်မျိုးပေးလိုက်တာနော်အဲ့တော့ဒီစီဘဲလည်းပဲသူမှာအဖူးချက်စပိန်စီးလို့ရပါမယ်ဆိုတဲ့အချက်ရှိတယ်ခုနကနောက်တစ်ယောက်ပြောတာကျွန်တော်84ပြောတယ်84ရက်တော့ဟုတ်ပြီအားလုံးကို500ပေးမယ်အားလုံးကို500ပေးဒါက equality ပေါ့နော် equity ကကျတော့500ပေးတဲ့အချိန်မှာတစ်ထည်သားတစ်ထည်သမီးရတော့တစ်ထည်တွေက500မလို့ဒါတောင်လို့500မယူလို့ရတယ်ဒါမှမဟုတ်လည်းပဲဟိုစေးရဲနေတဲ့လူကျတော့500ဆိုတာတစ်ခုလို့လိုချင်တွတ်တယ်ဒါကြောင့်မို့တော့ပို့ပေးလိုက်ရတယ်ရှိတာပေါ့ဆိုတော့အဲ့မှာဘာဖြစ်လာလဲဆိုတော့500ဆိုတာ500ဆိုတာကဘာလဲဆိုတော့မတူတော့မတူတော့ဘူးဆိုတော့အဲပို့ပေးတယ်ပိုတာလေပိုနာလေဆိုတဲ့စကားလေးပေါ့။တို့အရှင်တော့တောင်းကြတယ်။တတိတစ်ချက်နဲ့မတစ်ချက်နဲ့တို့တတိတစ်ချက်နဲ့မတစ်ချက်ဆိုပြီးအားလုံးကိုဒန်းလို့ဆက်ဆံပေးလို့ရှိပေါ့။တို့ပညာရေးမှာအဲ့လိုတတိတစ်ချက်နဲ့မတစ်ချက်ဆက်ဆံပေးရတာ။ပညာရေးမှာဘယ်လိုမျိုးကိုမတို့ကဥမာဆိုတော့စာသင်လိုက်တယ်။စာသင်နေတဲ့လက်နဲ့ကလေးရနော်အားလုံးကိုကြောက်သွားကြောက်သွားရင်တော့မခွဲခြားဘူး။အားလုံးကိုဒန်းလို့ဆက်ဆံ။ဒီမဲ့စာသင်နေတဲ့ကလေးရပုံမှန်ကလေးထက်ဆိုင်တော့ဉာဏ်နေနေတယ်။ဒါမှမဟုတ်ပုံမှန်ကလေးထက်ဆိုင်တော့ပိုတော့အမလို့အင်းဒီပါလေ every child is special ဆိုတော့သဘောတိုင်းပဲခလေးတိုင်းကသူ့ရဲ့ diverse learning style ရှိတယ်အဲ့ဒါကတော့အလုံးတူတူပဲဆိုတော့ပြလို့ရတာနောက်သူဘယ်လိုမျိုးကိုခွဲခြားပြီးပြီးပါဆိုစဉ်းစားကြည့်ပြနော်အဲ့တော့ဟုတ်ပြီအဲ့တော့ဒါကကျွန်မထပ်ပြီးတော့စဉ်းစားမိတာပြောတာနော်အဲ့တော့မင်းတို့ဆွေးနွေးကြည့်ပါဦးခုနကပြောတဲ့ bias ကိုဘယ်လိုမျိုးရှောင်မလဲဒါမှမဟုတ်လည်းပဲ equality equity ပဲရဖြစ်ကောင်းမှာဆိုတော့စဉ်းစားကြည့်ပါတစ်ခုတည်းကိုယူမလားနှစ်ခုလုံးယူမလားတစ်ခုတည်းယူရဲဆိုတော့ဘာကြောင့်လဲနှစ်ခုယူရဲဆိုတော့ဘာနှစ်ခုလုံးကိုယူရဲဆိုရင်ဘာကြောင့်လဲဆိုတော့စဉ်းစားချက်ပေါ့နော်โอเคစဉ်းစားမယ်နော်ပြီးတော့ရွှေနေပါရတယ်ပြီးခဲ့ပညာရေးဘက်ကလည်းနည်းနည်းသုံးသပ်ကြည့်မယ်ပေါ့ပညာရေးတစ်ခုလုံးလို့ရှင်ဒီအဘိဆုံး reset က assessment ပြန်လုပ်ရင်တို့ဒီ equality ဖြစ်နေရပြောမဆိုကွာဟိုတူညီတဲ့ reset ပဲထွက်ရမယ်အဲ့ထွက်ဖို့ဆိုရင် equality ရော equity ရောရှိပေါ်ပြီရှိမှလို့ထင် equality ကြတော့ဟိုပုံမှန်သဘောတရားရဉာဏ်ရည်တူရင်ပေးလို့ရတယ်ပညာရေးမှာဒါပေမဲ့ဉာဏ်ရည်မတူတဲ့ကလေးမျိုးကြရင်ဟိုမှာပြင်တင်ချာတပုတ်မရတဲ့ကလေးတယောက်ဆိုရင်ဒီအချိန်ထဲမရောက်ရင်မရတဲ့အတွက်ကြောင့်သူ့ equity သူ့ပို့ပြီးတော့ထပ်ပေးလိုက်တာအဲ့ဒါဒီဟိုအဲ့လိုလုံးလုံးနေရမှာတကယ်ရိုမန်ဟိုကျောင်းကျောင်းမှာဉာဏ်ရည်တူတဲ့ကလေးတွေပဲအများအားတွေ့နေမှာမဟုတ်ဆရာမတယောက်ကဉာဏ်ရည်မတူတဲ့ကလေးမျိုးကြရင်အဲ့ equity ဆိုတဲ့အရာလေးထပ်ပေးလိုက်မယ်ဆိုရင်ဒီပညာရေးမှာသူအဓိကကပညာရေးရဲ့ reset ကလိုချင်တာကဘာလဲဆိုရင်ဥစားတူညီတဲ့တန်းရအောင်ခံထွက်ဖို့ပဲဒါဆိုတူညီတဲ့ reset တွေထွက်ဖို့ဆိုရင်နှစ်ခုစုံရှိမှတော့ရမှာလို့ကထင်တယ်ဟုတ်ကဲ့ကျေးဇူးပါနောက်ထပ်ဘလို့ idea ရှိသေးလဲဒီမှာတော့662ကပြောသွားတယ်662နဲ့ပတ်သက်တာချင်းဘာမှမပြောသေးဘူးเนาะအဲတခြားဘလို့မျိုး idea မျိုးနေလဲဟယ်လိုဟုတ်ကဲ့ပါတီချဲဟွာဒန်းတူညီမျှမှုထက်ဆာလို့ရှိရင်ဟွာတာတူညီမျှမှုဟာပို့ပြီးတော့အရေးကြီးတယ်လို့ယူဆပါရတယ်ချဲပညာရေးဘက်ကဆိုလို့ရှိရင်သူတို့အကောလုံးပညာရေးလက်လက်မှီဖို့ဆိုပြီးတော့ရည်ရွယ်ချက်နဲ့အဲဒီဆာလောင်မှုပို့ပြီးတော့ရေးကြီးနေတဲ့ဘိုက်ဆံနေတဲ့ကလေးကိုဟိုဒီနေရာမှာသွားပြီးတော့ပညာရေးရဖို့ရေးကြီးပါတယ်ဆိုပြီးတော့စတင်ခိုင်းလို့မရဘူးပေါ့နော်ဟုတ်အဲ့လိုမျိုးမြင်ပါတယ်ရှင်အဲ့တော့ equity ရဖို့အရေးကြီးတယ်ဆိုတော့စဉ်းစားချက်ကိုသူများစဉ်းစားတာပေါ့နော်။ဘာဖြစ်လို့လဲဆိုတော့အရေးကြီးတဲ့ဟာကိုအရင်လုပ်ပေးလိုက်မယ်ဆိုတော့စဉ်းစားချက်နေနေပေါ့နော်။ဟုတ်ပြီနောက်ထပ်ကဘယ်လိုမျိုးအမြင်ရှိသေးလဲ知道米的啦。嗯。那到悄悄你不要多啦不喏悄悄你不要多的现在这个高你不喏这都高你都不要了呀的。你看别人家一忙啊那你 outcomes 就进来。然后 equity 把别人可能有啥不要啥不变皮大嘞啥不不变嘞这种。然后我单独压在进度吧。然后嘛然后一般这个然后可能阿龙哈单独变家家多呀。တော်တဲ့ကလေးပဲဖြစ်ဖြစ်ညံ့တဲ့ကလေးပဲဒါတို့အနေဆုံးသောပညာရေးတစ်ခုကိုတို့ကအားလုံးချပါမယ်
ကိုရောတဲ့ကလေးပို့ရနေကြမှာပေါ့နော်ဆိုတော့တပိုင်းရှိတယ်အဲ့တော့အကိများနှင်းနေခဲ့သူရှိတယ်အဲ့ဒီလက်ကလေးကတော့ဆွတ်ခုံအဲ့တော့ landing site မျိုးတော့ငါတို့ကဒီဘက်က teaching approach နဲ့ပြောမယ်ဆိုတော့ mastery learning လို့ခေါ်တာပေါ့နော်ဘလုံးကပြောခဲ့တာရှိတယ်နော်ဘလုံးမင်းတို့ကဘလုံးလို့ပြောရင်ဘလုံး taxonomy ပြအများစုကသိတယ်ပေါ့နော်ဘလုံးကနေပြောတော့နောက်ထပ်ဖော်ဆက်ခဲ့တဲ့ဖော်ထုတ်ခဲ့တဲ့အဲ teaching method တစ်ခု teaching method တစ်ခုရှိတယ်ပေါ့နော်သူကဘလုံးကသူကဘာထုတ်ခဲ့လဲဆိုတော့ mastery learning ပေါ့နော်ဒါက41မှာတရားလေသင်ခဲ့ရနောက်ဆုံးကတရားကြီးရွှေချက်က mastery ဖြစ်သွားဘူးခလေးမာစတာဖြစ်တော့ဆိုတော့ဘယ်နည်းနဲ့တော့လဲနည်းမျိုးစုံကတော့သုံးမျိုးတော့သင်လို့ရမယ်သင်ခြင်းညာနုကအဲ့တော့ဘာဖြစ်လဲဆိုတော့ဒီလို lecture ပဲပြီးမလားကျူရနေသွားမလား project ပဲသွားမလားဒါမှမဟုတ်လည်း activities ပဲလုပ်မလားစသဖြင့်ပေါ့နော်အခွင့်အရေးကိုအကုန်လုံးခိုင်းလိုက်သူနဲ့ light တဲ့ learning stage ကိုတော့သုံးပြီးလိုက်မယ်သုံးပြီးလိုက်တဲ့ခါမှာနောက်ဆုံးမှာကလေးရဒီကုန်းအာ my learning ခေါ်တယ်ပေါ့နော်အဲဒါက equity point ကနေစမှာလည်းပြောကြည့်တာဒါ approach ကိုပြောကြည့်တာဟုတ်ပြီ master အဲ့ဒီ equity ဆိုရဲဟာ equality နဲ့ equity ကိုစသားကြည့်ပေါ့ကလေးအားလုံးကတော့ down to ကလေးအားလုံးကတော့ down to ဆက်ဆံပဲဒါပေမဲ့လည်းပဲဒီ down to မှာမှကြံခဲ့တဲ့ကလေးဟုတ်တော့ဟုတ်ကြံခဲ့တဲ့ကလေးတွေရလာဖို့အတွက်ဘာလို့ကဘာလို့ရတယ်ဆိုရင် equity ဆိုတဲ့စဉ်းစားချက်ပေါ့နော်ကျွန်တော်စဉ်းစားတယ်အခုနည်းနည်းချက်ကြည့်မယ်မြန်မာနိုင်ငံကြီးမှာနော်မြန်မာနိုင်ငံကြီးမှာဘာဖြစ်လဲဆိုတော့ equality နဲ့သွားခဲ့တာပညာရေးက equity မြန်မာနိုင်ငံရဲ့ပညာရေးမှာ equality ရောရှိခဲ့ရလား equity ရောရှိခဲ့ရလားဆိုတော့ပြန်စဉ်းစားလို့ရတယ်ပေါ့เนาะအဲ့တော့ဒါလေးကိုခဏထားပြီးတော့တမိခုနကဗာလဲ23 683ပြောသွားတဲ့စဉ်းစားချက်ကိုစဉ်းစားကြည့်683ကဗာပြောသွားလဲဆိုတော့အဲ equity ကပုံအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့အာကလေးရဲ့ needs ပေါ်မူပြီးတော့ကျွန်တော်ကဖြည့်ရမှာဒါကြီးသင်ချင်ပါလို့ပြောတဲ့အချိန်မှာကလေးကခြားတစ်ခုလိုအပ်နေတယ်ဒါတို့တွေပုံပြီးတော့လိုအပ်တယ်ဆိုပုံပြီးတော့လိုအပ်တယ်အရာကိုစဖြစ်ရမယ်ဆိုတော့စဉ်းစားချက်ကိုစဉ်းစားရမှာပေါ့အဲ့တော့နောက်ဘယ်လိုမျိုးမြင်လို့ရတယ်လဲဆိုပညာရေးမှာ equality ပေါ့ equity ပေါ့အခုစလုံးကလိုအပ်တယ်လို့မြင်လို့ရတယ်ဘာဖြစ်လို့လဲဆိုတော့အားလုံးကဒန်းတူပညာရေးလည်းရမယ်ကလေးကသူ့ရဲ့သက်ဆိုင်ရာအရေးချင်းပေါ့ဒီပြီးတော့သူ့နဲ့သက်ဆိုင်တဲ့နော်လုံးရမယ့်ပေါ့ရမယ့်ပညာရက်ကိုလည်းရသွားရမယ်အောင်မြင်တပဲရသွားရမယ်ဆိုတာအဲ့ဒါမျိုးစဉ်းစားနောက်ထပ်ငါတို့စဉ်းစားရမယ့်စဉ်းစားချက်ကဘာလဲဆိုတော့ဟုတ်ပြီ equality လို့ပြောတဲ့ခါကျချက်ထက်စဉ်းစားတာကငါတို့မြန်မာနိုင်ငံမှာ equality ပေါ့နော်တန်းတူညီမျှပညာရေးရခဲ့တာတာတူညီမျှပညာရေးကိုရခဲ့တာမင်းတို့စဉ်းစားကြည့်ပါဦးငါတို့နိုင်ငံမှာနော်တန်းတူညီမျှပညာရေးရခဲ့တာရှိလေလားတချက်ဒါပြောကြည့်မယ်နော်ချေဟုတ်ချေဟုတ်ဟိုဟိုမြင်ကြည့်တဲ့ခါမှာဟိုကြည့်မြင်တဲ့သူရဲ့အတိုင်းတာပေါ်မူတည်မယ်လို့ထင်တာပေါ့တချက် equality ရမြဆိုတာလေတော်ဒီအဲတိတ်ပန်တင်ကြိုင်းနဲ့ပတ်သက်ပြီး shutdown ကနေကြည့်မယ်ဆိုလို့ရှိရင်ဘယ်လိုရှိတယ်လဲဆိုတော့ဒီဓာတ်ခွဲခန်းဆိုပါစို့နော်ကျောင်းမှာကျောင်းနဲ့ကျောင်းမှာဓာတ်ခွဲခန်းရှိရမယ်ဆိုရင်ဟိုကျောင်းနဲ့ကျောင်းထဲမှာဓာတ်ခွဲခန်းရှိမနေဘူးလေဒါဆို equality မရှိဘူးလို့ပြောလို့ရတယ်ဟို budget ဘာညာတရကပေါ့အခြေခံပြီးတော့ပေါ့နော်အဲဒါဒီ point တစ်ခုတွေရပဲကြည်တာပေါ့ now ဟိုစာကြည့်လိုက်ဆိုပါစို့စာကြည့်လိုက်ဆိုလဲကျောင်းတိုင်းကောင်းမနေဘူးလေ now ကျောင်းအဆောက်အုံကြည့်မလား now စာသင်ခုနေကြည့်မလားဒါ physical ဒီကိုကြည့်အောင်မသူကလိုအပ်သေးတာပေါ့နော်ဒါကြောင့်ဟိုမရှိဘူးလို့အဲကျွန်တော်တို့တော့ပြောချင်တာပေါ့ဟုတ် equality မရှိနေနော် equality မရှိဘူး equity ရောရှိတာအခုဒီကပုံအောင်ဆိုးတယ်ဒီချက်ဆရာမကြီးပြင်းတယ်ရလဲကြောချရတာဟုတ်ပါ့ဆရာမကြီးပြင်းတယ်ဘာလို့ပြင်းဒီကလေးဒီဟုတ်ဟောပေါ့နော်ဒီချက်ဟုတ်ပြောပေါ့အဲကျောင်းလာပြောမယ် equality ဆိုတာအထက်ပေါ့နော်ကျောင်းထဲမှာ equity ကိုတိတ်မရှိဘူးထင်တယ်ဘာဖြစ်လဲဆိုတော့ဟောများသောတိုင်းတော့ပေါ့
တို့ကပါမလုံးနိုင်မို့ထက်တို့ဒီသူတို့သတ်မှတ်ထားတဲ့အဲဆာမွဲဘလောက်အောင်ရမယ်ဆိုတာပဲပေါ့နော်ဒီအကြောင်းသားတဲ့ကဘာလို့အဲ့နေလဲဆိုတာကိုလေသူတို့မအဲ့လိုမျိုး live ကြီးနိုင်တဲ့အချိန်လဲအလုံးလောက်မရှိလို့ထင်တယ်ပေါ့နော်ဒါထားပါခုနကပြောဆာမတဲ့ကိုယ်တိုင်ကပြင်းလာလဲဟုတ်ချင်မဟုတ်မှာပေါ့နော်ကကြတဲ့သူတို့မှသူတို့အထက်ကနေပြီးတော့ပြောတယ်ပေါ့။အော်နော်ဒီအောင်ချက်ရအောင်လောက်ကမယ်။အဲ့ဒီချိန်ကျတော့ဆရာမအဲ့ဒီဆရာမတွေအနေနဲ့ तू ကဒီအောင်ချက်ရအောင်ပဲ तू ကစူးစမ်းပြီးတော့ဒီဘယ်လိုပြောရမလဲ။စာလိုက်စာသိမ်းမလိုက်ရတဲ့ကလေးအတွက် तू ကအချိန်ပိုပေးကြ तू မှအချိန်အလုံးလောက်မရှိရလဲဖြစ်ရှင်ဖြစ်နိုင်တယ်ပေါ့။ဟုတ်ကဲ့။ Shadow passport ရှိတယ်ပေါ့။ဟုတ်ကဲ့။ဆရာမတွေပါလည်းပဲပြင်းနေကြတယ်ပေါ့။ပြင်းနေဘာလို့ပြင်းရတာလဲဆိုလို့ဆရာကျွန်တော်ဆက်ပါတို့ကတော့ဆီယမတွေရောဒီဆီယမတွေတကယ်ရောပြင်းနေရတာပေါ့ပြင်းနေရောရရတာစဉ်းစားချက်ရှိစဉ်းစားကြည့်ရတယ်အခုကတော့တို့ပြင်းနေဟာကိုအဲ့ဒီပြင်းခဲ့ချင်တယ်ပေါ့ပြင်းချင်ရအောင်အခုပြင်းတာကိုတော့တော့တော့လိုက်တဲ့ surprise solution မရှိတာဆိုတော့ဒါကိုဟုတ်ပြီးတော့68ခုပြောသွားတာရောအဲဘာလဲ66လေးပြောသွားတာ66ပြောသွားတာအဲကောင်းတယ်ပေါ့အခုစဉ်းစားလို့စဉ်းစားလို့ကောင်းတယ်အဲ့တော့ဟုတ်တယ် quality equality တော့မရှိတာ equality တော့မရှိတာဟုတ်ပါဘူးဆိုတော့ဒီလိုစဉ်းစားလို့ရတယ်အာနောက်ပြီးတော့ဒါကတော့ခုနက68ခေါ်ဆွေးနွေးသွားတာကကြတော့ facility ဘိုင်းနဲ့ကိုသူက facility shutdown ကိုပြောသွားတာပေါ့နော်တခြားသော shutdown တွေအများကြီးရှိတယ်နော်လူမှုရေး shutdown ပဲကြီးတာဘာသာရေး shutdown ကပဲကြီးတာအဲ့တော့လူမှုရေး shutdown ဆိုတာဘာလဲဆိုတော့ငါတို့ဒီမြန်မာနိုင်ငံအတွင်းမှာရှိတဲ့တိုင်းသားလူမျိုးတွေအားလုံး equality ပညာရေး equality chance ရခဲ့လားဆိုတော့ပြန်စဉ်းစားလို့ရတယ်အဲ့တော့အမရခဲ့ဘူးဆိုရင် in the future မှာတော့သူကရဖို့လှုပ်ဆောင်ချက်များရှိမလားပေါ့နော်ဆိုတော့ဒီစဉ်းစားဖို့လိုတယ်တေချာတော့မရခဲ့တာတေချာတယ်နော်ဟိုကိုယ့်ရဲ့ပြီးမှမာတော့မှနော်မျိုးကြီးနဲ့ဘာဖြစ်လဲအဲမျိုးကြီးနဲ့မျိုးငယ်ရွာငယ် equality မရှိနေဘူးနော်ရှိနေဘူးခွေမျိုးနောက်ကြတဲ့နောက်ကြနေတဲ့ဒေတာတွေအာတူတူခွေမျိုးရအောင်လို့ဆိုပြီးတော့ equitable education เนาะလိုအပ်တဲ့ဖြည့်စွက်မှုမျိုးကိုလည်းပဲမပေးနိုင်ဘူးเนาะပိုတော်တဲ့ကလေးတွေအတွက်လည်းပဲ talent management စဉ်းစားပြီးတော့ talent တွေကိုပေးတဲ့ education နဲ့ကတော့မပေးနိုင်ဘူးပေါ့ဘာလို့လဲဆိုတော့နိုင်ငံကစီးရင်တော့တခြားအရေးလုပ်နေရပြတာပေါ့เนาะဒါပေမဲ့နိုင်ငံကစီးရင်လို့တခြားအရေးလုပ်နေရတယ်လို့ပညာရေးကိုလက်မကြည့်ဘူးလို့ပြောပြီးဆိုရင်လက်မကြည့်အမပဲနော်လက်မကြည့်အမဘာလို့ဆိုတော့အပြာဝန်ကနေပြန်ထားရရင်တော့ပညာရေးကို invest လုပ်ရမှာလေဘာဖြစ်လို့လဲဆိုတော့ဒါလူစွမ်းအရှင်မြစ်ကို invest လုပ်တာပဲပေါ့နော်ဆက်ပြီးစဉ်းစားလို့ရတယ်ပေါ့စဉ်းစားလို့ရတယ်အဲ့တော့ဆရာမတို့ကဟိုပေါ့နော်အလွယ်အဖြစ်ပြောမယ်ဆိုတော့ equality equity လို့ပြောရဆိုရင်ဒီပုံလေးကိုသုံးလို့ရှိတာပေါ့နော်ဒီပုံလေးကိုသုံးလို့ရှိဟုတ်တော့ဟုတ်ဗမင်းတို့မြင်မှုပဲတကယ်နော်ဘာလို့ဆိုတော့အဲ့တော့အချုပ်ပြန်ပြောမယ်ဆိုရင်နော်ကျန်တဲ့ကျမ်းစာတက်လို့လည်းပဲဆွေးနွေးလို့ရအောင်ဒါလည်းလို့ရအောင်ပြောပြမယ်ဆိုရင် equality ဆိုတာကတော့အားလုံးကိုဓာတ်တူညီမျှပေးတာပေါ့နော်ဓာတ်တူညီမျှပေးရတဲ့အနေမှာမရနိုင်ဘူးဆိုရင်တို့ကနောက်က equity နဲ့ထပ်ပြီးဖြည့်ရတာပေါ့နော်အဲ့လိုမျိုးပြောလို့ရတယ်အဲ့တော့ equality က phase 1ဖြစ်ပါပေါ့နော် equality နဲ့မရဘူးဆိုရင် equity ဖြစ်ပါပေါ့နောက်တစ်ခုကတော့ equity က phase 1လည်းဖြစ်တယ်ဘာလို့လဲဆိုတော့ငโกကလေးကအားလုံးကဓာတ်တူညီမျှမရခဲ့ဘူးဓာတ်တူညီမျှအချိန်နဲ့တို့တွေဖွံ့ဖြိုးတိုးတက်ခြင်းလည်းဆိုရင်လိုအပ်တဲ့နေရာကိုလိုအပ်သလိုထောက်ပံ့ဖို့လိုတဲ့လိုတာပေါ့နော်ဒါမျိုးလေးစဉ်းစားလို့ရမယ်ဒီပုံလေးကိုမြင်မှုကြရမှာလေမြင်မှုပါတယ်ဒီချက်မြင်ပါတော့အများစုကမြင်မှုလေးပေါ့အေးအများဆုံးကမြင်မှုအများစုကတော့မြင်မှုလေးပဲပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့အဓိကကဒီဘောလုံးပွဲကိုကြည့်ရဖို့ရည်ဒါရွေချက်ပဲအဲ့ဒီရွေချက်ရဖို့အတွက်ပုံနေတဲ့ကလေးကိုခုံပုံပြပြလိုက်ပဲဒါပါလဲဆိုလိုအပ်နေတဲ့ကလေးမတော်ပို့ပြီးတော့ပေးလိုက်ရတာပေါ့နော်လိုအပ်နေတဲ့လိုအပ်နေတဲ့ data တွေကိုမတော်ပို့ပြီးတော့ budget support ပေးရမယ်အပါလဲဆိုတော့ equity ကိုစအလုံးက equity ရဖို့ဟုတ်ပြီမတော်လက်ရှိအခြေအနေမှာတော့ငါတို့အခု right education ပေးနေတယ်ပေါ့နော်ဒါပြောမဆိုရင် dance city ရဲ့ကျောင်းသားတွေကပညာသင်ခွင့် AC ရတယ်ဒါဆိုရင် CDN ကျောင်းသားတွေအတွက်အဲ့ဒီ CDN ကျောင်းတွေပြန်ဖွင့်ကြတယ်နော်ဒီမျိုးပါလဲခွင့်နဲ့ online မှာလည်းဖွင့်နေကြတယ်အဲ့ဒီမှာမှမဖြစ်တလဲဆိုတော့ဟုတ်ပြီဒါဆိုရင်နောက်တစ်ချိန်မှာเนาะနောက်တစ်ချိန်မှာဆိုတော့စဉ်းစားချက်စဉ်းစားတာပဲနောက်တစ်ချိန်မှာ equality sense အဲ့တော့နောက်တစ်ချိန်မှာ CDN ရှိကြမယ်နန်း CDN လည်းရှိတယ်တော်လိုင်းပြီးသွားတဲ့အခါကျတော့เนาะ CDN နန်းစဉ်းစားတာကဒီတော်လိုင်းကာလအတွင်းမှာပညာတော်မရခဲ့တဲ့ထောင်ချနေတဲ့ကလေးရှိပဲ
เนาะสิบิชောင်เนี่ยคือฤทธิ์ရှိတယ်အခုဆိုရင်မင်းတို့ကြည့်เนาะလုံခြုံရေးမကောင်းလို့အတန်းအထုတ်ပြပါရှင်းဆိုဒါပြောမှာဆိုရင်ဒါ equality မရတော့တာပဲ equal ဘာဖြစ်လဲဆိုတော့ security concern ရာသူ့မှာစာတင်ခြင်းရတဲ့စာတင်ခြင်းမရှိတော့เนาะအဲ့လိုပဲចောင်းသားပေါင်းအများကြီးရှိတယ်เนาะငါတို့ကအတန်း5တန်းပေါင်းလိုက်เนาะကြီးက5ခုပေါင်းလိုက်ចောင်းသားအများကြီးရှိတာ36ကိုပဲတက်နိုင်တယ်36ဆိုဆင်မားနဲ့ဒီဘက်ကဒီချေတွေကိုဖယ်လိုက်เนาะ30 33ယောက်လောက်တက်နိုင်တာဆိုတော့သူတို့ပါလဲပဲအဲ့တော့ဘယ်အကျန်တဲ့ကလေးတွေဘယ်ရောက်နေလဲတချို့တွေရှိမယ်အလောက်ကမစင်းသေးလို့အလောက်ကညာဆိုင်မို့လို့เนาะတချို့တွေကဘာဖြစ်လဲတော်ရဲရောက်နေလို့ရှိမှာပဲเนาะဆိုတော့ဒီကလေးတွေအတွက်ပညာရေးကဘာဖြစ်လဲ equity ကဘာဖြစ်လဲထောင်ကျနေတဲ့ကလေးတွေနောက်ပြီးတော့เนาะတော်လိုင်းရေးလုပ်ရင်းနဲ့အကြဆုံးသွားတဲ့သူရှိတယ်တော်လိုင်းရေးလုပ်ရင်းနဲ့ခြေပြက်လက်ပြက်ကျန်နေခဲ့တဲ့သူရှိတယ်ဘာလို့ကြောက်လဲဆိုတော့စဉ်းစားချက်ပေါ့အဲ့တော့အလွန်ပြောမှဆိုတော့ CDN NaN CDN ចောင်းသားကိစ္စဘယ်လိုစဉ်းစားမလဲဒီចောင်းသားတွေရဲ့ equality ဖြစ်မှာလား equity ဖြစ်မှာလားဘယ်လိုတွေဖြစ်လာမလဲဆိုတော့ကျွန်တော်တို့ကစဉ်းစားရမယ့်အပိုင်းလို့တော့မြင်တယ်ပေါ့နော်မင်းတို့ရောဘယ်လိုဖြစ်လဲဘယ်လိုစဉ်းစားချင်လဲနော်အဲ့တော့ဒီတိုင်းလေးဆွေးနွေးမလားမင်းတို့ breakout room နေလည်းအရင်သွားလိုက်ပြီးတော့ဆွေးနွေးပြီးတော့မှပြန်ထွက်လာပြီးဆွေးနွေးပါလားဆရာမမင်းတို့ breakout room ကအစီအပိုင်းတည်းချင်းရှင်အေးဟုတ်ပြီ okay breakout room နဲ့မသွားခင်ဟုတ်ပြီနော် breakout room နဲ့သွားကြမယ် breakout room နဲ့မသွားခင်မှာဆရာမဗီဒီယိုတစ်ပုဒ်ပြမယ်ဟုတ်ပြီနော်ဗီဒီယိုတစ်ပုဒ်ပြမယ်အဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့နော်မင်းတို့ in the future ပဲဖြစ်ဖြစ်ပေါ့နော်နောက်တော့အာပါပဲပြည့်ဆွေးနွေးလို့ရအောင်စဉ်းစားလို့ရအောင်ဒီမှာဗီဒီယိုတစ်ခုပြမယ်နော်အဲ့ဒီ course ကိုလည်းမင်းတို့တက်စီချင်တယ်နော်တက်ကြနော်ဒါ free course ပါဒါကပါလဲဆိုတော့နော်ဒီ course က edX ပါရှိတယ်ပေါ့နော် edX ကိုသိလားဟုတ်ဒီပါတယ်နော်ဟုတ်ပြီ edX ပေါ့ edX course တစ်ခုဒီမှာတက်နေတာပေါ့နော်အဲ join လာတာနော်သူကပါလဲဆိုတော့ equity and inclusion in education ဆိုတဲ့course ပေါ့เนาะသူက module 7ခုပါတယ်အစုံပေါ့เนาะ comprehensive point ကိုသွားထားတာပဲအဲ့တော့ equality and inclusion equity and inclusion in education ဆိုတဲ့ဟာမှာ module 2ရဲ့เนาะ module 2ရဲ့ဗာခေါင်းစဉ်လဲဆိုတော့ how is equitable education is reflected in laws and policy เนาะဥပဒေတွေမူဝါဒတွေပါเนาะတာတူညီမျှပညာရေးဆိုတာเนาะဘာဖြစ်တယ်လဲဘယ်လိုဖြစ်လာမလဲပေါ့ဘယ်လိုမျိုးအကောင့်ထဲဖော်မလဲဘယ်လိုမျိုးထင်ဟနေတယ်လဲပေါ့ဒါကတပိုင်းပဲရှိသေးတယ်เนาะနောက်မှဘယ်လိုမျိုးအကောင့်ထဲဖော်မလဲဆိုတဲ့အပိုင်းပါပြီ။ဒါကြောင့်လို့မင်းတို့တွေကဒီ course ကိုအဲ join ထားပြီးတော့လေ့လာစီခြင်းလေးပေါ့နော်။ဒါက transcript ပေါ့နော်။ဒီထဲမှာပြောမဲ့သူအဲ time ပေါ့။ time ဆိုတော့ငါတို့နဲ့အတူတူပေါ့အတန်းကတိတ်ပြီးတော့ဟိုအင်္ဂလိပ်တာတိတ်ပြီးထွက်ဖို့ပေါ့နော်။ဆိုတော့သူ့ရဲ့သူရေးထားတာလေးဖတ်လိုက်တယ်ဆိုတော့ပုံပြီးတော့ရှင်းမယ်။အဲ့တော့ဒီထဲမှာတချို့ကလေးတွေကအင်္ဂလိပ်စာတအားတော်တဲ့ကလေးတွေပါမယ်။တချို့ကလေးတွေကအင်္ဂလိပ်စာအလယ်လက်ကလေးတွေပါမယ်ဆိုတော့ဆရာမလည်းပဲစူးစမ်းပြီးတော့မင်းတို့ဘာသာပြန်ပေးမယ်အဲ့တော့ပဲရှိတယ်အဲ့တော့တူတူလေးကြည့်လိုက်ကြည့်ပြီးတော့ဆရာမတဖြည်းဖြည်းနဲ့တော့ဖတ်ပြီးတော့ရှင်းသွားမယ်နော်အဲ့တော့15မိနစ်လောက်ကြာလိမ့်မယ်ထင်တယ်ဖွင့်ရင်းရှင်းဖွင့်ရှင်းဆိုတော့အဲ့တော့အဓိကကဘာလဲဆိုတော့ equitable education laws and policy ဆို equitable ဘက်သွားစေပေါ့ဘာလို့ကြည့်ရအောင်လဲနော်အဲ့တော့ဒီ module မှာတော့ in this module ဒီ module မှာ we will explore how equitable education is not reflected in laws and policies ဥပဒေတွေပါဘယ်လိုစပါ့ကိုငါတို့တွေလေ့လာကြည့်အောင်เนาะအဲ့တော့ပြောမှဆိုရင်ဥပဒေတွေ policy တွေဆိုတော့ငါတို့ကကဘာကြီးတဲ့စဉ်းစားကြည့်မယ်ဆိုရင်နိုင်ငံတကာအဆင့်ရှိမယ်နိုင်ငံတော်ရှိမယ် data ဆိုင်ရာအဆင့်ရှိเนาะအဲ့တော့ဒီသက်ဆိုင်ရာအဆင့်တွေပါเนาะအဲ့တော့နိုင်ငံတကာအဆင့်ဖြစ်မယ်ဆိုတော့တကာလုံးနဲ့ဆိုင်တာ UN တို့နော် UN တို့ UNESCO တို့ပေါ့နော်နိုင်ငံတကာအဆင့်ဆိုတော့သက်ဆိုင်ရာနိုင်ငံလိုက်နိုင်ငံအလိုက်ပေါ့ပြီးတော့ local ဆိုတော့အဲ့နိုင်ငံထဲမှာမှာသက်ဆိုင်ရာ data လိုက် data အလိုက်နော်ဘာလို့ရှိတယ်ဆိုတာကိုကြည့်ကြပါနော်ဟုတ်ပြီဒီမှာစာပြီးတော့ဖတ်နော်
အဲကောင်းနေပါမယ်ပါတယ်In this module, we will explore how equitable education is reflected in laws and policy, whether at the international level, national or local level, and why they are so important. In this first video, we will start by exploring the difference between laws and policy, and different way they can reflect at level, national or local level. ဟုတ်ပြီ။ तू ဘာပြောသွားလဲဆိုတော့เนาะ तू ဘာပြောသွားလဲဆိုတော့တို့ကဒီခုဗီဒီယိုမှာပေါ့เนาะ law နဲ့ policy အကြောင်းကိုဘယ်လိုကွဲပြားသလဲဆိုတာအရှင်ပြောမယ်တဲ့เนาะအဲ့ဒီ law နဲ့ policy ဥပဒေတွေမူဝါဒတွေဆိုတာကဒီနိုင်ငံကလည်းကဘာလုံးတယ်မို့เนาะနိုင်ငံတကာအစ်မတော်တကောင်နိုင်ငံတော်အစ်မတော်ကောင်ဒေတာအစ်မတော်ကောင်ဘယ်လိုမျိုးတက်ရောက်မှုကွဲပြားခြားတတ်ချက်ရှိတယ်ဆိုတာကိုကြည့်ရအောင်တဲ့เนาะအဲ့တော့ဥပဒေနဲ့မူဝါဒဆိုတာဘာလဲပေါ့နော် difference ကွဲပြားခြားတတ်ချက်ကဘာလဲအဲ့တော့မူဝါဒရှိတယ်ဥပဒေရှိတယ်ငါတို့ဆိုရင်အခု law ဆိုရင်ငါတို့မြန်မာနိုင်ငံမှာ federal democracy ပညာရေးမူဝါဒရှိနော်ဒါဆိုဥပဒေကတော့မပေါ်သေးဘူးအရင်ကတော့ဥပဒေပေါ်ခဲ့တယ်2024မှာပညာရေးဥပဒေပေါ်ခဲ့တယ်အဲ့ဥပဒေကစစ်ကြုံပညာရေးဆိုပြီးပြောပြီးတော့နော်ညာကျောင်းသားသမဂ္ဂတွေဆရာသမဂ္ဂတွေတပိတ်ပေါင်းကြတာရှိတယ်2015မှာဒီ2014ပညာရေးဥပဒေကိုပြန်ပြင်တယ်2015မှာဥပဒေလုပ်တယ်ပြီးလည်းပြီးတော့ NDSP ပါစသဖြင့်ပေါ့နော်ပေါ်လာပြီးတော့ National Education Plan တွေပါ CES တွေပါဒါနောက်ပိုင်းတစ်ပိုင်းထားတော့အဲ့တော့အခုတော့ဗာပြောမှလဲဆိုတော့မြန်မာနိုင်ငံမှာတော့2000ကတော့ဆွဲထားတယ်နော်ပြီးတော့ပြီးပြည့်ရဲ့ဟုတ်နေပေါ့နော်အားလုံးကဆွေးနေပြီးတော့ဆွဲထားတဲ့ draft ဖြစ်တယ်2023 bachelor ရှိရနေရ NUCC ပေါ့နော် NUCC ဆိုတော့ဒီဘက်ကလည်း National Consultative Council ပေါ့နော်ဒီ NUCC အဖွဲ့ပေါ့နော်အဲ့ပညာပညာရေး policy သူကိုပြချနာချက်ရှိတယ်ဆိုတာကိုစဉ်းစားကြည့်အဲ့တော့အခုလောစရာနော်ဘယ်ခု federal အနေနဲ့ပြောရဆိုတော့ federal ပညာရေးမူဝါဒပဲရှိသေးတယ်ပေါ့နော်အဲ့တော့ law နဲ့ policy ဆိုတာဘာလဲဆိုတော့အခုတော့ပြောကြည့်မယ်နော်ဒီပါစာတမ်းရဆိုရင် law ဆိုတာဘာလဲ education law ပညာရေးဥပဒေဆိုတာကဘာလဲဆိုတော့ right to education is guaranteed and guides the education system ဘာဖြစ်လဲဆိုတော့ပညာရေးဥပဒေဆိုတာပညာရေးပညာသင်ယူခွင့်အာမခံချက်ပေးတယ်ပညာသင်ယူခွင့်ကိုအားရေးนี่ก็บลูตั้วบาบลูตั้วบาสมมุติเนาะล้านหย่นเฉ็ดไปดาวโหปัญญาเยอุบัติโหลขอเลยเนาะเออสัตว์ตั้วจีเปเนาะ What is the difference between laws and policy? Let's get start by understanding the difference between laws and policy and what they do. Education laws ensure that the right to education is guaranteed and guides the education system. They involve a legal obligation and enforcement and therefore involve higher consequences than policies. For example, ဟုတ်ပြီအဲ့တော့ဒီမှာဆိုရင်သူကဘာပြောသွားလဲဆိုတော့เนาะဥပဒေပညာရေးဥပဒေဆိုတာခုနကကျွန်မတို့ဆွေးနွေးပြီးသွားပြီ။အားလည်းဆိုတော့ပညာသင်ယူခွင့်ရအောင်လုပ်ပေးတယ်အမခံချက်ပေးတယ်ပြီးတော့ပညာရေးစနစ်ကိုလမ်းညွှန်ပေးတာဥပဒေလို့ခေါ်တယ်။အဲ့တော့ဥပဒေဆိုတော့ဘာဖြစ်လဲဆိုတော့ဥပဒေနဲ့စီးနှောင်ထားမှုရှိတယ်။ enforcement ဆိုတော့ဘာဖြစ်လဲဆိုတော့အကောင့်ထဲဖော်မှုရှိတယ်။အကောင့်ထဲဖော်တယ်အဲ့ဒီဥပဒေကိုမလိုက်နိုင်ဘူးဆိုရင်အရေးယူခွင့်ရှိတယ်အခုဆိုရင်စကနေပြီးတော့ပါလေဘကတန်းချွေလို့လက်ထက်ကလုတ်ခဲ့တဲ့ဥပဒေကိုနော်ဥပဒေကိုဘာလုပ်လဲဆိုတော့အကောင့်ထဲပို့လိုက်တယ်အကောင့်ထဲပို့လိုက်တယ်ဒါ enforcement လုပ်လိုက်တာပဲနော်ပါလေအခုခေါ်စစ်မှုထမ်းပေါ့အဲ့တော့စစ်မှုထမ်းတဲ့ဥပဒေဆိုတာမျိုးသူတို့ဆွဲခဲ့တာရှိဒါပေမဲ့အဲ့ဒါကိုအကောင့်ထဲမပေါ်သေးဘူးနော်အကောင့်ထဲမပေါ်သေးဘူးဒါပေမဲ့ဒီဘက်အဲဘာလဲမေးအောင်လိုက်ကြတော့ဘာဖြစ်လဲဆိုတော့အကောင့်ထဲပို့ဒါ enforcement လုပ်တာပေါ့နော်အဲ့တော့ပြန်ပြောမယ်ဆိုရင်ဘက်ကိုစာအုပ်ပြန်သွားအမေဆိုဒီပညာရေးအဲအဲဥပဒေဒီဥပဒေလေးအောင်စိတ်
ကလေးကစိတ်ဝင်စားလို့မထားနိုင်တော့ဘူးဆိုပြောလို့လည်းရတာပဲเนาะရတာပဲအဲ့ခါကျရင်မိဘဘာလို့ကိုကဘာလို့လုပ်ရလဲဘာဖြစ်လို့လုပ်ရအောင်အဲ့ဒါဘာလဲဆိုတော့ legal binding မရှိတာเนาะเจ้าနေရွယ်ကလေးတိုင်းစာတက်မြောက်ရမှာဒါ right to education ကိုဥပဒေမှာသတ်မှတ်တိုက်တယ်ဆိုရင်ဘာဖြစ်လဲဆိုတော့အဲ့ဒီဥပဒေကိုမလုပ်ဘူးဆိုရင်ဖမ်းလို့ရတယ်နိုင်ငံတကာမှာမရှိတယ်လဲဆိုတော့ဒါ right to education တော့ဘာဖြစ်လဲဆိုတော့ဥပဒေအကျဘာဖြစ်တယ်လဲဆိုတော့ကလေးကိုမိဘကเจ้าလာမထားဆိုရင်အဲ့ဒီမိဘကဘာကြောင့်မထားတာလဲဆိုတော့ဖိုက်တယ်မင်းတို့နိုင်ငံခြားကားတွေကြည့်ကြည့်တာเนาะအဲဘာလဲအမေရိကန်ကားတွေကြည့်ကြည့်ဆိုရင်ကလေးတော့ဒီဘက်ပါလဲဆိုတော့ကလေးကိုလာမထားဘူးဆိုမိဘကိုသွားကြည့်လိုက်တယ်အဲ့မိဘကမထားနိုင်လို့ပါကျမကဒီဆေးဆက်ဖြစ်နေလို့ကျမကငွေကြေး financial မကောင်းနေလို့ okay အဲ့ဒါဆိုဘာလို့လဲဆိုတော့ဒီအစိုးရအာနေပြီးဖွင့်တဲ့ဂေဟာထဲမှာကလေးကိုသွားထားလိုက်တယ်မိဘကိုအုပ်ချုပ်ပေးထားပဲနဲ့ကလေးကိုဒီဘက်ကဘာလို့ဆိုအစိုးရဂေဟာမှာထားပြီးတော့ចောင်းစာចောင်းစာတင်စီပြပေါ့နော်တချို့ဆိုရင် child abuse case တွေအဲကလေးကိုခေါ်လိုက်ပြီးတော့အစိုးရចောင်းမှာထားလိုက်တာဒါပါလဲဆိုတော့ဒါကလေးတိုင်းပညာသင်ခွင့်ရရမယ်ဆိုတော့ဥပဒေနဲ့အဲဥပဒေကိုမလိုက်နိုင်ဘူးဥပဒေကိုလောက်တဲ့ဥပဒေရဲ့တက်ရောက်မှုမရှိတဲ့ကလေးဆိုရင်ဒီဘက်ကအစိုးရကနေပြီးတော့ supporting ပေးတဲ့ပုံစံပြောတာပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ဒီဥပဒေလိုပြောလိုက်ပြီဆိုဥပဒေမှာနောက်ကနေပြီးတော့ပေါ့နော်အကျိုးတက်ရောက်မှု consequence ဆိုတာပေါ့နော် positive consequence negative consequence ရှိတာပေါ့နော်ကောင်းရင်ကောင်းတယ်ဗာလဲ banning ပို့ရမယ်မကောင်းဘူးဆိုရင်ဘာဖြစ်လဲဆိုတော့မလုပ်ဘူးဆိုရင်မလိုက်နိုင်ဘူးဆိုရင်ဘာဖြစ်လဲဆိုတော့ငွေတက်တာဒဏ်ငွေတက်တာเนาะအဲဒဏ်ငွေတက်တာမျိုးတွေလုပ်လို့ရတယ်ထောင်ချလို့လည်းရတယ်ဘာမှဆိုရင် fine တက်မလား prison sentence เนาะဘာဖြစ်လဲဆိုတော့ထောင်ချမလားဒါလုပ်လို့ရတယ်သဘောရှိတယ်ပေါ့เนาะအကယ်၍ဥပဒေကိုလိုက်နာဥပဒါဆိုပါတော့เนาะအဲဗာလဲဆိုတော့ဥပဒေလိုက်နာမယ်ဆိုရင်ဟာဒါဆိုရင်ဒီလိုက်နာတဲ့ဥပဒေလိုက်နာတဲ့အကြောင်းเนาะဒီအမိန့်ကိုလိုက်နာတဲ့အကြောင်းမျိုးဆိုရင်မလုပ်ဘူးလေ financial support ပို့ပေးမယ်เนาะနောက်ပြီးတော့ grant တွေ scholarship တွေချိတ်ပေးမယ်စသဖြင့်ဒါဗာလဲဆိုတော့ဥပဒေကိုလိုက်နာတဲ့အကြောင်းမျိုးကောင်းတဲ့အောင် supporting ပေးရပါတော့အဲ့တော့မတို့နိုင်ငံမှာအဲ့လိုမရှိသေးဘူးเนาะလုပ်တဲ့လုပ်တဲ့အကြောင်းပဲဖြစ်ဖြစ်မလုပ်တဲ့အကြောင်းပဲဖြစ်ဘာမှမရဘူးဥပဒေကလည်းပဲသူချာရှိတယ်ဒါငါတို့ကဥပဒေဆိုတာ just ဥပဒေပဲရှိတာ enforcement မရှိနောက်ကတော့ light enforcement မရှိအဲ့တော့ဘာလို့လဲဆိုတော့ဥပဒေ is just ဥပဒေ UI is just ဥပဒေဘာလို့ဆောင်မရှိမရှိတော့ဖြစ်သွားလဲဆိုတော့အပြောပဲရှိတယ်လုပ်ကမရှိအဲ့ခါမှာဘာဖြစ်လဲဆိုတော့အဲ့အပြောပဲရှိပြီးတော့လုပ်ရှိတဲ့ခါမှာဟာတာတွေအများကြီးတာเนาะဝင်ဆက်တွေဟာတာဟာတာတွေအများကြီးတယ်အဲ့တော့ငါတို့ကစဉ်းစားမှာက equity ရဖို့သွားမယ် equality ဆိုရဖို့တော့ဆိုတော့အာ equality ရဖို့ဟေ equity ရဖို့ဟေတော့ပြောရုံနဲ့မရအောင်အဲ့ပြောမှုရဲ့နောက်ကနေပေါ့လာဆိုဥပဒေတော့မဟုတ် enforcement လိုက်ရတယ်ငွာရဆိုတော့ငွာရဖောက်ဖက်တယ်ဆိုရင်ဘာဖြစ်ဖြစ်တယ် enforcement လိုက်ရတယ်အဲ့တော့ငွာရကကျတော့ဖောက်ဖက်လိုက်ရတယ်အကျမရှိငွာရဆိုတာမူပဲရှိပါတယ်မူဆိုတာကအစိုးရပြောင်းရင်လူပြောင်းရင်မူကပြောင်းသွားတယ်ဒါပေမဲ့ဥပဒေလိုပြောရဆိုရင်အဲ့ဥပဒေကပြင်ရခတ်တယ်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့ဥပဒေဆိုတာနော်ဥပဒေဆိုတာဒီလွတ်တော်ကအတူတူပဲနော်ပြီးသွားရင်ဥပဒေပြင်ဖို့ဆိုတာခတ်တယ်ဥပဒေဆိုတာပြင်ဖို့ခတ်တယ်ညာကြီးကြိတ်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 ကြ
toward that goal and how it can be achieved. For example, policy at the cabinet level versus act or legislation at the parliamentary level. Along the equitable education, ya jin so ni ba phi le so lo muara re
အဲဒီမူဟာရတွေကိုအကောင့်ထဲပို့လို့ပေါ့နော်ဒီဥပဒေအားလုံးအတွက်ပညာရေးရမယ်ဆိုရင်အားလုံးအတွက်ပညာရေးဆိုတာဘာဖြစ်တယ်အားလုံးအတွက်ပညာရေးရအောင်ဘယ်အဖွဲ့ကတာဝန်ယူဆောင်ရွက်သွားမယ်ဘာလုပ်မလဲအဲဒီမူဟာရရအောင်ဆိုရင်ဘယ်တက်မှာဘာလုပ်လို့ဘာလုပ်လို့ရဘာလုပ်လို့ရဆိုတာအကြံဉာဏ်ပေးမယ်အကယ်၍များမလိုက်တာဘူးဆိုရင်အဲပါခက်ခဲရောရှိနေတယ်ဆိုတဲ့အကြောင်းပြောရပေါ့နော်အဲ့တော့ဥပမာဆိုရင်သူကပြောလဲဆိုတော့ policy at the capital level versus နော်အဲ့တော့ policy ကကြတော့နော်ဘာဖြစ်လဲဆိုတော့ at the level ဒီဝိဒနာ assess မှာအစ်စ်မှာရှိပြီးတော့ဒါပါလဲဆိုတော့ဥပဒေတွေဆိုရင်ဘာဖြစ်လဲဆိုတော့အဲ legislation at the parliamentary level ပဲအဲ့တော့မူဝါဒဆိုတာကဝန်ကြီးဌာနဝန်ကြီးဌာနအဆင့်လောက်ပေါ့နော်အစိုးရဝန်ကြီးဌာန level လောက်နဲ့အဲ့တော့မူဝါဒဆိုတာခြောက်ပြီအစိုးရပညာရေးဝန်ကြီးဌာနရဲ့မူဝါဒပေါ့ဟောဆိုပညာရေးဝန်ကြီးဌာနရဲ့တင်ယုံမှုပေါ့တင်ယုံမူဝါဒစာမွေးစနစ်မူဝါဒဆရာခန္ဓာရေးမူဝါဒသတ်သဖြင့်မူဝါဒမူဝါဒဆိုတာကဝန်ကြီးဌာန level မှာလုပ်လို့ရတယ်အစိုးရ level လုပ်လို့ရတယ်ဒါပေမဲ့ဥပဒေရေလို့ဖြစ်သွားလို့ဆိုတော့အလုပ်လဲပါလီမန့်လေးပဲလွတ်တော်အစီအစဉ်သွားတယ်ဥပမာဆိုတော့မြန်မာနိုင်ငံမှာဆိုရင် CRPH ရေပေါ့နော်အဲ့တော့ငါတို့မြန်မာနိုင်ငံမှာအခုလက်ရှိနိုင်ငံရေးအခင်းကျင်းရာဥပဒေ CRPH နော်ဒါလည်းပဲသူရဲ့ဟိုဒါစနစ်တွေရပေါ့နော်မူဝါဒမူဝါဒဆိုရင် NUCC County Forest ဆိုရင် NUG နော်ပြီးတော့ဥပဒေပြုလို့ဆိုရင် Parliamentary CRPH ဆိုတာစဉ်းစားတဲ့နော်စဉ်းစားတာရှိတယ်အဲ့ဒါဆိုတော့ဘာလဲဆိုတော့အာဏာတွေဖွဲထားတာဖွဲထားဖွဲထားခြင်းရဲ့တဖွဲ့ရရပဲအာလေအာနာရှင်ဆန်လို့မရတဲ့သဘောရှိပါဘူးเนาะအဲ့တော့နောက်ခါကျတော့ policy policy ဆိုတာကသက်ဆိုင်ရာအစိုးရအဖွဲ့တွေကလုံဆောင်တယ်เนาะလုံဆောင်တာဖြစ်ပြီးတော့အဲ့ဆိုတော့ဒီအဲဆိုရင်တော့ဘယ်လဲဆိုတော့ဘူဟာရထက်ဆိုင်ပို့ပြီးတော့ကျေပြတ်ပို့ပြီးတော့လည်းအချိန်ကြာတဲ့ process ဖြစ်တယ်ဆိုတော့เนาะဆက်သွားလိုက်ပြီเนาะလည်းနေ့ကြာသွားလိုက်ပြီ Our policy can be determined by executive branch government, such as the president or prime minister cabinet, whereas a law goes through the legislative processes to be passed. Breaking a law then requires action through the judiciary. This means that a policy can be created by a specific government and might be changed when a new government comes into power. It also means that there is no guarantee that a policy will be implemented because unlike laws, there is no legal... ဘယ်လိုလဲဆိုတော့မူဝါဒမူဝါဒကကြတော့လမ်းညွှန်ကြည့်တာဖြစ်တဲ့အကြံပြုချက်ပေးတာဖြစ်တဲ့ဥပဒေလိုမျိုးစီးနှောင်ထားခြင်းဥပဒေဆိုတာကဘာလဲဆိုတော့မလုပ်ဘူးဆိုရင်ဖိုင်တက်မယ်မလုပ်ဘူးဆိုရင်ကျွန်တော်တို့ဥပမာဆိုတော့ရေစည်းကမ်းလမ်းစည်းကမ်းဖောက်ဖျက်တယ်ဒါဆိုရင်ဒါဥပဒေရှိပြီနော်ရေစည်းကမ်းဥပဒေရေဥပဒေရဖြစ်ပါဆိုတော့ကျွန်တော်တို့ဖမ်းလို့ရရှိတယ်အဲ့လိုမျိုးတွေးတော့ဖမ်းလိုက်တာရှိတယ်အဲ့တော့ဒီမူဝါဒကကြတော့လမ်းညွှန်ချက်ဖြစ်တဲ့ဖြစ်ပြီးတော့ဥပဒေလိုမျိုးဘိုင်းနေတော့မရှိဘူးတော့ရှိဘူးဆိုရတော့ရှိတယ်ဒါကြောင့်ငါတို့ကဒီ equitable education ငါတို့ရဲ့အခုလက်ရှိတော့ပညာရေးမူဝါဒမှာဒီနေ့သွားမယ်လို့ပြောထားတယ်เนาะဒါပေမဲ့အဲ့တော့မူဝါဒကိုငါတို့ကဘာဖြစ်လို့ရဘာဖြစ်ရဆိုရင်ဥပဒေလို့ဟိုတော့ရှိသေးတာပေါ့เนาะဥပဒေလို့ဟိုတော့ရှိသေးတယ်အဲ့တော့သွားမယ်အဲ့တော့ဒီမှာဆိုရင်သူကပြောလဲဆိုတော့ equitable education ရဆိုရင်ဘာအကြီးတလဲဆိုရင်เนาะဒီမှာပေါ့အကောင့်ထဲပေါ်တဲ့အခါမှာမူဝါဒဆွဲပြီးတော့အကောင့်ထဲပေါ်တဲ့အခါမှာအလုပ်ဖို့လိုတယ်လေဆိုတော့နော် private schools တွေ marginalized schools တွေနော်ဟိုဒုက္ခရောက်ခဲ့တဲ့ခုတွေပေါ့ဆိုတာဟိုထိခိုက်ထိရှာလွယ်တဲ့ခုပေါ့နော်ဟိုတော့ခုခုစစ်ဖြစ်ပြီဆိုတော့သူတွေကထိရှာလွယ်တယ်ကလေးအဖိုးဖွားနော်အမျိုးသမီးကိုဝင်တယ်ဒါတွေကထိခိုက်ရှာတာတွေ့တယ်နော်တို့မြန်မာနိုင်ငံမှာဆိုတိုင်းရင်းသားတွေတာတွေပါထိခိုက်ရှာတာလေနော်ဒါမျိုးတွေရပါဆိုတော့ vulnerable group လို့ပြောတာနော်ဟို marginalized group နော်ဘေးထဲမှာမဖြစ်လဲဆိုတော့ငြိမ်းအဖယ်ခံရတဲ့ဖွဲ့ရှိဥပမာဆိုတော့ Rohingya group ဒါဆိုတာလည်းအဖယ်ခံရတဲ့ရှိနော်ဒါဆိုရင်ဒီလိုမျိုးဘာဖြစ်လဲဆိုတော့တိုင်းရင်းသားတွေဒီလိုမျိုးအဖွဲ့ရှိရှိဒါတွေကိုကဒီ equitable education အလုံးဓာတ်တူဖြစ်အောင်နော်တာတူညီမျှဖြစ်တဲ့ပညာရေးသွားမယ်ဆိုရင်ကြံခဲ့တဲ့သူတွေကတော့ဆွဲခေါ်နော်ကြံခဲ့တဲ့သူတွေလိုအပ်နေတဲ့သူတွေကိုပို့ပေးဖို့ဆိုတာမျိုးကစဉ်းစားရမှာဖြစ်တယ်အဲ့လိုပို့ပေးတဲ့အခါကျရင်ကြံတည်ပြီးဟာငါတို့တော့မပေးဘူးကြံဆိုတာကိုမစဉ်းစားဘဲနော်သူတို့မှာအားရတော့မှာငါတို့အားလုံးအတူတူဖြစ်မယ်ဆိုတော့စဉ်းစားချက်ကိုတော့သဘောထားကြီးအနည်းတကျစဉ်းစားဖို့လိုတယ်နော် That's why we believe that laws for equitable education are so important because there is more of a guarantee of them being implemented into practice hence they will protect vulnerable and marginalized group it also means that we need a specific law for equitable education to support broader laws such as the national constitution ultimately both policies and laws should strive toward creating a more peaceful just and equitable society what may I know ပြောတယ်ဆိုတော့ဒါမင်းတို့ဒီကျန်တဲ့အပိုင်းနဲ့သူအများကြီးတို့ပြောသွားတယ်မင်းတို့နားလည်လိမ့်မယ်ဒီနေ့ဆင်မကဘာကို emphasize လုပ်ပြီးပြောချင်တယ်ဆိုတော့ဒါကြောင့်မလို့တို့ကတော့ဘာလို့တော့ဒီပညာရှင်အဖွဲ့တွေက
suggest လုပ်လို့ဆိုတော့တခုခုဆိုရင်ပေါ့နော် never education ဥပဒေမှာထည့်တယ်ပေါ့နော်ဥပဒေမှာထည့်တဲ့ခါကျတော့မှနောက်လိုမျိုးနော် vulnerable ဖြစ်တဲ့ကြံခဲ့တဲ့ကလေးတွေဒုက္ခရောက်နေတဲ့နော်အဖွဲ့အစည်းတွေကိုအားလုံးကတခြားအယုံစိုက်ပြီးတော့ပြင်မှာဖြစ်တယ်ဟုတ်ဆိုရင်ဟိုကျော်သွားနိုင်တယ်ပေါ့နော်ကျော်သွားနိုင်တယ်ရှိရလေနော်တော့ကျတော့ concept ပေါက်တယ်ဒါလေးကိုတည့်တို့တခြားဟိုအဖွဲ့ရှိသူဥပဒေသာလို့ဆိုဟိုကလုံးဆောင်မှုဆိုတော့ဟိုလည်းဟိုလည်းရတယ်အဲ့အဲ့ခါကျတို့ရဲ့ဖွံ့ဖြိုးမှုကဘယ်လောက်နော်ဟောပြတာတော့တို့ကအဲ့ဆိုရင်ဥပဖြစ်တာအဲ့တော့အဲ့ပြတ်စစ်စပါတို့ကထဲသွေးတယ်ဆိုတော့ဓာတုရပညာပေါ့နော်ဈာမအဲ့ဒီပတ်သက်ဆိုတော့နော်ဒါပြီးတော့စပီးရှောင်းကနော်ပဲရကြလိုက်ရလေစစ်ပေးဆောင်တဲ့ကလေးရဲ့အထီးရောက်သွားတဲ့ချက်ဟောစစ်ပေးဆောင်တဲ့အထီးကလားဟုတ်ပြီဟုတ်ပြီစစ်ပေးဆောင်ဟုတ်တယ်စစ်ပေးဆောင်တဲ့စပေးရှောင်းចောင်းသားចောင်းသူတွေပဲဒန်းတူပညာရရမယ်ဆိုတဲ့ပုံစံမျိုးတော့ဘာလို့လဲဆိုတော့အဲ့ဒီတက်ဆာရဥပဒေစင်စင်ပါရှင်းရထည့်ထားဘာလို့ဆိုတော့ပုံစံကကြံခဲ့ပါကြံခဲ့နိုင်တယ်ပေါ့နော်အဲ့တော့ तू ကဒါကြောင့်မလို့ခုနဒီပညာရှင်တွေကဘာကို suggest လုပ်လဲဆိုတော့ဟုတ်ပြီတော့ equitable education လို့ပြောလို့ဆို equitable education ကို step by step ထည့်ဖို့လိုတယ်ဆိုတာကိုပြောတာပေါ့နော်နောက်ပြီးတော့ဘာလို့ထည့်လဲအဲ့ဒီအလုပ်ကိုမလုပ်ဘူးဆိုရင်အတို့ကပြစ်ဒဏ်ပေးကြပြစ်ဒဏ်ပေးခြင်းအဖြစ်ဒီလူလူရဟော education အလုပ်ကိုလုံးဝလုပ်တာပြောတာပေါ့နော်ဒါဆိုရင်လည်းနော် equitable education ဆိုတာဘာလဲဘယ်လိုမျိုးလေးအကောင့်ထဲပေါ်ကြအောင်လဲဥပဒေမှာဘယ်လိုထိဟတ်နေမလဲမူဝါဒတွေမှာဘယ်လိုထိဟတ်နေမလဲဆိုတာစက်ကြည့်ကြပါဘာလို့ဆိုတာဆက်ပြောသွားလိုက်မယ်ခွင့်မနော်အဲ့တော့ဒီမှာသူပြောသွားတာတစ်ချက်ကြီးနော် on behalf of the state နဲ့ service provider အဲ့တော့ဝန်ဆောင်မှုပေးတဲ့သူတွေကဒီဘက်ကအစိုးရအနေနဲ့ကဒီမှာဥပဒေလို့သတ်မှတ်လိုက်ပြီဆိုရင်အစိုးရကလည်းလုပ်ရတယ်နော်ဥပဒေလို့သတ်မှတ်လိုက်ပြီဆိုရင်ဒီအစိုးရတွေကနော်တက်ဆိုင်ရာဝန်ဆောင်မှုပေးတဲ့ကုမ္ပဏီတွေကပါဒီ disability တွေအတွက်ဒါမှမဟုတ်လည်းပဲ vulnerability တွေအတွက်ဒါမှမဟုတ်လည်းပဲကြံနေခဲ့တဲ့သူတွေ equitable education ကြောင့်လုပ်ပေးရတာရှိတယ်ဥပမာဆိုတော့ textbook ရေးမယ်เนาะ textbook ရေးမယ်ဆိုတော့ပဲဒါက equitable education ရှိနေပြီဒါဆိုရင်ဒီမှာငါတို့ sign language တွေเนาะပြီးသွားရင်ပါလေညံ့မြင်တွေအတွက်ငါတို့စာအုပ်တွေရေးရတော့မယ်နောက်ပြီးတော့တိုင်းရင်းသားတွေအတွက်လည်းပဲငါတို့တွေဘာသာစကားတွေနဲ့ထည့်ရေးရအောင်မယ်ဆိုရဲစဉ်းစားချက်ကရေးလာနိုင်မယ်ဘာဖြစ်လို့လဲစဉ်းစားချက်ကိုဒီဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်စဉ်းစားနိုင်မယ်ဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံက equitable education law တက်ရောက်တယ်အဲ့ဆိုရင်ဒီမှာခြံခဲ့လို့မရဘူးဆိုရင်စဉ်းစားချက်ဖြစ်တာပြန်ဖို့သူတို့အဖွဲ့အစည်းတွေ service ဖြစ်ချင်တယ်ဆိုရင် grant ရချင်တယ်ပတ်စံရချင်တယ်ဆိုရင်ဘာလို့ရလဲဆိုတော့ရောင်းအောင်ကရောင်းအောင်ကောင်းချင်တယ်ဆိုရင်ဘာလို့ရလဲဆိုတော့ diversity ပေါ့နော်ဘယ်လိုမျိုးကြံနေခဲ့တဲ့ vulnerable ဖြစ်ခဲ့တဲ့သူတွေကိုမတို့ထည့်ဦးထည့်ရတယ်အဲ့လိုပဲအစိုးရအနေနဲ့လည်းပဲအကောင့်ထည့်ပေါ်တဲ့အခါမှာဥပဒေပြဋ္ဌာန်းထားပြီးဖြစ်တဲ့ကြောင့်မို့အစိုးရဥပဒေကိုအစိုးရကလိုက်နာရတာဟုတ်ဒီအစိုးရက like ကို like နာfor example ဟောဆိုရင်ဟောလေ the right education for the education for people with disability အတွက်လူတွေအတွက်ကိုပြည်ညာရေးအခွင့်အရေးပေးဖို့အဲ့တော့ငါတို့ကပြောရတယ်ပေါ့အဲ disability အကြောင်းအကြောင်းလူတွေပြည်ညာသင်ခွင့်ကြောင့်မလုပ်ဘူးလေ disability အကြောင်းတွေဖွင့်လိုက်ပေါ့ပြောကြတယ်ပေါ့နော်အဲ့တော့မင်းတို့ကဘယ်လိုမြင်လဲပေါ့နော် disability အကြောင်းအကြောင်းလူတွေကို disability တက်တက်အကြောင်းတွေထားလိုက်ခြင်းဟာကလေးတွေကိုဖယ်ထုတ်လိုက်တာဖြစ်မလားကလေးတွေကိုပညာပေးတာဖြစ်မှာဆိုတော့စဉ်းစားဖို့ပေါ့နော်စဉ်းစားကြည့်လို့ရတယ်အဲ့တော့ဆရာမကတော့ဗာလေးဆွေးနွေးခြင်းလို့ပေါ့
ဒီကလေးတွေပေါ့ဗောနော်ဒီ disable ဖြစ်လို့ဆိုပြီးတော့ main stream school တွေကနေဖယ်ထုတ်လိုက်ပြီးတော့ disable အကြောင်းနေတက်တက်ထားလိုက်ချီကလေးတွေကိုဖြစ်တယ်ဗောနော်အဲ့တော့ဘာဖြစ်သွားလဲဒီ disable အကြောင်းကမင်းတို့မြင်မင်းတို့သတိထားမိတာစဉ်းစားမိတာမြင်ကြည့်တာနော်ဒီ disable school တွေကနေပြီးတော့နော်မျက်မြင်နားမကြားကြောင်းဒီဒါမှမဟုတ်လည်းပဲခုလောက်လို့ပြောနော်ပတန်စွမ်းဂီဟာတော့ခီရတဲ့ဘဲကလေးများနော်ပညာရှင်ဖြစ်တယ်ဘဲကလေးများလူတောင်တောင်စီးပွားရေးပညာဖြစ်ဒါမှမဟုတ်လည်းပဲတစ်ခုခုမှာအကတော်မှာဘာဘောက်ဟာတစ်ခုခုထူးထူးနေဖြစ်တာမဖြစ်ဘူးဘာဖြစ်လဲမတို့ကမှဆိုရင် disable ဖြစ်တယ်ဒီမျက်မြင်နားမကြားမျက်မြင်မှုဆိုသိကြပြီအနှိပ်တယ်ပဲနော်မျက်မြင်အကြောင်းကနေပြီးဖွင့်လိုက်အကြောင်းစိတ်ဆိုရင်အနှိပ်တယ်ပဲမျက်မြင်နားမကြားကြောင်းဘာလို့ဘာလို့မလဲတောင်းမယ်လာပြီးသွားပါလားသူတို့ရဲ့မင်းတို့ကမင်းတို့ကအမိတွေကိုပန်းလေးတွေကိုထိုးတယ်ထိုးရတယ်အဲဘွားတွေပြီးမဲ့ဆိုမင်းတို့ကကြိုက်သူတို့လည်းသူတို့လည်းမကြိုက်ဘူးမင်းတို့ကြိုက်ဒါပါလဲဆိုဒီ disable တွေကလည်းပဲ right to education ရှိတယ်နော်နောက်တော့ပါလဲဆိုတော့သူတို့ကိုပဲတည်ထားပြီးတော့သူတို့နဲ့သူတို့ပဲရှိလူတွေပဲရှိနေတဲ့အခါသူတို့ရဲ့ဘူးနော်လူတော့လုံးမလို့နော်လူတော့စဉ်းနေတယ်သူတို့တာနဲ့အတူအောက်တာပေါ့နောက်တော့သူတို့ကနော်ဒီစေးဘက်ဖြစ်လို့အားလေအားငယ်နေတယ်သူသိကြနေဆိုရဲဟာမျိုးနော်ဖယ်ချင်ထားလို့မရနော်ကိုယ်လည်းနော်ကိုယ်ကိုယ်လည်းပဲဟာဒီဒီကမြေနဲ့စိတ်ကောက်နေတာပဲစိတ်ညစ်တာပဲသူကတမျိုးလေးပဲဆိုတော့ကိုယ်အဲ့လိုဖြစ်ကိုကြိုက်လာမကြိုက်ဘူးလေလူမာလည်းမှုတစ်မျိုးရှိတယ်လူမာလည်းပဲဘာဖြစ်လဲဆိုတော့စိတ်ကမျိုးရှိအဲ့ဒါကိုတပတ်ကိုကြည့်ပြီးတော့ဟာသူကဒီလိုလူပဲဆိုတော့ကိုယ့်ကိုပုံစံခွက်ထဲထည့်ကိုမသူကလည်းပဲဒီစဖြစ်တာနဲ့သူကဟာတော့ဘာမှမလုပ်ပဲတို့လုံးတိုင်းနေဆိုတော့ self esteem တက်ဖို့လုံးလေနော်အဲ့လို self esteem တက်တဲ့လူတွေညာတော့မှညာတော့မှငါတို့နိုင်ငံရဲ့ညာတို့တက်တို့တက်နော်အဲဒါကြောင့်မတော်ကစိတ်ခါမှာဒီစိတ်ရရှိဒီလိုလူ mainstream ဒါဆိုရင် mainstream ကိုထည့်စင်စားပြန်စင်စားပဲ mainstream နဲ့မှာထည့်လို့ရအောင်နောက်တော့နောက်တစ်ပတ်ပါလဲဆိုတော့ဟုတ်ပြီကျောင်းတွေမှာเนาะ disable ကျောင်းသားကျောင်းသူတွေဒါလို့ရတဲ့เนาะစာသင်ခန်းတွေဖြစ်လာเนาะနားမကြားတဲ့ကလေးတွေအတွက်ကိုသင်ပေးနိုင်တဲ့เนาะလက်ဟန်ချေရန်ပြတဲ့ဆရာဆရာမတွေမတို့ဆရာဆရာမတိုင်းမှာအဲ့ဒီတက်เนาะဒါမှမဟုတ်အဲ့လိုမျိုးပညာရှင်ညများပညာရှင်เนาะဘယ်နှယောက်เนาะအဲ့လိုအဲ့နော်ဒီဘာလဲဒီဘာလဲဒီတော့ဒီချာဟိုဒါဆိုရင်ကျက်တက်ကလေးတော့နော်ဒါဘာဖြစ်တော့ဆရာမတို့ကစဉ်းစားတော့ကြည့်ပါဒီ week ကလာကလေးတွေအလုံးရတဲ့အချိန်ဒီကိစ္စတွေလေးကတည်းကဒီ week ချက်နဲ့လို့မဖြစ်ဘူးဒိုင်းနော့ကလေးတွေဟာနော်ဒီဆိုတော့ဘယ်ဒီစကြဝေကောင်းမှာကြာလို့ဒီပြင်းနေအများကြီးရှိအဲ့တော့ဒီမှာ special ဒီเนาะ special value ပဲပြောကြည့်မယ်ဆို line ကြာဆိုတော့ဆက်တဲ့ဆိုတော့ဆက်တော့ smart တန်ကြာလာဟုတ်ဒီချက်ကြာမယ်ခါကြီးအတန်းအထက်ဟုတ်ပြီအခုတော့ကြာရသေးလားဟုတ်ကဲ့ရှေ့ခုကြားကြားတယ်เนาะဟုတ်ပြီအဲ့တော့သူတို့တွေရောဒီ disable ကိတွေအတွက် disable ကျောင်းသားမှုတွေနောက်တစ်ခုအပွဲเนาะဘာတွေလုပ်မလဲငါတို့လမ်းတွေအစားပေါ့เนาะဒီကျောင်းသားကျောင်းတွေတွားပြရတဲ့လမ်းတွေဖြစ်ရတာเนาะအမျိုးတွေရှိတယ်ဒီနောက်တစ်ခုပါလဲဆိုတော့ LGBT တွေပေါ့เนาะ LGBT ဆိုတော့ပဲเนาะ LGBT ဆိုတော့ LGBT အိမ်သားရှိတာเนาะကြားအိမ်သားမိုက်တာပဲရှိ LGBT အိမ်ရှိမရှိကြည့်တဲ့ပြည်မှာတော့ငါတို့ကဘာလို့ကြားလဲ LGBT ဆိုကြတယ်ဒါပါလဲဆိုတော့ LGBT အခွင့်အရေးပေါ့နော် LGBT ဘာဖြစ်လဲ LGBT တွေရဲ့နော် right to education ကလည်းပဲပျောက်ခဲ့တာရှိတယ်အခုတော့မဖြစ်နေတာပေါ့နော်ဒီ LGBT ဖြစ်ပြီဆိုတာနဲ့ဒီမှာဘယ်နာသွားတင်ရမှမသိပါဘူးနော်အမျိုးမျိုးရှိတယ်နောက်ခုကဘာရှိဘာစဉ်းစားလဲဆိုတော့ဘာရှိရလဲဆိုတော့ငါတို့တီယိုညွန်းနဲ့နေမှာအဆောက်ပေါ့ဒါလည်းမလို့အလွယ်တိပါလိမ့်မယ်နော်အားရှိတယ်တိုင်းသားဘာသာစကားတွေဆိုတော့เนาะတိုင်းသားတွေဆိုရင်ငါတို့ဘာပဲပြတယ်เนาะဘာပဲပြလို့ရှိတယ်အဲတိုင်းသားကြပြားလေးတွေတိုင်းသားပုံမြင်လေးတွေဖတ်လိုက်တာနဲ့ပဲပြီးသွားပြီလားအဲ့ဒါနဲ့အဲ့ဒါနဲ့ဒီငါတို့ကတိုင်းသားတွေကိုငါတို့က embrace ဆိုပြောလို့ရလားမရသေးဘူးเนาะဘာဖြစ်လို့လဲသူတို့တွေမ
မင်းတို့တွေလည်းပဲပေါ့နော်မင်းတို့မျိုးတွေမင်းတို့ရွာတွေကြောင်းငါတို့ဆရာတွေဆရာမတွေကထည့်ပြီးတော့ပြောတဲ့ခါကျရင်အားသဘောတွေကြတယ်ပေါ့သူတို့လည်းပဲသူတို့ဒေတာသူတို့မျိုးရွာကြောင်းပြောတယ်သဘောကြတာပေါ့သူတို့လည်းပဲငါတို့တိုင်းသားပဲသူတို့တွေကတခြားကဘာလာတာမဟုတ်ဘူးတခြားနိုင်ငံလူဒီနိုင်ငံကလူတွေပဲဒီနိုင်ငံကလူတွေကိုဒီနိုင်ငံလိုဒီနိုင်ငံကလူမျိုးမဆက်ဆံပဲနဲ့တခြားကဘာကလာတဲ့လူမျိုးကိုဆက်ဆံတယ်ဆိုကြိုက်တာမချိုက်ဘူးနော်ကိုဆက်ဆံတာမကြိုက်ဘူးလေကိုလည်းပဲမဆက်ဆံရအောင်အပြင်ကိုကစဉ်းစားရမယ့်ခါမှာစနစ်တစ်ခုအနေနဲ့စဉ်းစားဖို့ပြတော့နော်အဲ့တော့ငါတို့တွေကဘာတွေကြံခဲ့လဲဘာတွေခြံခဲ့တယ်လဲဘာတွေကိုပြန်ပြီးတော့တဲ့မဲ့အောင်လုပ်ကြမလဲဆိုတာကိုစဉ်းစားဖို့လိုတယ်ဘလို့တဲ့မဲ့အောင်လုပ်မလဲဆိုတာလည်းပဲစဉ်းစားဖို့လိုတယ်နော်ဟုတ်ပြီစမစကရင်ပြန် share ပါမယ်ထိုင်းလေးလာနော်မာဒီနော်သူပြောတဲ့စကားလုံး reaching universal education by certain date နော် certain date လို့ပြောတယ်အချိန်တစ်ခုရောက်တဲ့အခါမှာငါတို့တွေအားလုံးက universal education ရမယ်နော် compulsory universal education ဆိုတာ compulsory education ထက်ပိုပြီးတော့မြင့်လေပိုကြီးနော်ပို့ပြီးတော့ကျယ်ပြည့်ပေါ့နော်အဲ့တော့ universal education အဲ့တော့မှ secondary တစ်ချက်ရက်ပေါ့နော်အဲ့တော့ universal education ဆိုတာကငါတို့ကငါတို့ညီမနိုင်ငံမှာအခုလုပ်နေတာက basic education က compulsory education ပြောတာနော် compulsory education ဆိုတာဘာလဲဆိုတော့ပြည်မနေရပြည်ညာမသိရင်ရောမလုပ်ပါလေကျမထိုင်းရောမလုပ်ပါလေဆိုလို့ရှိကျမထိုင်းရောမလုပ်ဘာလို့ universal education လို့ပြောလို့ဆိုတော့ universal university တဲ့ပေါ့တရှိတဲ့တော့တက်ရှိတဲ့တော်တိုင်းလူသားတိုင်းဟာပညာသင်ခွင့်ရအောင်အာကာသထဲမှာရောက်နေတဲ့သူတော်မှเนาะအာကာသထဲရောက်နေတာမှအာကာသရင်မှုကြီးအဲ့ဒီ universal right လို့ပြောလို့ဆိုရင်အာကာသထဲမှာလည်းပဲဒီ universal right ကိုလိုက်နာမှာဖြစ်တယ် universal education ကိုလိုက်နာမှာဖြစ်တယ်ဒါပါလဲဆိုတော့ universal ဆိုတာဘူးမှမချင်เนาะကြံခဲ့သည်ရှိတော့ခြံခဲ့သည်ရှိတော့အဲ့လူကိုငါတို့ကအရေးယူလို့ရတယ်ဆိုတာပြောတာပေါ့เนาะအဲ့တော့နောက်တစ်ခါကျတော့ universal education by certain date ငါတို့ညီမနိုင်ငံမှာเนาะပြောကြတယ်မြန်မာနိုင်ငံပညာရေးကြီးခေတ်ပါလေပညာရေးဖြစ်ခေတ်မီခုတော်နိုင်ငံကြီးဒီဇောက်အန်လို့ပြောတယ်ငါတို့ဗီရှင်ကအမေအန်ကြီးပါနော်ဘာဖြစ်တယ်လဲဆိုတော့ဘယ်တော့ဒီဇောက်ပါလေဘယ်တော့ဘာဖြစ်ပါလဲဆိုတော့ငါတို့ကဘာလို့လဲဆိုတော့တေချာစီမံကိန်းချတယ်ငါတို့ဟုတ်ပြီ equitable education ဖြစ်ချင်တယ်နော်အားလုံးဒန်းလူပညာရေးဖြစ်ဖို့အတွက်တာဒူညပညာရေးနော်တာဒူညီမြပညာရေးရဖို့အတွက်တိုင်းသားတွေရောပြီးတော့နောက်တစ်ခုကဘာလဲဆိုတော့မြန်မာထဲမှာမနော်ငါတို့မြန်မာဗိမဲ့ level ဘာဖြစ်လဲဆိုတော့မြန်မာဒီမှာဆိုရင်ပေါ့နော်ဒီ elite ပေါ့နော် elite ဆိုတာကဘာလဲဆိုတော့ဒီစကားစနဲ့ပတ်သက်တဲ့အဖွဲ့တစ်ခုလောက်ပဲကတော့အခြေအနေကောင်းရသွားတာပေါ့နော်ကျန်တဲ့ဗမာအများစုကလည်းပဲအားလုံးလူခံရတာပါပဲအဲဒါကြောင့်ဘာလဲဆိုတော့ equitable education ရဖို့အတွက်ကျန်ချောင်းပိုက်တီချဲဟုတ်ကဲ့ဟုတ်ပါဘူး okay okay အဲ့တော့ကငါပြောနေတဲ့စတော့ငါတို့ဘယ်ဘယ်ခုနှစ်ပါတော့ဘယ်ပညာရေးအောင်လုပ်နေနေတော့ဒီချိန်သတ်မှတ်ထားဖို့ဒါဥပဒေနဲ့သက်ထားပေါ်တာပါဒီမှာလည်းတော့လို့ပဲเนาะတစ်ချက်လေးတို့ဆက်လာကြကြနေမှာဆိုလို့လည်းလည်းဆိုရင်လေတော့ဒါဒီတီပြီးသွားရင်တစ်ချက်ပြောပြမယ်เนาะအဲ့တော့ဒီမှာလည်းလေးအရင်ဆုံးဘာသာတွေပြန်သွားလို့ပဲเนาะပြီးသွားရင်မင်းတို့ဒီအဲတို့ပြောရရင်နားထောင်ကြည့်ပေါ့ဆက်ပါစကရင်မြင်ရအမြင်ရသူဖြစ်တယ်မြင်ရသူတိကျအဲဟုတ်ပြီအဲ့တော့ဘာဖြစ်လဲဆိုတော့သူမြင်ရတဲ့အချိန်ကျပေါ်လာလိမ့်မယ်နော်ထားလိုက်ပါအဲ့တော့ငါဘာပြောမလဲဆိုတော့ဘာပြောနေမလဲနော်ဘာပြောနေမလဲဆိုတော့ဗီဒီယိုကတော့အာကျွန်တော်တို့ပြီးသွားရင် share ပေးမယ်အဲ့တော့ဘာဖြစ်လဲဆိုတော့ပို့ပြီးတော့ပေါ့နော်အဲ့တော့ဘာပြောလဲဆိုတော့ငါတို့က universal education universal education ကိုအချိန်တစ်ခုမှာပေါ့နော်ရဖို့လိုတယ်ဆိုတာငါတို့စဉ်းစားဖို့လိုတယ်ငါတို့ပညာရေးပန်းနိုင်ပြီးတော့ရအောင်သွားဖို့နော်နိုင်ငံတကာမှာဆိုရှိရလीနော်အဲ့လဲဆိုတော့မြန်မာနိုင်ငံမှာလည်းပဲရှိခဲ့တာပဲမြန်မာနိုင်ငံမှာလည်းပဲ comprehensive education sector review လုပ်တယ်ပညာရေးဥပဒေလုပ်လိုက်တယ်2015မှာ2014 2015ပညာရေးဥပဒေလုပ်တယ်2015မှာအပြင်ねပြီးလဲပြီးသွားရော education reform လုပ်တယ်ပေါ့နော်မြန်မာနိုင်ငံရဲ့ပညာရေးကနောက်ကျတယ်ကမ္ဘာနဲ့ရှင်နောက်ကျတယ်အာဆီယံတွေ့သားတွေမှာတော့နောက်ကျတော့ဒါဘာလို့နောက်ကျလဲဆိုတော့ကြည့်အောင်လို့
reform ဘောနော် system reform ကြီးတခုလုပ်လို့မယ်ဆိုရင် investment လုပ်ရတယ်ဘောနော်ဘသူက invest လုပ်ပါလဲ UNESCO ကလာပေးတယ် JAC ကလာပေးတယ်သူတို့မြန်မာနိုင်ငံကို invest လုပ်တယ်ဘောနော်အဲ့တော့ဘာလုပ်လိုက်လဲဆိုတော့ဟုတ်ပြီ reform လုပ်ဖို့အတွက် comprehensive education sector review ဆိုပြီးတော့ဒီဘာလို့လဲဆိုတော့ education sector เนาะပညာရေးကဏ္ဍကြီးတခုလုံးကို comprehensive ခြုံပြီးတော့เนาะခြုံပြီးတော့ review ကြည့်တာအခုထိဘာတွေဖြစ်ခဲ့ကြဘာတွေလုပ်နေတယ်လဲဘယ်မှာအားနည်းနေတယ်လဲဘယ်ဟာပိုကောင်းအောင်လုပ်ချင်တယ်လဲဆိုပြီးဟောမေးတာပေါ့နော်အဲ့ဒါကို CESR လို့ခေါ်တယ်နော် CESR review တွေလုပ်တယ်တစ်နှစ်ကြာအောင်လုပ်တယ်ပြီးတော့မှာ CESR review ကဘာတွေတွေ့တာလဲဆိုတော့ပညာရေးမှာသင်ယူညွတ်လုပ်ဖို့လိုတယ်ဟောသင်ယူညွတ်နဲ့ပြင်ဖို့လိုတယ်သင်ယူကနောက်ကျနေလို့သင်ယူတွေမှာစာတွေပြည့်ကျက်တတ်နေလို့သင်ယူက 5C ကိုမသင်ပေးလို့ငါတို့ကလေးတွေကပြိုင်ဆိုင်တာပဲရှိတယ်ဥပအောင်ဆောင်ရှင်တွေမရှိဘူးပြဿနာမဖြေရှင်းတတ်ဘူးသတ်သဖြင့်ဒီ issue တွေရှိနေတာမြန်မာနိုင်ငံရဲ့ကလေးတွေမှာဒီ issue ရှိနေတာဒီသင်ယူကြောင့်တော့တင်ရောမှာဆိုတဲ့ approach ကြောင့်ငါတို့က CCA လို့ပြောတယ် CCA ဆိုတဲ့သင်တန်းတွေကိုဆက်ဘာလို့ရကြက်ကားနေဖြွင့်တာတောက်လျှောက်ဖြွင့်တယ်ဒါပေမဲ့ CCA လို့ပြောတယ်ပညာရေးတက္ကသိုလ်တွေရတယ်ပဲပညာရေးဒီဂရီတွေရတယ်ပဲတကယ်ကို teacher center approach learner center approach เนาะအတင်းကြီးမျိုးတွေတင်ပေးလိုက်တယ်ဒါပေမဲ့လည်းပဲ nego system နဲ့ရောက်သွားတဲ့ခါမှာ system ကြီးကဆုတ်ပြတ်တက်တယ်အဲ့တော့အဲ့ system နဲ့လည်းရောက်သွားပါဆိုတော့လေဆိုတော့တင်ထားသမျှတင်ဒီလေအသုံးပြုလို့လည်းမရအောင်ဒီစာအုပ်ခုနပြောသလိုပေါ့နော်အာစာအုပ်ပြီးအောင်တင်စာထဲမှာအစာ test ဖို့ထဲမှာစာတွေကပြည့်ကျက်တတ်နေတယ်เนาะ test ဖို့ထဲမှာစာတွေကပြည့်ကျက်တတ်နေတယ် activity တွေလည်းမပါဘူးအဲ့တော့ဘယ်လိုမျိုးစဉ်းစားရမလဲဆိုတော့ critical thinking လည်းမပါဘူးစာတွေမပုံလည်းမပါဘူးစသဖြင့်ပေါ့နော်အဲ့တော့ဘာမှ resource ကမရှိတဲ့အခါဘာဖြစ်လဲဆိုတော့အဲ့စနစ်ကဖြစ်တယ်အဲ့တော့ငါတို့ကစနစ်ကိုပြင်မယ်ဆိုတော့တင်ရိုးပြင်တယ်သင်ရုပ်ပြင်လဲဆိုတော့ KG+12 ဆိုတာယူစားတယ်။အဲ့ KG+12 စဖို့အတွက်ဘာလုပ်ရလဲဆိုတော့ CSR အပြီးမှာ NESB ဆိုပြီးတော့ National Education Strategic Plan เนาะအမျိုးသား230နှစ်ရှည်စီမံကိန်းဆိုလုပ်တယ်เนาะဒီဘက်ကစကစနေเนาะဒီဘက်ကစစ်အစိုးရလက်ထက်မှာလည်းပဲ230နှစ်ရှည်စီမံကိန်းဆိုလုပ်ခဲ့တယ်เนาะဆီမဆိုဆီမဆိုမှတ်မိတယ်။အဲ့230နှစ်ရှည်စီမံကိန်းရဲ့9နှစ်စီမံကိန်းပြီးလို့ဆိုပြီးတော့အဲ့မှာကျောင်းမှာသွားနှားထောင်လာတာเนาะဘာတွေပြီးခဲ့ပါဘာတွေပြီးခဲ့တော့ဘာမှမသိဘူးပေါ့နော်တဖြည်းဖြည်းနဲ့မှသိတယ်ဩစီမံကိန်းတစ်ခုတစ်ခုပြီးတဲ့မှာဘာလုပ်ရမလဲဆိုတာရှိတယ်ပေါ့နော်အဲ့တော့ဘယ်စစ်အစိုးရလက်ထက်တော့ဆိုရင်နော်သူတို့ကလည်းပဲ230စီမံကိန်းရှိခဲ့တယ်အဲ့စီမံကိန်းကဘာလုပ်တယ်လဲဆိုတော့ကျောင်းတွေစောက်တယ်တက္ကသိုလ်တွေအများကြီးစောက်တယ်အများကြီးစောက်တယ်တက္ကသိုလ်တွေအများကြီးဖြစ်လာတယ်ပြီးတော့မာတီမီဒီယာကလပ်ဆိုတွေလုပ်တယ်လုပ်တယ်ဘာတွေဖြစ်သွားလဲဆိုတော့မာတီမီဒီယာကလပ်ဆိုတွေတကယ်တက်ခဲ့လားမတက်ခဲ့ဘူးနော်အားရတဲ့အများကြီးတခြားထားပါတော့အဲ့လိုပဲတက္ကသိုလ်တွေအများကြီးဖြစ်လာတယ်เนาะကျောင်းသားတွေကိုတက္ကသိုလ်တစ်ခုတစ်ခုလည်းမထားဘူးဘာဖြစ်လို့လဲကျောင်းသားတွေစုသွားမှဆိုတော့အားလုံးကိုဖြန့်ချထားခွဲချထားလိုက်တယ်เนาะ comprehensive တက္ကသိုလ်တွေမထားလိုက်တော့ဖြန့်ချလိုက်တယ်เนาะဘာဖြစ်လို့လဲဆိုတော့ပြီးတော့တက္ကသိုလ်တွေကိုเนาะတကယ်ကိုဝေးလံခေါင်ဖျားတွေကိုပို့တယ်เนาะဘာဖြစ်လဲတက္ကသိုလ်တွေအများကြီးဖွင့်တယ်ဆရာဆရာမအင်ရမလုပ်တော့ဘူးတက္ကသိုလ်တွေအများကြီးဖွင့်တယ်ဟိုးကျောင်းထဲမှာသွားဖွင့်တယ်ဘာဖြစ်လို့လဲဆိုတော့ပညာတက္ကသိုလ်သားဖြစ်သွားတာတက္ကသီလရဲ့အရာသာเนาะတက္ကသီလရဲ့ပညာကလေးတွေကမရခဲ့မရခဲ့နော်အဖြစ်တည်းလေဆရာဆရာမတွေလည်းလာတာလုံလောက်တဲ့လာတာမပေးထားဘူးလုံလောက်တဲ့လာတာမပေးတော့ဘာဖြစ်သွားလဲဆရာဆရာမတွေတူရှင်နေတင်လာကြတယ်တူရှင်သင်ရင်သင်တဲ့ဒီတူရှင်ကိုရဖို့ပဲမြားကြတော့တယ်နော်ကျောင်းမှာစာအပြည့်မသိဘူးကျောင်းမှာစာတွေကပြည့်ကျက်တတ်တယ်ဗောအချိန်ကြီးကအချိန်ရနေနေပဲရတယ်စာတွေကပြည့်ကျက်တတ်နေတယ်အဲ့တော့တူရှင်ရောက်မှသင်ဖြစ်တယ်တူရှင်ရောက်ရင်သင်ချတတ်တယ်သင်သင်ချောင်းကိုသင်လိုက်တယ်အဲ့တော့ကျောင်းမှာကလေးကစာပြီးချမတက်ခဲ့အဲ့လိုနဲ့ဘာဖြစ်သွားလဲဆိုတော့တူရှင်ကိုရအောင်ခေါ်တယ်အဲ့တော့ tuition နဲ့အဲဗါလဲ tuition ရဖို့တော့ကိုကျောင်းသားကိုခွဲခြားရေလုပ်တယ်ဆရာဆရာမအချင်းချင်းတွေချကြတယ်ဒါပါလဲဆိုတော့ဒီစနစ်ရဲ့အစိုးရပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုတော့ comprehensive ပေါ့တခုလုံးကတော့ခြုံကြည့်ဖို့လို့အဲ့တော့ဆရာဆရာမတွေဘာဖြစ်လို့အဲ့လိုဖြစ်တာလဲအဲ့တော့ဆရာဆရာမတွေမှလည်းဘာဖြစ်လဲမူလတန်းပြလက်တန်းပြအထက်တန်းပြအသက်သဖြင့်ခွဲခြားလုပ်တယ်နော်ခွဲခြားလုပ်တယ်မူပြနှိမ့်တယ်လယ်ပြနှိမ့်တယ်ထက်တန်းပြမှအမြင့်ဆုံးဆိုတော့ခွဲခြားမှုရှိတယ်အဲ့တော့ဘာဖြစ်သွားလဲလူတွေကဆရာမတွေဘာဖြစ်သွားလဲမူလတန်းပြဖြစ်တယ်မူလတန်းကလေးကိုသင်ခြင်းတယ်ဒါပေမဲ့လည်းຢာရုလိုခြင်းတယ်နှိမ်ချနှိမ်တာမခံခြင်းဘူးငါຢာရုတိုးတက်ခြင်းတယ်အဲ့တော့ဘာဖြစ်လဲပထမဆုံး passport ဆိုရမူပြဖြစ်တယ်ပြီးလဲပြီးတော့မူပြမှာသင်ရင်းဆိုင်ရင်းသင်ရင်းဆိုင်ရင်းနဲ့၃နှစ်လောက်လဲကြာလိုက်ပေါ့နှစ်နှစ်၃နှစ်လောက်ကြာလက်တန်းပြຢာရုတိုးတယ်လက်တန်းပြမှာလည်းပဲသင်ရင်းဆိုင်ရင်းသင်ရင်းဆိုင်ရင်းနဲ့ထပ်ပြလုပ်တယ်ဘာဖြစ်လို့လဲထပ်ပြຢာရုအမြင့်ဆုံးဆရာကြီးဖြစ်ဆုံးเนาะကျန်တဲ့ຢာတွေကမဖြစ်ဘူးဆိုတော့စဉ်းစားချက်ကိုဝင်စဉ်းစားတယ်အဲ့တော့ငါတို့ဆရာမတွေကဘာကြောင့်ဆရာဆရာမလောက်တာလဲဆိုရက်တကယ်သူ့ရဲ့ existence ပျောက်သွားတာเนาะဆရာဆိုတာဘာပြောလဲဆရာဆိုတာခလေးတွေ့ရှိတာဆရာဆိုတာခလေးကိုချစ်လို့ဆရာလောက်တာဘယ်ခလေးကိုချစ်တာလဲကိုတင်တဲ့ခလေးကိုကိုချစ်ရတယ်ကိုကမူလာတန်းခလေးကိုချစ်တာလားကိုကအလဲတန်းခလေးကိုချစ်တာလားကိုကထက်တန်းခလေးကိုချစ်တာလားချို့ရရှိရလीเนาะမူလာတန်းခလေးလေးကိုတင်ချစ်တယ်တချို့တွေကအထက်တန်းခလေးကိုမှတင်ချင်တာရှိတယ်ဆရာမဆိုရင်အထက်တန်းစီမံစီမတင်တတ်တယ်တိတိလေးတွေဒီမှာမတင်တတ်ဘူးတိတိလေးတွေကိုနားလဲအောင်ဆိုတော့ပြောတော့မင်းတို့ဆီမှာနားလဲအောင်ပြောလို့ရတယ်เน
ငါစကားပြောတာအရာငါယုတ်တိတန်တယ်များလို့နားလည်တယ်နော်ဟိုကလေးတလေးကြာစမှာမကင်တွေ့တတ်ဘူးအဲ့တော့ငါအထက်တန်းများပဲငါလုပ်ချက်တာငါအထက်တန်းများလောက်လာတာသဘောကျတယ်နောက်တစ်ခုကငါဒီလိုဟိုဘောနော်အဲ့တော့ extra thinking တွေပြောတာသဘောကျတယ်အဲ့တကြောင့်ငါတက်ကတူစီမှာဖြစ်လာတယ်ဒါပေမဲ့ငါတို့စိတ်ဝင်စားတာကို passion ဖြစ်တဲ့ဟာကိုလုပ်တာယာရုံးကြောင့်သွားတာမဟုတ်နော်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ငါတို့စနစ်အရာဆိုရင်တော့ဘာဖြစ်သွားလဲဆိုတော့ခွဲခြားမှုရှိတဲ့အခါမှာဆရာကြီးဟာကိုတင်တဲ့ဘာသာကိုမချစ်ဘူးကျူရှင်ရမယ့်ဘာသာကိုချစ်တယ်ကိုတင်ရမယ့်ကလေးကိုမချစ်ဘူးကျူရှင်ရမယ့်နော်ယာရုံးရမယ့်ကလေးကိုချစ်တယ်စသဖြင့်ဘာဖြစ်သွားလဲဆိုတော့ဆရာရဲ့နော်တကယ် what makes a good teacher ဆိုတာ point ဆိုတာပျောက်သွားတာဒါဘာတွေဖြစ်တာလဲဆိုတော့စနစ်ကဖြစ်တာနော်စနစ်ကဖြစ်တာအဲ့တော့တင်ရိုးတွေပြောင်းတယ်အဲ့တော့တင်ရိုးနဲ့အတူတင်နည်းတွေပါပြောင်းဖို့လိုလာတယ်နော်တင်ရိုးမှာကတင်စာရီကပြည့်ကျက်တတ်တယ် collaboration ဆိုတာမတင်လာဘူးနော် activities တွေမတင်ထားဘူးအဲ့တော့ဘာဖြစ်လဲဆိုတော့ပြောတော့နော် child center approach လို့ပြောရဲ child center approach တွေတင်လိုက်တယ် developer textbook ကစာရီကပြည့်ကျက်တတ်တယ်စာသင်ခန်းမှာကခုံတွေကပြည့်ကျက်တတ်တယ်လူလူရအများကြီးပဲကျောင်းလူတွေထပ်မဆောင်ဆရာဆရာမတွေထပ်မခန့်နော်ငါတို့ကပြောထားတာက 1:25 အချိုးစီတာဆရာဆရာမတယောက်ကအနိုင်ဆုံးအချိန်ပဲ activities လုပ်နိုင်တဲ့အချိန် collaboration communication စတဲ့ 5C ရအောင်လုပ်နိုင်တဲ့အချိန်ပဲဖြစ်တယ်အဲ့ဒါကအဲ့ဒီဆရာ teacher အချိုးက size ကအဲ့ဒီ size ရှိရမှာအဲ့ဒီ size တက်ပိုများရင်အဲ့ဒါဆရာတယောက်ကို workload ပိုခိုင်းတာပဲ25ယောက်ပဲထိန်းရမယ်ဆရာတယောက်ကို85ယောက်ထိန်းခိုင်းရင်3ယောက်စာပိုခိုင်းထားတာဆရာတွေဒါပေမဲ့ငါတို့ကခလစ်ဆရာတွေကို3ယောက်စာလာစာပိုမပေးဘူးဒါမှလည်းဆိုတော့ဆရာတွေကိုလည်းပဲ workload ပိုပြီးစီတယ် workload တွေပြီးတယ်ဒါအပြင်ဆရာဆရာမတွေရတာเนาะပြောမစို့ငါတို့ကရောင်းကုန်ဒါမှမဟုတ်ငါတို့တွေကတကယ်ကိုအားလုံးက3နဲ့3ဆရာဖြစ်တယ်ဘာဖြစ်လို့လဲသူများတွေယုံပိတ်တယ်ဆရာဆရာမတွေယုံပိတ်ဘူးဟာလူလက်ရင်းနေတော်လိုင်းရင်းနေဘာနေဘိုင်ပွဲညာပွဲတော့ပါအောင်ဖွဲ့ဆရာမတွေတချို့တွေဒါကြရင်ဆရာမတော့မှဆရာမပဲမရဘူးเนาะခလေးပါဆွဲထည့်သေးတယ်เนาะခလေးတွေကတန်းစီတော့သွားတယ်ဒါမှလည်းဆိုတော့မလိုအပ်တဲ့ဘာတလေးတာပညာရေးမှာအမိုက်ပုံမှာဖြစ်တာအဲ့ဒါပါလဲဆိုတော့တည်တည်ချာချာ education ဆိုတဲ့ sense မရှိကြတာတည်တည်ချာချာပညာရေးကိုဥပဒေတွေနဲ့တေချာမကာခွယ်ခဲ့တာပညာရေးကဥပဒေသာရှိတော့ဥပဒေက just ဥပဒေပဲရှိခဲ့တယ်အကောင့်ထဲပေါ်တဲ့ဥပဒေမရှိဘူးအကောင့်ထဲပေါ်နေတဲ့တကယ်ငွားရမရှိတော့ငါတို့ကဘာစဉ်းစားရမလဲဆိုတော့ဘာစဉ်းစားရမလဲဆိုတော့ဟုတ်ပြီဒါနော်တာတူညီမြပညာရေးဖြစ်ဖို့လို့လေမဖြစ်ခဲ့လို့ဟားခဲ့ပြီးသွားပြီ။ဟွာခဲ့ပြီးသွားပြီ။နောက်ကျခဲ့ပြီးသွားပြီ။ဒါကတော့သာတူညီမြပညာရေးကိုသွားတော့မယ်ဆိုရင်နော်သွားတော့မယ်ဆိုရင်ဘယ်ချက်တွေလုပ်ရလဲ။ဘယ်ဟာကိုငါတို့ရအောင်မသွားဘူးဆိုရင်ဘာလုပ်မလဲဆိုရတာတေချာစဉ်းစားဖို့လို့။အဲ့တော့ဒီမှာဟောနော်ဒီနိုင်ငံတွေမှာဆိုရင်တချို့နိုင်ငံတွေမှာဆိုရင်နော် international အဆင့်နိုင်ငံတကာအဆင့်မှာဆိုဘာရှိလဲ။နိုင်ငံတကာအဆင့်မှာ equitable education ရဖို့အတွက်ဆိုရင်1948နော် UN Universal Declaration of Human Rights မနော် Universal Declaration of Human Rights Universal စัจ java တိုင်းထဲမှာလူရောက်သွားရင်တော့မအဲစัจ java တိုင်းဒီခုကမ္ဘာစัจ java တိုင်းမှာရှိတဲ့လူသားအလုံးကြီးဒီ human rights ကိုလိုက်နိုင်ရမယ်1948နော်ငါတို့နိုင်ငံလွတ်လပ်ရေးဘယ်တော့ရလဲ1948ပဲနော်ဟုတ်တော့ဟုတ်အဲ့တော့ငါတို့နိုင်ငံလွတ်လပ်ရေးရတဲ့နှစ်နဲ့တူတူပဲနော်လွတ်လပ်ရေးရတဲ့နှစ်မှာပဲ Universal Declaration of Human Rights နော်ဘာဖြစ်လဲဆိုတော့လူခွင့်ရေးကြီးညာစာတမ်းเนาะလူခွင့်ရေးကြီးညာစာတမ်းနဲ့လုပ်တယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့အဲ့လူခွင့်ရေးကြီးညာစာတမ်းရလူသားအလုံးဟာပညာသင်ခွင့်ရှိရမယ်เนาะ right to education အဲ့ဒါ human rights ပဲเนาะ basic human rights မှာဘာလဲဆိုတော့ right to education ပညာသင်ခွင့်ဟာအခြေခံပဲเนาะပညာသင်ခွင့်ကိုလုပ်လို့တဲ့ဆရာဆရာမတွေပညာသင်ယူနေတဲ့ကျောင်းသားတွေကိုဖမ်းတယ်เนาะပညာသင်ပေးနေတဲ့ဆရာဆရာတွေဖမ်းတယ်ဆိုတာဒီအဲ့ဒါဘာလဲဆိုတော့ right to education human rights ကိုဖောက်ဖျက်တာငါတို့ကလည်းမလုပ်ရဘူးငါတို့လုပ်တာလည်းပဲငါတို့ကရှောင်ရမယ်ဒါပါလဲဆိုတော့ငါတို့ကနိုင်ငံတကာအဆင့်ဝင်ခြင်းနဲ့ဆိုရင် UN ကိုဝင်ခြင်းနဲ့ဆိုရင်ငါတို့ဟာ Universal Declaration of Human Rights ကိုလိုက်နာရမယ်ငါတို့ကပါလဲ2006ခုနှစ် UN Conventions of the Rights of Person with Disability Disabled ဖြစ်နေတဲ့လူတွေအတွက်เนาะအခွင့်အရေးဆိုပြီးတော့ UN Convention 20062006မှာเนาะ disabled လူတွေအတွက်ကို UN ကနေပြီးတော့ဘာဖြစ်လဲဆိုတော့เนาะကြီးညာစာတမ်းထုတ်ထားတာရှိတယ်အဲ့တော့ disabled တွေအားလုံးကိုလည်းပဲဘာဖြစ်လဲငါတို့ကအားလုံးကိုသူတို့ရဲ့သူတို့ပညာသင်ခွင့်ရအောင်ငါတို့ကလုပ်ပေးရမယ်သူတို့ရဲ့မှာအခွင့်အရေးတွေရှိတယ်ဆိုတော့လုပ်ပေးရမယ်เนาะပညာသင်ခွင့်မရဘူးเนาะဒါ disabled ဖြစ်နေလို့เนาะခြေပြက်လက်ပြက်လေးမွေးလာလို့เนาะခြေပြက်အတိုးလေးတွေမွေးလာလို့မျက်စိမမြင်လေးမွေးလာလို့အအလေးမွေးလာလို့เนาะညာရင်မမီလေးမွေးလာလို့
เนาะดาวน์เลยมวยลาโลปัญญาเต็มก็ไม่ใช่หรอกสุดาม้าเด้ปัญญาเต็มก็ไม่เปียวสุอิงปัญญาเต็มก็ไม่เปียวสุอิงดาตรุเยอขุนยิกูผ่าวเผ็ดดา UN เยคอนเฟนชั่นกูผ่าวเผ็ดดา UN คอนเฟนชั่นกูผ่าวเผ็ดหิง UN อภวนနိုင်ငံบ่ผิดหรอกดาวงารัวติตริถาบ่รู้เด้เนาะติถาบ่รู้เด้อาจารย์งารัวบ่ซินซ่าอะเลยสรอกผ่าวบ่ human rights ซินซ่าเมเนาะ rights of the person with disability ซินซ่าเมเราနိုင်ငံมาอภิวะบ่ลุกไหนได้บ่အဲ့တော့ငါတို့က UN ကိုဝင်ထားတာဖြစ်တဲ့ကြောင့်လို့ UN ကလည်းပဲဩငါဒီလို့ဒီလုပ်တွေဒါလုပ်မယ်ဆိုရင်တော့ပတ်စံပေးမယ်ထောက်ပံ့ပေးမယ်ချိတ်ဆက်ပေးမယ်ဆိုတော့စဉ်းစားချက်တွေကိုစဉ်းစားတယ်ကိုတွေမလုပ်နိုင်ဘူးဆိုရင်မပေးတော့ဘူးပေါ့ဘယ်အဖယ်ခံမှာเนาะဒါကြောင့်မလို့เนาะ country who sign this who sign and ratify this international law ဒီနိုင်ငံတကာနိုင်ငံတကာဥပဒေတွေကိုเนาะနိုင်ငံတကာဥပဒေတွေဒီဘယ်လဲဆိုတော့ဒီအဖွဲ့အစည်းတွေမှာပါခြင်းနဲ့ UN တွေမှာဆက်ပါခြင်းနဲ့ဆိုရင်ဒီနိုင်ငံတကာဥပဒေတွေကိုမတော့ပါလိုက်နာဖို့လိုတယ်လိုက်နာဖို့လိုတယ်အဲ့လိုပဲနိုင်ငံတော်အဆင့်နိုင်ငံတော်အဆင့်မှာလည်းပဲတာတူညီမြပညာရေးကိုထိဟတ်နေရမယ်မတော့နိုင်ငံရဲ့ပညာရေးဥပဒေတွေဟာပညာရေးလှုပ်ဆောင်ချက်တွေဟာတာတူညီမြပညာရေးကိုထိဟတ်နေဖို့လိုတယ်เนาะဥပမာဆိုရင်ဒီမှာနမူနာသူပြောပြီးနိုင်ငံလိုက်နိုင်ငံလိုက်ကအောင်ပြောသွားမယ်เนาะဥပမာဆိုရင်တော့တောင်အာဖရိကရဲ့1996ခုနှစ်เนาะတောင်အာဖရိကမှာ1996မှာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတယ်เนาะသူရဲ့ဖွဲ့စည်းပုံအခြေခံဥပဒေရဲ့เนาะအပိုက် section 29အပိုက်နံပါတ်29မှာရှင်းရှင်းလင်းလင်းရေးထားတယ်เนาะလူတိုင်းအားလုံးမှာဘာဖြစ်လဲအခြေခံပညာရေးရာခွင့်ရှိရမယ်တောင်အာဖရိကဆိုတာလူဖြူလူမဲခွဲတဲ့နိုင်ငံเนาะနယ်စင်မင်နယ်လာတော့နိုင်ငံเนาะလူဖြူလူမဲတအားခွဲကြတာလူမဲမို့လို့စာမသိရဘူးလူဖြူမို့လို့စာမသိရအောင်ဆိုတာအများကြီးရှိတယ်ဒါ right to education เนาะမင်းတို့လည်းကြားဦးမှာပေါ့เนาะအဲ့တော့အမေရိကမှာဆိုလည်းပဲဖြစ်လေလူမဲတွေကိုကြုံနေဆိုပြီးတော့နော်ခွဲခြားဆက်ဆံခဲ့တာတွေသူတို့တွေနော်လူမဲတွေတိုက်ခိုက်ပြန်ပြီးတော့နော်အခွင့်အရေးအတွက်တိုက်ရတဲ့ဟာတွေအများကြီးရှိခဲ့တယ်နော်လူကိုလူလူချင်းမဆက်ဆံဘူးနော်ကားတော်မှနော်ကားတွေကားစီးတယ်ဆိုလည်းပဲလူဖြူကားစီးတာရှိတယ်လူမဲကားစီးတာရှိတယ်အိမ်သားတော်မှလူဖြူအိမ်သားလူမဲအိမ်သားနော်ထမင်းစားတော်မှလူဖြူထမင်းဝိုင်းလူမဲတွေဝင်လို့မရတဲ့အစားတောက်ဆိုင်ရှိတယ်ဒါကြောင့်မာတင်လူသားကင်းကပြောခဲ့တာနော် I have a dream မမအိမ်မရှိတယ်နော်အဲ့အိမ်မကဘာလဲဆိုတော့တနေ့မှာလူဖြူဖြစ်ဖြစ်လူမဲဖြစ်ဖြစ်ငါရဲ့သားသမီးလေးတွေငါရဲ့ generation လေးတွေဟာเนาะ brothers and sister เนาะညီကိုတွေညီမတွေလို့ပြောအားလုံးကအတူတကွတူတူထမင်းစားနိုင်ရမယ်အတူတကွလမ်းလျှောက်နိုင်ရမယ်အတူတကွအကြောင်းတစ်ခုမှတင်နိုင်ရမယ်ဒါပါလဲဆိုတော့တို့လူမဲတွေဘက်ကနေတိုက်ခဲ့တယ်ပေါ့เนาะဘာလဲဆိုတော့ basic human rights basic human rights အဲ့လိုပဲနောက်တစ်ခုကသူ့ရဲ့ဒီပေါ့เนาะဒီတောင်အာဖရိကကိုပြန်သွားမယ်တောင်အာဖရိကနိုင်ငံရေးရဲ့เนาะ1996အခြေခံဥပဒေမှာပါပြောခဲ့လေဆိုတော့เนาะ section 29မှာဆိုဒါ basic education ဟာဘာဖြစ်လဲဆို right to basic education including adult education เนาะ adult education လူကြီးတွေပါပါတယ်เนาะလူကြီးမို့လို့ပညာသင်ပွင့်မရှိတာမဟုတ်ဘူးလူကြီးပြင်မဲ့လည်းပဲသူပညာသင်ယူခြင်းနဲ့ဆိုရင်သူပညာသင်ယူခြင်းနဲ့အသက်အရွယ်သူပညာသင်ယူခြင်းနဲ့အတန်းနဲ့လိုက်လျောညီထွေဖြစ်တဲ့သူပါပညာသင်ခွင့်ရှိရမယ်နော်အသက်က40ကျော်ွားလို့ကြောင်းတက်လို့မရတော့ဘူးအသက်က80ကျော်ွားလို့ကြောင်းတက်လို့မရအောင်ဆိုမရှိစေရဘူးနော်ဒါသဖြင့်နောက်တစ်ခုကကျတော့ဘာလဲဆိုတော့နိုင်ငံတော်ပညာရေးအဥပဒေတွေပါလဲပဲဒါတော့တရားလေးကိုပြဋ္ဌာန်းထားဖို့လိုတယ်နော်ပြဋ္ဌာန်းထားဖို့လိုတယ် Constitution တွေမှာလည်းနော်ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းပဲတရားရေးထားဖို့လိုတယ်ဒါအပြင်အမျိုးသားပညာရေးဥပဒေတွေမှာလည်းပဲတရား Equitable Education နဲ့ပတ်သက်တဲ့ Inclusive နဲ့ပတ်သက်တာတရားရေးထားဖို့လိုတယ်နော်အင်ဒိုနီးရှားနိုင်ငံမှာဆိုရင်2003ခုနှစ်မှာနိုင်ငံတော်ပညာရေးစနစ်เนาะပညာရေးစနစ်အက်ဥပဒေเนาะအက်ဥပဒေကိုသူတို့ပြဋ္ဌာန်းထားတယ်2003နိုင်ငံတော်ပညာရေးအက်ဥပဒေပြဋ္ဌာန်းထားတယ်အဲ့ဒီအက်ဥပဒေမှာဘာပြောထားလဲဆိုတော့เนาะ right to compulsory education and free basic education to all Indonesian citizen เนาะမတိမနေရပညာရေးနဲ့ဘာဖြစ်လဲအခမဲ့အခြေဒီပညာရေးရစေရမယ်လို့ပြောထားတယ်။ဒါပါလေ equitable education ကိုပေးတာเนาะ။စင်ရွယ်ပါသောစင်ရွယ်ပါသောကျောင်းသားကျောင်းသူများအားလည်းပဲ free ပညာရေးရအောင် free basic education ရအောင်မသင်မနေရပညာရေးစနစ်ဖြစ်တယ်ဆိုပြီးတော့ပညာရေးဥပဒေမှာချမှတ်ထားခြင်းဖြစ်တယ်เนาะချမှတ်ထားခြင်းဖြစ်တယ်။အဲ့တော့ဖြစ်လဲဆိုတော့เนาะဒါဆိုရင် Thai မှာဆိုလို့ Thai constitution မှာဆိုရင်သူကဘာပြောခဲ့လဲဆိုတော့နော် Thai Constitution ရဲ့ article 54မှာနော်သူကဘာပြော article 54အဲ့တော့အပိုက်နော်ပြောမှာဆိုရင်ပုံမှန် 54 အပိုက်6မှာဆိုဘာပြောခဲ့လဲဆိုတော့ law specific to equitable education state that Thailand must establish equitable education act နော် equitable education နော်သ
တာတူညီမပညာရေးဘာဖြစ်လဲအဥပဒေနော်အမိန့်ကိုထိုင်းလန်းမှာလုပ်ရမယ်အဲ့တော့သူကဘာလို့စေချင်လဲဆိုတော့အဲ့ဒါဘာဆိုတော့ the guarantee the sustainable funding and independent management sustainable funding ဆိုတော့ဘာလဲတပစ်ထဲပေးတာမဟုတ်ဘူးနော်ရေရှည်စီမံကိန်းချပြီးတော့ရေရှည်စီမံကိန်းနဲ့ရေရှည်ဘာဖြစ်လဲဆိုတော့ဘန်ဒါဝင်ချီးမှုမှာဖြစ်တယ်ဒီနေ့မှလုပ်မယ်နောက်နေ့မှလည်းဆက်လုပ်နိုင်မယ်နောက်နေ့မှလည်းဆက်လုပ်နိုင်မယ်ဒီတနည်းထည့်ပေးတာမဟုတ်ဘူး sustainable funding ဖြစ်ဖို့လိုတယ်နောက်တစ်ခုက independent ဖြစ်ရတယ်ဘာလို့လဲဆိုတော့ independent ဆိုတာကကိုယ် data လိုက်ကိုယ့်ရဲ့လူမျိုးစုအလိုက်เนาะစီမံခန့်ခွဲပိုင်ခွင့်ရှိရဖို့လိုရတယ်เนาะဘာလို့ time မှာဆိုရင်เนาะ time မှာဆိုတော့ဘာဖြစ်လဲဆိုတော့ of the fund dedicate their wallet dedicate เนาะ dedicate to the disadvantaged group of population for equitable education disadvantaged ဖြစ်တဲ့ population တွေတော့မြန်မာနိုင်ငံဥပမာဆိုတော့เนาะမတော် refugee ပညာရေးပေါ့ထိုင်းဆိုရင်မြန်မာနိုင်ငံကစစ်တေခဏခဏဖြစ်တော့ထိုင်းနိုင်ငံရဲ့ထိုင်းနယ်စပ်တွေမှာထိုင်းနိုင်ငံ border line တွေမှာเนาะ refugee ចောင်းចောင်းတွေအများကြီးရှိတယ်เนาะခိုးဝင်လာတဲ့ចောင်းចောင်းတွေအများကြီးရှိတယ်ဒီចောင်းចောင်းတွေကမတော်မပြောဘူးလဲဆိုတော့เนาะဒီចောင်းចောင်းတွေကိုပညာမပေးဦးထားမယ်ဆိုရင်ဒီလူလေးတွေကတော့ပါတယ်တစ်ချိန်မှာတခိုးဖြစ်လာမှာတစ်ချိန်မှာသူတို့နိုင်ငံရဲ့ပညာရေးအတွက်သူတို့နိုင်ငံအတွက်အန်ရရှိတယ်နော်ဒီလူတွေကပညာမတတ်ဘူးဆိုအဲ့တော့ဘာဖြစ်လဲဆိုတော့သူတို့တွေကဒီ disadvantage group တွေအတွက်ဟိုကပညာပေးဖို့လိုတယ်နော်ငါတို့ကဟာဒီလူတွေကခိုးဝင်လာတဲ့လူတွေဒီလူတွေကငါတို့စီကိုလာပါလေခိုးဝင်လာတဲ့လူငါတို့နိုင်ငံသားလည်းမဟုတ်ဘူးဆိုပြီးတော့ငါတို့ကဖယ်ထားလို့မရဘူးသူတို့ကဖယ်ထားဘူးမဖယ်ထားဘူးဖယ်ထားမယ်ဆိုရင်တနေ့မှအဲ့ဒီလူတွေကအန်ရပေးနိုင်တယ်ဒါကြောင့်လို့နိုင်ငံတကာမှာဆိုလည်းပဲ refugee တွေကိုလက်ခံတယ် refugee education ပေးတယ်ဘာဖြစ်လို့လဲ refugee ကို refugee တိုင်းထားပြီးတော့ပညာမတက်ပညာမသင်ပေးဘူးဆိုရင်အဲ့ refugee တွေကအချိန်မှာအန္တရာယ်ပေးနိုင်တယ်။နောက်တစ်ခုကတော့ရေရှည်ကိုကြည့်ရတယ် sustainable future ကိုကြည့်ရတယ်။အဲ့တော့ဘာဖြစ်လဲဆိုတော့ငါတို့ကပညာပေးတယ်ထောက်ပံ့ချေပေးတယ်ဆိုတဲ့အခါမှာလည်းတခါပဲပေးတာမဟုတ်ဘူး။ရေရှည်တို့လုံနိုင်လုံနိုင်တယ်လို့တို့ချဲ့ထွင်နိုင်ချဲ့ထွင်နိုင်တယ်လို့ပေးလို့ရတယ်နော်။အော်ငါတို့ရှိကြလေနော်။ဒီသက်ဆိုင်ရာပါလေ migrant school တွေဖွင့်လာတယ်။ migrant school ဖွင့်တဲ့အခါမှာလည်းသူရဲ့သက်ဆိုင်ရာ foundation နဲ့ foundation လိုက်ပုံမှန်ဆိုရင်နော်ပုံမှန်ဆိုရင်ထိုင်းဥပဒေအရ refugee တွေဟာတက္ကသိုလ်ဆက်တက်ခွင့်မရှိ refugee တွေဟာထိုင်းရဲ့ main stream school တွေမှာ join ခွင့်မရှိဘူးဒါပေမဲ့နော်သက်ဆိုင်ရာ foundation တွေကတာဝန်ခံနေဆိုရင် refugee လေးတွေဟာ scholarship နဲ့ scholarship ပတ်စံနဲ့တက္ကသိုလ်တွေမှာတက်ခွင့်ရတယ်အဲ့လိုနဲ့ဘာဖြစ်သွားလဲဆိုတော့တချို့တော့နော်ဒုက္ခသည်စခန်းကကလေးလေးတွေဟာထိုင်းတက္ကသိုလ်တွေမှာဘွဲရတယ်ပါရဂူတွေဖြစ်တယ်ဒါပါလေဒုက္ခသည်ဘွားကနေပြီးတော့ပါရဂူဒုက္ခသည်ဘွားကနေပြီးတော့ပညာတက်ဆိုရဲဒုက္ခသည်ဘွားကနေပြီးတော့ white collar worker ဆိုရဲဘဝကိုမှန်းလို့ရတယ်เนาะမှန်းလို့ရတယ်အတိတ်တည်းဘွားမဟုတ်ဘူးเนาะအတိတ်တည်းဘွားမဟုတ်ဘူးဒါပါပြောချင်တာလဲဆိုတော့ငါတို့ဟာရေရှည်ကိုစဉ်းစားဖို့လိုတယ် equitable education ကိုလည်းပဲစဉ်းစားဖို့လိုတယ်เนาะသူတို့နိုင်ငံမှာဆိုလည်းပဲ disadvantage ဖြစ်တဲ့အဖွဲ့အစည်းတွေကြံနေခဲ့တဲ့သူတွေမချန်ထားပဲနဲ့နော်ဘာဖြစ်လဲဆိုတော့ sustainable fund independent management ဒီဖွဲ့ကတာဝန်ခံနေတယ်ဆိုရင်စက်ခေါ်သွားစီဆိုတာမျိုးသူတို့လုပ်ပေးထားတယ်ဆိုတော့ပြောတာဖြစ်တယ်နောက်တစ်ခုကပေါ်တူဂီနော်ပေါ်တူဂီကလည်း another good example ပေါ်တူဂီမှာလည်းပဲ degree law ချိတယ်နော်သူကဘာဖြစ်လဲဆိုတော့ chapter 54နော်အခန်းနံပါတ်54ရဲ့ section 6မှာဆိုရင် inclusive education ပေးမယ်နော်ဘာဖြစ်လဲဆိုတော့ extreme အဲ့တော့ inclusive education ဆိုတာပါ equity ပဲလေနော်ဘယ်သူမှမချန်ခဲ့ဘူးအားလုံးတူတူပေးမယ်ဆိုတော့အားလုံးပါဝင်ခြင်းဆိုတော့ပြောတာဖြစ်တယ် article 1မှာဘာပြောထားလဲ article 1မှာဆိုရင် diversity or needs เนาะဘာဖြစ်လဲဆိုတော့လိုအပ်ချက်တွေမတူတဲ့သူတွေเนาะကလေးတူတယောက်ချင်းစီရဲ့အရေးချင်းနဲ့လိုအပ်ချက်ပွဲပြားမှုပေါ်မူတည်ပြီးတော့ငါတို့က right to education ပေးရမှာဖြစ်တယ်ဒါအပြင် article 5မှာဘာပြောထားလဲဆိုတော့ဒီចောင်းတွေရဲ့ culture เนาะចောင်းတွေမှာဒီကျောင်းသူကျောင်းသားအားလုံးတော့ဒန်းတူပညာသင်ခွင့်ရအောင်လုပ်ပေးမယ်ဆိုတော့အစင်လာဒလစ်ထုံနှန်းကိုလုပ်ရမယ်နော်စီမံခန့်ခွဲမှုကိုလုပ်ရမယ်ဆိုပြီးတော့ပြောထားတယ်ဆိုတော့ဘာလို့ဆိုတော့သူကဘတ်ဆောင်ခြုံပြောထားတာနော်အားလုံးပါဖို့လိုတယ်ကလေးတွေရဲ့ needs နဲ့လိုက်ပြီးတော့ပေးမယ် school culture ကလည်းပဲအားလုံးကို same opportunity ပေးထားတဲ့ပညာရေးမျိုးဖြစ်ရမယ်ဆိုပြီးတော့ပေါ်တူဂီနိုင်ငံရဲ့ပညာရေးဥပဒေပါပြောထားတာဖြစ်တယ်ဒါအပြင်နော်ပါကစ္စတန်နော်ပါကစ္စတန်ဆိုမျိုးသိတယ်နော်ဘာဖြစ်မဆိုရင်အမွတ်စလင်နိုင်ငံအစွန်ရောက်တဲ့နိုင်ငံတွေဖြစ်တယ်ဒါပေမဲ့သူ့ရဲ့2018ခုနှစ်ဥပဒေမှာသူကဘာပြောထားလဲဆိုတော့နော် prohibits ဘာပြောထားတယ်လို့သူကစန့်ကျင်တယ်နော်သူကကာကွယ်ပေးတယ်ဘာ prohibit ဆိုတာကဘာဖြစ်လဲဆိုတော့ကာကွယ်တယ်ဘာကိုကာကွယ်လဲဆိုတော့ discrimination against transgender people in education နော်သူတို့နိုင်ငံဘာသာရေးအစွန်ရောက်တဲ့နိုင်ငံနော်ဒါပေမဲ့ဘာဖြစ်လဲသူတို့ transgender
လိန်ပြောင်းထားတဲ့သူတွေရဲ့ပညာသင်ယူခွင့်ကိုဆန့်ကျင်သူမှန်သမျှကိုသူကဆန့်ဆိုတော့ဗာလေလိန်ပြောင်းတဲ့သူတွေအတွက်ပညာသင်ခွင့်ရရှိရေးကိုပါကစ္စတန်နိုင်ငံရဲ့2018ဥပဒေမှာပြဋ္ဌာန်းပေးလိုက်တယ်အဲ့လိုပြဋ္ဌာန်းပေးခြင်းအားဖြင့်เนาะကြားမဂျန်ဒါမခွဲခြားတော့ဘူးเนาะ transgender เนาะရိုးရိုးအချောက်တွေမကပဲနဲ့เนาะခဏဗာဖြစ်လေသူ့ရဲ့နော်ဂျန်ဒါကိုပါပြောင်းထားတဲ့နော်သူတွေလည်းပဲပြောမယ်ဆိုရင်ကြားဆိုလည်းပဲကြားမဆိုလည်းပဲမမှတ်ပုံတွေဂိုင်ခွင့်ရှိသွားတယ်ငါတို့နိုင်ငံမှာသူမရဘူးလေဘာဖြစ်လို့လဲငါတို့က6ချင်တယ်ဒါမှလည်းပဲကြားလို့ပြောထားရတယ်6ချင်တယ်ဒါမှလည်းမလို့ပြောထားရတယ်ဘာဖြစ်လို့လဲအ6ပါလို့ရေးလို့မရဘူး transgender ပါလို့ရေးလို့မရဘူးနော်ဘာဖြစ်လဲဆိုတော့အဲကိုရဲ့နော်ပုံစံကမိန်းကလေးပုံစံဖြစ်နေတယ်အဲကိုကကြားပါလို့ရေးခွင့်မရှိကိုကယောက်ျားလေးပုံစံဖြစ်နေတယ်ကိုကမပါလို့ရေးခွင့်မရှိနော်ဒါပါလို့ဆိုငါတို့နိုင်ငံမှာမရှိသေးတာအဲ့တော့ပါကစ္စတန်မှာဆို2018တည်းကရှိနေပြီအဲ့တော့ဒီလိုမျိုး transgender act ရှိတဲ့အတွက်ကြောင့်မလို့အဲ့ဒါဒီဘာလဲဆိုတော့သူတို့နိုင်ငံတမိုင်းဝင်အောင်မြင်မှုပဲအဲ့လိုအောင်မြင်မှုကဘာဖြစ်သွားသလဲဆိုရင်လူပေါင်း23,000ကျော်ဟာသူတို့ရဲ့ identity card တွေမှာသူတို့ဖောင်ရည်ဖြစ်တဲ့အခါမှာသူတို့ရဲ့ gender ကိုသူတို့ရေးခွင့်ရှိသွားတယ် transgender မေး transgender မေးဖီမေးစသဖြင့်ရေးခွင့်ရှိသွားတယ်ဒါအပြင်သူတို့တွေကចောင်းတက်ခွင့်ရှိတယ်ကျောင်းတက်တဲ့အခါမှာလည်းပဲဒီ transgender education ကလေးတွေအတွက်ကိုတာဖယ်လှပေးတယ်ဒီဆိုတာပါလေဒီကျောင်းတွေမှာဒီလိုမျိုးကလေးတွေကို300ခိုင်နှုန်းအထိလက်ခံနေဆိုရင်ဒီကျောင်းတွေကို support ပေးမယ်ဒီကျောင်းတွေအတွက် chance ပို့ရှိတယ်เนาะ future chance ပို့ရှိတယ်အစသဖြင့်ပြောတာเนาะ public institution ဖြစ်စေ private institution ဖြစ်စေဒီကျောင်းသားကျောင်းသူတွေကိုလက်ခံပေးရမယ်ဆိုတာပြောတာဖြစ်တယ်ဒါဘာကိုပြောတာလဲเนาะ disadvantage diverse marginalized ဖြစ်နေတဲ့ကျောင်းသားကျောင်းသူတွေကို mainstream နဲ့ထည့်ပြီးတော့ပညာသင်ယူခွင့်ရအောင်လုပ်ပေးတာဖြစ်တယ်။အဲ့လိုလုပ်ပေးခြင်းအားဖြင့်เนาะနိုင်ငံတကာဥပဒေတွေကိုလည်းပဲလေးစားလိုက်နိုင်ရကြတယ်။ဒါအပြင်ပြည်ထနာတော်များများလည်းပဲဖြည့်ရှင်းပေးပြီးသွားပြီဖြစ်တယ်เนาะအဲ့လိုမျိုးပြောတာဖြစ်တယ်။အဲ့တော့ငါတို့ကစဉ်းစားတဲ့အခါမှာနိုင်ငံတကာမှာဘယ်လိုဥပဒေထားတာလဲငါတို့နိုင်ငံရဲ့ဥပဒေတွေကဘာတွေလဲနိုင်ငံတကာလို့ငါတို့ကပြောချင်တယ်ဆိုရင်နိုင်ငံတကာအဆင့်မိချင်တယ်ဆိုရင်နိုင်ငံတကာမှာချထားတဲ့စည်းကမ်းတွေကိုငါတို့နိုင်ငံကလိုက်နာရတယ်နိုင်ငံတကာမှာချထားတဲ့စီးပွားစည်းကမ်းတွေကိုမလိုက်နာဘဲနဲ့ငါတို့ကငါတို့နိုင်ငံတကာအဆင့်မိလို့ပြောစရာမလိုဘူးမပြောရဘူးเนาะအဲ့တော့ဘာဖြစ်လဲဆိုတော့စဉ်းစားမှာကနိုင်ငံတကာမှာဘာလုပ်လို့လဲငါတို့ဘာလုပ်မှာလဲဆိုတာငါတို့က align ဖြစ်ဖို့လိုတယ် inline ဖြစ်ဖို့လိုတယ်เนาะအဲ့လိုပဲနော်အဲ့လိုပဲနော်အဲကိပြေနော်ဘာဖြစ်တယ်လဲဆိုတော့အဲ inline ဖြစ်ဖို့လိုတယ်နောက်ပြီးတော့ဒီ law တွေဒီဥပဒေတွေကတော့လေးစားလိုက်နာဖို့နောက်ကနေ enforce လုပ်ဖို့လိုတယ်ဒါဥပမာဆိုရင်နော်ဒီတချို့နိုင်ငံတွေမှာပေါ့ကွယ်နော် main ကလေးတွေအကြောင်းလာအကြောင်းမတကြအောင်ဘာဖြစ်လို့အကြောင်းမတက်လဲ menstruation လာလို့အကြောင်းမတက်ဒါဆိုရင်ဒီ gender equality ရနော်ဘာဖြစ်လဲဆိုတော့တချို့အကြောင်းတွေမှာဆိုရင်ဒါလေအိမ်သားကိုကြားမနော်သူကကြားမအိမ်သားခွဲပေးတယ် LGBT အိမ်သားခွဲပေးမယ် main ကလေးတွေရာသီလာတဲ့ခါကျရင်နော်ဘာဖြစ်လဲဆိုတော့အဲဗာလေအဲ့တို့ဘာတုံးလဲဆိုတော့เนาะအာ sanitary napkins ပေါ့เนาะဘာလို့လဲဆိုတော့ main clay တွေတွေပါလေဒါဒီလာတဲ့ခါကျရင်အသုံးပြုတဲ့ပစ္စည်းလေးတွေလည်းပဲထားပေးတာမျိုးရှိတယ်မင်းတို့တွေကြားဘူးလားတော့မသိဘူးเนาะတချို့မာနမြန်မာတို့အကြောင်းတွေမှာ store တွေရှိတယ်ဘာလဲဆိုတော့ clay မာလေးတွေပေါ့เนาะဘာလဲတို့ငါတို့ရဲ့ uniform ကလည်းအဖြူစိမ့်ဖြစ်တယ်အဖြူစိမ့်ဆိုတော့တခုခုဆိုရင်ထင်းရင်သိတာတယ်เนาะသိတာတော့ဘာလို့လဲဆိုတော့တချို့ clay မာလေးတွေဘာလဲဆိုတော့ယာသီလာတယ်ကြာစာသင်နေနဲ့ယာသီလာတယ်နပ်ကင်ကလည်းမရှိဘူးဘာမှလည်းမပါဘူးเนาะအဲ့တော့ဖိလက်ဆိုသူကဟိုရာသီလာလက်တန်းလက်နဲ့ထိုင်နေရတာပေါ့เนาะဒီလိုအွက်အဲ့တော့ကလေးကရှက်တော့မထရင်ဒါပေမဲ့ဆီယာမကဘာဖြစ်လဲအဲမင်္ဂလာပါဆီယာမလို့နှုတ်ဆက်တဲ့အချိန်မှာမနှုတ်ဆက်ဘူးเนาะဆီယာမကိုထပြီးမနှုတ်ဆက်ဘူးအဲ့လိုပဲစာမေးတဲ့အခါမှာထပြီးမဖြစ်ဘူးဒီကောင်ကနေကဘာလို့မထတာလဲဆိုတော့သူပြောတယ်เนาะကလေးကိုရိုက်တယ်เนาะအဲ့တော့ကလေးကရှက်ပြီးတော့သက်သေလာရင်လုတ်တယ်เนาะအဖေလည်းရှိเนาะကလေးကိုဘယ်တော့ပဲအဲဘာလို့ထားခိုင်းကြမထအောင်လဲရှက်တာဘာဖြစ်လို့လဲဆိုတော့ယာသီလာတယ်ဆိုတာလည်းပဲရှက်စရာလို့ငါတို့ကမြင်ခဲ့ကြတာဘောဒီကလေးကိုဘလို့ထောက်ပံ့ပေးရမလဲဆိုတော့လည်းပဲမရှိခဲ့ကြတာဘောဒါမျိုးလေးတွေရှိခဲ့ငါတို့ဒီမှာအဲ့တော့ဒီမှာတို့တွေစဉ်းစားတဲ့စဉ်းစားချက်ပေါ့နော်နောက်တစ်ခုကပါလဲဆိုတော့ if a chinese from a low income background เนาะကလေးကစီးပွားရေးချို့တဲ့တဲ့เนาะမိသားစုကလာတဲ့အကြောင်း uniform ဝယ်နိုင်မှုဆိုရင်เนาะဝယ်နိုင်မှုဆိုရင်เนาะနောက်တစ်ခုကပါဖြစ်လဲဆိုတော့သူ့အကြောင်းသူ့နေရာသူ့အိမ်ရเนาะကျောင်းနဲ့အရန်ဝေးတဲ့နေရာရောက်လာเนาะဒါဆိုရင်ဘာဖြစ်လဲဆိုတော့အဲကျောင်းနေရာမှာရှိရလဲဆိုတော့ free uniform เนาะ uniform လကားပေးရမယ်တို့ဒီမှာနိုင်ငံမှာရှိတယ်လေเนาะကျောင်း uniform ပေးမယ်ဆိုလို့ uniform တွေလောက်ကြတယ်နိုင်ငံလုံးကို uniform ပေးတာเนาะအဲ့တော့ဖြစ်သွားလဲတထေးကျောင်းတွေက
ထာတာပေါ့နော်ယူနီဖောင်းရအစိုးရပေးတဲ့ယူနီဖောင်းကဘာကြီးလဲသူတို့ဝတ်တဲ့သူတို့လက်နီးစုပ်တော်မဟုတ်လေသူတို့လက်နီးစုပ်တော်မှာအဲ့လိုအဲ့လိုယူနီဖောင်းနဲ့သူကမြင့်တယ်ဆိုတော့သူတို့ကဟာတာပဲဒါပေမဲ့လည်းဘာဖြစ်လဲအဲ့လိုမျိုးလက်နီးစုပ်တော်ကယူနီဖောင်းကိုနော်တကယ်ကိုယူနီဖောင်းမရှိလို့နော်ယူနီဖောင်းမရှိလို့မင်းတို့တွေမှာလည်းရှိမှာပါနော်မင်းတို့တွေမှာလည်းကြုံဘူးလိမ့်မယ်အင်ကြီးကသုံးတဲ့ထက်ပုံမရှိနှစ်ထဲထက်ပုံမရှိအင်ကြီးကဆော့ဆော့ဒါလေးကိုပဲ short ဖို့ပြီးဝတ်လာတာဖြစ်တယ်နော်ဒါမျိုးလည်းဒါပါလဲဆိုတော့ပါတီဝင်တာဒါပါလဲဆိုတော့မဟုတ်နိုင်ငံချုပ်တယ်တာအချုပ်တယ်အဲ့လိုပဲငါတို့တနေ့စဉ်းစားတဲ့ခါကျရင်နော်ကလေးတွေကို free uniform ပေးဖို့ပြောတာရှိတယ် uniform ပေးရမယ့်ကလေးတွေဆိုပေးရလိမ့်မယ်နောက်ပြီးတော့ကျောင်းနဲ့အိမ်နဲ့ဝေးတဲ့ကလေးတွေဆိုဒီကလေးတွေကိုငါတို့ main stream school ထဲကြောင်ဘယ်လိုမျိုးကျောင်းထားမှာလဲဆိုတော့ငါကစဉ်းစားဖို့လို့နော်အဲ့တော့ဆီယာမဆိုဂျုံမှုရယ်ကလေးတယောက်ပေါ့နော်ဖြစ်တယ်လဲဆိုတော့အဲ့ကောင်မလေးဆိုတော်တယ်ပေါ့နော်ကျမမေးတာပေါ့ဟဲ့ပေါ့နင်ညီမလေးပေါ့တော့နင်ကကြပြားကြီးလဲဆက်တယ်စာလေးကြီးလဲယူလောက်တော်ရတာလည်းမင်းကဘာလို့လေးတန်းပဲအောင်ရတာလဲအဲ့ကလေးမတည်းကလေးတန်းအဆင်မရှိတာနော်လေးတန်းအဆင်မရှိအဲဆင်မတဲ့တခါတွေ့တော့ဆင်မမေးတော့ညီမဗါတယ်ညီမတို့အိမ်ညီမတို့ရွာမှာတဲ့လေးတန်းပဲရှိတာအကြွေအထက်တန်းတက်ချင်တယ်အလယ်တန်းတက်ချင်တယ်ဆိုရင်နောက်တရွာကိုသွားရတယ်အဲ့ရွာကျတော့တအားဝဲတော့အိမ်ကစိတ်မချတော့လေးတန်းနဲ့တင်ကြောင်းထွက်လာဖြစ်တယ်စမကြုံမှုတယ်စမတပည့်တယ်ပါနော်စမရွာတို့ရွာကိုတာဝန်ကျတယ်အဲ့ရွာမှာစမနေတာပေါ့နော်အဲ့ရွာကျောင်းလူမှာနေတယ်အဲ့ရွာကျောင်းကလည်းဝေးတာဘူးနော်ဆိုတော့ကလေးဆိုမနေ့7 တိုင်ဆိုရောက်လာပြီအဲ့ကလေးသွားမိတယ်ဟဲ့အစိုးရရောက်လာပါဖြစ်လို့လဲပေါ့နော်အိမ်ရနေတော့6 နိုင်ထွက်လာတာဟဲ့6 နိုင်ရမနေ့ခင်း6 နိုင်ရနေထွက်လာတာဘာဖြစ်လို့လဲအိမ်ကတအားဝဲတော့သူတို့ကလည်းစူပြီးတော့လမ်းလျှောက်ထွက်လာတာဟာနော်ထမင်းကြိုက်လေးတွေတချို့ဆိုထမင်းမချက်ခဲ့ရအောင်တချို့ဆိုတော်ရဲရနေဖြတ်လာခဲ့ရတာရှိတယ်ငွေကြိုက်ကင်းကြိုက်နော်တချို့ဆိုရင်တော်ရဲရဟောလေအဲဆင်မဆိုဂျုံမှုတယ်နော်ရွာတွေမှာတောင်းဝင်ကြတော့မှဆိုရင်ကလေးကအဲ့သူကရာဘာတော်ရဲရဖြတ်ပြန်တာရာဘာတော်ရဲရဖြတ်ပြန်တော့အဲ့ရာဘာတော်ရဲမှာတရေရှိရဆိုတာပဲပြောတာနော်အဲ့တော့အဲ့တရေကကလေးကိုဝင်ပူးတာဝင်ပူးတော့ကလေးကအဲ့တော့ကနေဖြတ်တိုင်းအဲ့ကလေးစီကိုပူတာပူတော့ကလေးကနေလို့မရအောင်အဲ့တော့ကလေးကကြောက်မတက်ရတော့အဲ့လိုလည်းရှိတယ်နော်အဲ့လိုလည်းရှိတယ်အဲ့တော့ဖြစ်တယ်လဲဆိုတော့ဒီမှာတော့သူရေးထားတာပေါ့နော်ယူနီဖောင်းမရှိရင်ယူနီဖောင်းပေးဖို့လိုတယ်ဝေးနေရင်ကလေးတွေဝါလို့လို့ဖို့လိုတယ်ဒီကျောင်းကိုဘယ်လိုခေါ်မလဲပေါ့နော် transportation တော့ကိုစဉ်းစားပေးဖို့လိုတယ်သက်သဖြင့်ပြောသွားတယ်နော်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ငါတို့တွေဟာတော့ကလေးတွေပေါ့နော်ကလေးတွေဟာပုံမှန်စာသင်ရိုးနဲ့ကိုကလေးကမလိုက်နိုင်ဘူးမမီဘူးဆိုရင်ဒီ disable ဖြစ်တဲ့ကလေးတွေအတွက်ငါတို့တွေဘယ်လို policy ကိုချမလဲသက်သဖြင့်စဉ်းစားရတယ်နော်ဒီမှာဆိုရင်ဘူတန်နိုင်ငံမှာဆိုရင်2019 inclusive education ရှိခဲ့တယ်အဲ့ inclusive education ကဘာပြောလဲဆိုတော့နော် valuing accepting and supporting စကလုံးသိလာတယ်နော်တန်မိုးထားတယ်လက်ခံပေးတယ်ထောက်ပံ့ပေးတယ်ငါတို့စီမားရှိတယ်တန်မိုးထားတယ်အာနင်တို့တန်မိုးထားတယ်လက်ခံလို့မရသေးပါဘူးအဲစကလုံးလေးနော်တန်မိုးထားတယ်လက်ခံပေးတယ်ဒါပြင်ပါမလို့ထောက်ပံ့ပေးမယ်ဆိုတဲ့စဉ်းစားချက်ကိုစဉ်းစားရတယ်နော်ဒါလေးတွေရှိအဲ့ဆီယမ်ကတော့ကြုံမှုတယ်ဒီဇေဘဖြစ်တယ်ဆိုရင်ဒီဇေဘဖြစ်တဲ့သူတို့နိုင်ငံမှာပေါ့နော်အခုပါသူက disability app ဆိုပြီးတော့ဖွင့်ရှိတယ်ပေါ့နော်အဲ့တော့ disability app ဆိုတော့ဖြစ်တယ်ဆိုတော့မတန်ဆန်းသူတွေအတွက်ကိုပြဋ္ဌာန်းပေးထားတယ်အဲ့လိုပြဋ္ဌာန်းပေးတဲ့အကြောင်းလို့တက္ကသိုလ်တွေကအဲ့ဒီပြဋ္ဌာန်းအဲ့ဒီ disable app ကိုလိုက်နာကြတယ်လိုက်နာရဆိုတော့ဘာလဲဆိုတော့ disable ဖြစ်တဲ့တောင်းသားတဲ့သူတွေကိုတက္ကသိုလ်မှာဝင်ခွင့်ပေးတယ်တက္ကသိုလ်ရဲ့အစာဦးတွေတက္ကသိုလ်ရဲ့လမ်းနေရာအစာ disable တောင်းသားတဲ့သူတွေလာလို့ရတဲ့လမ်းတွေဖြစ်တယ်ညံ့မမြင်ဘူးလားညံ့မြင်တဲ့တောင်းသားတဲ့သူတွေတော့ကလေးနဲ့လမ်းလျှောက်လို့ရတယ်ဝီးချဲနဲ့လည်းလာလို့ရတယ်နော်နော်အဲနောက်တစ်ခုကဘာလဲဆိုတော့ဒီကျောင်းသားတက္ကသိုလ်တွေမှာပေါ့နော်သူကသူ disable လို့ကြီးရလိုက်တယ်ဥပမာဆိုတော့တချို့လူတွေကအားလုံးကအကောင်းကြီးနော်ဘူရောစိတ်ကောလက်ကောအကောင်းကြီးဒါပဲလည်းဖောက်လဲဆိုတော့သူကသူ disable လို့ကြီးရတယ်ကြီးရတဲ့ခါကျတော့ဆရာဝန်နဲ့စစ်ကြည့်တယ်ကလေးက anxiety disorder ရှိတာနော်စိတ်ဖိစီးမှုများလာရင်လူက disorder ဖြစ်သွားပြီနော်အဲသူတို့ကတက္ကသိုလ်တွေကကျတော့စာတွေကအရင် stress ဖြစ်တာအောင်အဲ့တော့ workload တွေတအားပြီးလာတဲ့ခါကျရင်ကလေးက stress ဖြစ်တဲ့ခါကျရင်သူက disable ကိုသူကြီးညာလိုက်တယ်အဲ့ခါကျရင်မတို့ကလည်းဆိုတော့ disable မှာ disable လို့ကလေးကကြီးညာရင်အဲ့ကလေးရဲ့နောက်မှာ support worker လိုက်ရတယ် support worker ကတော့ဘာလဲဆိုတော့ note taker ပေါ့ဒါမို့လို့မဲမမြင်တဲ့သူတွေဆိုရင်အဖော်ပေါ့နော်လိုက်ပြီးတော့နားထောင်ပေးရတယ်အဲ့လိုမျိုးနားထောင်တဲ့ခါကျရင် lecture လိုက်တတ်တယ်ပေါ့နော် lecture လိုက်တတ်တယ် lecture notes လိုက်ရေးပေးတယ်ပြီးသွားရင်အဲကျောင်းသားကျောင်းသူလှမ်းပို့ပေးရတယ်အဲ့လက်ချာလုံးရေးတဲ့ခါမှာလည်းပဲ notes တိတ်ကြာက
တကယ်တို့နှုတ်တကားဆိုတာမျိုးကိုဘသူတို့နှုတ်ရေးပေးနေပါတယ်ဆိုတာကိုကျင်ညာခွင့်မရှိเนาะကျောင်းသားကျောင်းသူကမကျင်ညာခိုင်းသရွေ့အဲ့လူကကျင်ညာခွင့်မရှိဒါပါလဲဆိုတော့သူတို့နိုင်ငံရဲ့ disability ပေါ့เนาะအဲ့လိုမျိုးပဲ support worker တွေကသင်တန်းတက်ရတယ်เนาะ disability ပြောဘယ်လိုမျိုးဘယ်လိုမျိုးဆိုရင် discrimination ဖြစ်ပါတယ်ဘယ်လိုမျိုးဆိုပါဖြစ်ပါတယ်ဆိုစသဖြင့်ပေါ့เนาะဒါပါလဲဆိုတော့เนาะဒီကျောင်းတွေအဲ့လိုမျိုးတွေเนาะ disability တွေကိုလက်ခံတဲ့ကျောင်းမျိုးဆိုရင် funding ပေးတယ်အဲ့တော့ကျောင်းတွေကလည်းပဲကိုတာတစ်ခုထားပြီးတော့လက်ခံတယ် support ပေးတယ်စသဖြင့်ဒါပါလဲဆိုတော့ဟိုပေါ့เนาะဒီ equitable education ရအောင်ပေးတယ်ဆိုတော့ဖြစ်စဉ်ကိုပြောတာပေါ့เนาะအဲ့လိုပဲဒီဖိလစ်ပိန်နိုင်ငံမှာဆိုရင်နော်ဖိလစ်ပိုင်နိုင်ငံရဲ့ Department of Education နော်ပညာရေးဌာနက Gender Responsive Basic Education Policy ကို2019မှာရေးဆွဲတယ်အဲ့လိုရေးဆွဲခြင်းအဖြစ်ကလေးတွေကြားထဲမှာနော် Gender Equality Gender Diversity အဖြစ်နော်အချောက်ကလေးတွေဘာလို့လဲရောက်ကရှာလေးတွေနောက်တစ်ခုကဒါလည်းဆိုတော့ Bisexual လေးတွေကိုခွဲခြားဆက်ဆံခြင်းမရှိတော့ဘူးဖြစ်သွားတာပေါ့နော်ဒါမျိုးတွေ Sexual Harassment လည်းပဲနော်အဲဘာဖြစ်လဲဆိုတော့ရှိနေရင်တောင်မှပဲပေါ့နော်တို့နိုင်ငံမှာဆက်တော့ရှိသေးတယ်ဒါမှလည်းပဲဘာဖြစ်တယ်လဲဆိုတော့အတိုင်းအတာတစ်ခုဒီရက်သွားခဲ့တာမျိုးတွေရှိတယ်ပေါ့နော်နောက်ပြီးတော့တို့နိုင်ငံရဲ့နော် cross island မှာဆိုရင်ဘာဖြစ်လဲဆိုတော့ satellite classroom ထားတယ် satellite classroom ဆိုတော့ဗာဒီတို့ဖိလစ်ပိုင်နိုင်ငံမှာဆိုရင်ဘာဖြစ်လဲဆိုတော့ဖိလစ်ပိုင်နိုင်ငံဆိုတော့ကျွန်းစုများတာဟုတ်ကျွန်းတွေအများကြီးဆိုတော့ကျွန်းနိုင်ငံလေးဆိုတော့ကလေးတွေကကျွန်းတစ်ကျွန်းကနေတော့တစ်ကျွန်းစီကိုလာပြီးတော့ဆာလာတင်ရတာဟုတ်လူကလည်းနေတာဆိုတော့အဲ့ခါကျရင်ဆာလာမတင်တဲ့ကလေးတွေရှိတယ်ဆိုရင်အဲ့ဒီကျွန်းစီကို satellite classroom စာသင်ခန်းကသွားတာเนาะကျိုးလေးစီကိုသူအလှဲ့ကြစာသင်ခန်းလေးကသွားပြီးတော့ကလေးတွေကိုစာသင်ခွင့်ပေးတာရှိတယ်เนาะအဲ့တော့ကျိုးလေးမှာကလေးတွေကရှိနေမယ်ဆီယာမနဲ့စာအုပ်တွေနဲ့เนาะရောက်လာမယ်အလှဲ့ကြပင်ပေးသွားမယ်ပြီးသွားရင်တော့ကျိုးကိုဆီယာမဆက်သွားမယ်သတ်သဖြင့်ဒါဘလို့ဆိုတော့ satellite classroom လေးရှိတယ်เนาะအဲ့တော့ဘာဖြစ်တော့လဲဆိုတော့မတို့တွေကပေါ့เนาะအဲ့တော့ကလေးတွေရဲ့ vulnerable marginalize เนาะ vulnerable ဆိုတာကထိခိုက်ရှာလာလွယ်တယ်เนาะပြီးတော့ဘာလို့ဆိုတော့ဘေးဖက်ချင်းခံရတဲ့ចောင်းသားចောင်းသူတွေចောင်းသားចောင်းသူတွေရဲ့ပညာရေးရအောင်ဘယ်လိုမျိုးအကောင့်ထဲပေါ်နေသလဲဆိုတာနောက် chapter တွေမှာကြည့်လို့ရတယ်ဆိုတော့မျိုးသူကပြောသွားတယ်အဲ့တော့ဆရာမကဒီ course ကိုမင်းတို့ကို join စီခြင်းလဲဒါ free course ဖြစ်တယ်သူက module 10ခုရှိတယ်ဆရာမပြောလိုက်တာဟာ module 2ရဲ့ video တစ်ပုဒ်သာတာပဲဖြစ်တယ်ဒါလေးကိုပို့ပြီးတော့ course ကိုဝင်လိုက်မယ်ဆိုရင်မင်းတို့တခြားသော topic တွေလည်းပဲလေ့လာလို့ရမယ်ဒီကြပုံပြီးတော့များတဲ့ example တွေလေးပဲမင်းတို့တွေ့ရလိမ့်မယ်အဲ့တော့ဆရာမရှင်းတာတော့ပြီးသွားပြီ video ကိုပြီးအောင်ပြလိုက်မယ်နော်နော်ပြီးသွားရင်ဆရာမတို့ equality နဲ့ equity ဆိုတဲ့ကိစ္စကို breakout တွေခွဲပြီးတော့မင်းတို့ရဲ့အကြံဉာဏ်မင်းတို့ရဲ့စဉ်းစားချက်ကိုနားထောင်ကြည့်ကြမယ်နော်ဟုတ်ပြီစပါမယ်နော်ဒီမှာ video စဖွင့်မယ်ကြားရလားဆရာမတို့ပြောကြားလား video ကြားရလားအတန်းကြားရလားကျေအတမ်းမကြောက်ဒီချိန်မှာဒါဗီဒီယိုအတမ်းလေဘာဗီဒီယိုအတမ်းမကြောက်ရဟုတ်လားဟုတ်ကဲ့ဒီချိန်ဟုတ်ကျွန်တော်ကလိုင်းကြတော့အေးလိုင်းကြတော့ share ဆောင်မနေဘူးလို့ okay ခဏလေးနော်ခဏဆောင် screen လုံးတင်းရပြီ share ပြချင်တာပဲဆောက်ပါနော် different equitable education laws and policy to see what this looks likeOverview of equitable education laws. Equitable education law exists at all levels. At the international level, this can be a convention or declaration, 1948 Universal Declaration on Human Rights, or 2006 UN Convention on the Rights of Persons with Disability. Countries who sign and ratify these international laws therefore agree that they will respect the terms and follow their guidance.At the national level, country can reflect equitable education such as a fundamental right covering all sectors like the national constitution, which is the overarching supreme law. For example, the 1996 Constitution of the Republic of South Africa clearly states in section 29 that everyone has the right to basic education, including adults' education. They can also have laws that are specific to education, such as the National Education Act or Law of Education, which elaborate on how countries operate their education system and align with the principle of constitution. For example, Indonesia 2003 National Education System Act said that the right to compulsory education and free basic education is for all Indonesian citizens. Finally,
laws can be even more specific within the education to target specific issue or group. This is when they became really targeted to equity in education. For example, Thai Constitution BE 2560, Article 54, Paragraph 6 is a law specific to equitable education, state that Thailand must establish an equitable education act that guarantee the sustainable funding and independent management of the fund dedicated to disadvantaged group or population for equitable education. Protocol is another good example. They also passed a decree law chapter 54, section 6 on inclusive education with the provision that are extremely relevant to equity. In article 1, it referred to the diversity of needs and potential of each child, whereas in article 5, it calls on creating a school culture where everyone has the same opportunity to learn. Another example that is specific to a group is found in 2018 law in Pakistan that prohibits discrimination against transgender people in education. The enactment of this law was considered a historic victory, making it possible for 23,000 people to change gender based on their identity document as transgender male or transgender female, despite facing opposition in recent times. Not only does this establish their rights to education, it also has a 3% quota for transgender children in mainstream public and private education institutions. These examples show us there is many ways in which different laws can reflect equitable education, whether through international convention, national acts on education, or laws that are specific to a certain issue or group. Overview of equitable education policy. Equitable education policies usually work to find a solution to a problem. And as we saw earlier, they have a goal or aim that they wish to achieve in alignment with national laws that help enforce underlying laws. For example, if the problem is that girls do not attend school because of the menstruation, a policy might require gender-segregated toilets and the provision of sanitary napkins. If a child from a low-income background cannot afford a school uniform or live in a rural or isolated area that is too far to walk to a school, a country might have a policy on free uniforms and transport for children from a lower income and rural families. Or if a child is struggling to keep up with the rest of their class on the standard curriculum because they have a learning disability or difficulty, a policy might specify that the need for provision to support them is guaranteed by the policy. So let's look at some examples to get a better idea of how policy can do this. In Bhutan, the 2017 Standard for Inclusive Education emphasized the importance of valuing, accepting, and supporting diversity in school and ensuring that every child has an equal opportunity to learn. It was developed in consultation with and for school leader, teacher, education officer, and has since led to the establishment of inclusive schools. In the Philippines, the Department of Education issued a gender-responsive basic education policy in 2017 that called to end discrimination based on gender, sexual orientation, and gender identity. Even though there have been continued reports of sexual harassment, the policy was reiterated by the Department of Education to protect learners. And the Cook Islands satellite classroom was set up to reach children in isolated small islands for pre-primary and early primary level until they are old enough to attend larger school in the more central location. It makes education accessible to those affected by distance and isolation. These examples show us how countries can design policy to help address a lack of equity, either on specific topics or for vulnerable and marginalized groups, where laws and policy differ in how far they can be enforced and implemented, which we will look at the next chapter of this module. Now, Cook Island example, so some of them are related to the patient with the other. Claim on and say, go on, lead and jump right. See, I'm a shido, we don't. Sorry, Samaria. Regulated with you, a ledger,
စာသွားတင်လို့မရဘူးလားအဲ့ဒီ program လို့တော့တို့နိုင်ငံရဲ့ဝင်လက်ခေါင်ပြား data တွေမှာတောင်းထည့်ဖို့လို့မရဘူးလားဆိုတော့စဉ်းစားလို့ဟုတ်ပါဘူးကျွန်တော်ဆက်မဘာကိုပြောလိုက်ရအောင်လဲ equity နဲ့ equality ကြောင့်ပြောဒီ video ကြည့်လိုက်တယ်ဆက်မခုပြောလိုက်တဲ့ data လေးကိုမှတ်ပြီးတော့ဗာစဉ်းစားချက်ရှိတယ်ခုန activities ကတစ်ချက်တစ်ချက်ဒါခုထိဗာများစဉ်းစားမိတာရှိတယ်မာမေးချင်တာရှိပါတယ်ဟုတ်တယ်ဒီထိအများကြီးဆင်ပြေပါတယ်ဒီချေဟို valuing လို့ accepting or supporting the ဘုံခရတတော်လေးဟက်ထိပါတယ်ဒီချေဟုတ်โอเคပါကျွန်တော်တယောက်တော့တော့ဘယ်လိုမျိုးနားလဲပြီးလဲနားမိတယ်ဒါချက်တွေကိုကြောက်ကြတယ်ဒါချက်ကမေးကြရှိလို့ idea ဆက်ဖြစ်တယ်ဆွေးနွေးပါဟုတ်ပြောပါကျွန်တော်ရင်းစရာဆွေးနွေးချက်ကိုကြားချင်တာဖြစ်တယ်ဟောပါဒီကျေကျွန်တော်သဘောကျတာပေါ့ဒီမှာပြောဆိုသူကအာလူတိုင်းအကုန်လုံးဟိုတန်ဆန်းပြပြတန်ဆန်းပြပြပေါ့နော်ဂျာမန် NGB ကောင်မရွေးသူတိုင်းအားလုံးကိုဒရုန်ညီများအခွင့်အရေးပေးနိုင်ခဲ့မယ်ဆိုရင်တော့ဒါတကယ်ကိုကောင်းမွန်တဲ့ပညာတစ်ခုဖြစ်မယ်လို့ယုံကြည်ရတဲ့ပေါ့ဒီချေပြီးတော့သူတို့အဲ့လိုပြောလို့မျိုးဒီလူမျိုးလိုရမယ်လူမျိုးလက်ခံပေးတဲ့အကြောင်းတွေလက်ခံပေးတဲ့လူမှုပတ်ဝန်းကျင်တွေပေါ့နော်အဲ့လိုမျိုးတွေကညာများရှိတဲ့လို့ပို့ထင်ရပေါ့နော်အော်ပြောလို့ဆိုတာလူတွေကထားပါလို့ပြောရမယ်လူတွေကအာသူတို့ရဲ့အပြောမှာပေါ့နော်ဒါတွေကလက်ခံပေးရမယ်လက်ခံပေးမယ်လို့ပြောပေးမယ်တကယ်တကယ်ဘယ်လိုမှကိုတွေ့တဲ့ပတ်ဝန်းကျင်မှာပေါ့နော်ဟိုဘယ်လိုပြောရမယ်ဟိုသူများကတော့လက်ခံပေးလို့ရနိုင်မှာဆိုပေမဲ့ကိုလူတွေကမဟုတ်ကပေါ့နော်အဲ့လိုလူမျိုးတွေအများကြီးတွေ့ရတယ်ပေါ့နော်ဒါမှမဟုတ်ဒီကိစ္စကဘယ်လိုပြောရမယ်တကယ်ကိုအကောင့်ထဲဖော်နိုင်ခဲ့မယ်ဆိုရင်တော့လုံအောင်ကိုကောင်းမယ်လို့ဒါတော့ယုံကြည်တယ်ပေါ့နော်ဟုတ်ကဲ okay, ့ဒီချေဟုတ်ဟိုကျွန်တော်အမြင်ကကျတော့လေဒီ all inclusive education တခုဆိုတာက implementing လုပ်ဖို့ဆိုတာကတကယ်တော့လွယ်ကူတဲ့ကိစ္စရဲ့ခုတော့မဟုတ်ဘူးပေါ့နော်အခုနကပြောတဲ့အခါမှာဆိုရင် disability တွေပါတယ်ထက်ပေါ့အဲ့ဒါထက်ပို့ပြီးတော့နောက်ခုပေါ့နော်အကျွန်တော် disability ဖြစ်တာကိုတော့ပဝင်းချင်းကလက်ခံကောင်းလက်ခံနိုင်နိုင်နေပေါ့နော်ဘယ်ဟာကိုတော့ဟိုလက်ခံဖို့နည်းနည်းလေးအားနည်းမလဲဆိုရင်ကျွန်တော်တို့ဟိုပေါ့ဒီပေါ့ age ပေါ့နော်ဒီအာရှရဲ့ဒီပေါ့အယူဆတွေရဒီဒီစူရီယိုတိုက်ပေါ့နော်ဒီတိုင်းအမွေးလာရဒီခုနကပြောတဲ့ transgender လို့ဟာမျိုးပေါ့နော် LGBTIQ+ community တက်ပေါ့နော်နားလည်ပေးမှုဆိုတာနည်းနည်းပေါ့နော်ဟိုဖြစ်နိုင်ဖို့ဆိုတာနည်းနည်းခက်ခဲတယ်ပေါ့နော်ဘာလို့ဆိုတော့ဒါဖို့ဆိုကျွန်တော်အားလုံးက educated ဖြစ်ဖို့လိုတယ်ပေါ့နော်အဓိကဟိုဒီ generation အကောင်လုံးကeducated ဖြစ်ဖို့လိုတယ်ပေါ့နော်အာသူတို့အားလုံးကလက်ခံနိုင်မှုလိုအပ်ပါတယ်သူဖက်ကကလည်းဟိုဒီမျိုးလူတွေပုံမှာတကယ်ကိုမှစာနာပြီးတော့ဟောသူတို့လူတွေကလူပါပဲလားအာဒီလူတွေကိုသူတို့ကခွဲခြားခြင်းသူတို့ကိုယ်တိုင်ခွဲခြားခြင်းပေါ့နော်ခွဲခြားရတဲ့နေရာမှာဆိုရှင်ကိုယ့်ရဲ့ community အထက်မှာလည်းခွဲခြားမျိုးရှိလို့မျိုးပဲအာတခြားသောပေါ့နော်ဖွဲ့စည်းတွေကခွဲခြားခြင်းမရှိမနဲ့လက်ခံပေးနိုင်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့အားလုံးက educated ဖြစ်ဖို့လိုပါတယ်ပေါ့နော်ဟုတ်ကဲ့မဟုတ်ဟုတ်ကဲ့683လောက်ရှိပြီပါ683လောက်တော့ထောက်ပါ683ဟုတ်ကဲ့ပါဒီချေအခုဒီနေ့ဒီချေပြောသားတဲ့သင်ခန်းစာနဲ့ပတ်သက်လို့ law တွေ educational law တွေ educational policy တွေနဲ့ပတ်သက်လို့ပေါ့နော်တမီးတို့လက်တွေ့အကောင့်ထဲဖော်ရမှာကတမီးတို့ဆရာဆရာမတွေကိုယ်တိုင်ပဲဖြစ်တယ်အဲ့တော့ဟိုဆရာဆရာမဆိုတာကစာသင်ရုံမဟုတ်ဖဲနဲ့ပညာပေးတဲ့သူဖြစ်တဲ့အတွက်ကြောင့်အဲခုနသမီးတို့ equality တို့ equity တို့ ਨੇ ပတ်သက်လို့ရှင်ရင် culture တွေအဲပြီးရခါကြရင် race တွေ sex gender identity အဲပြီးရခါမှာလိင်စိတ်တည်ညွတ်မှုဒီဟာတွေ ਨੇ ပတ်သက်ပြီးတဲ့အခါမှာ
သူတို့တွေကလူမျိုးတွေဘာသာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်ကတိုင်းရင်းသားလူမျိုးတွေဆိုလို့ရှိရင်ကိုယ်သင်မဲ့တိုင်းရင်းသားလူမျိုးတွေရဲ့အကြောင်းကိုလေ့လာထားရတာမျိုးဓလေ့တွေကိုသိထားရတာမျိုးတွေနဲ့အဲဟိုဖိမပေးနိုင်တယ်အဲ့ဒါမှသာသူတို့ဖန်တီးနေတဲ့ဒီတန်းသူညီမျှမှုတာသူညီမျှမှုကိုကောက်ထည့်ဖော်နိုင်မှာဖြစ်တယ်နောက်ပြီးတော့ဒီပွဲတော်လေးယဉ်ကျေးမှုတွေကိုဂုဏ်ပြုပေးတဲ့အဲဒါပေမဲ့သူတို့ရဲ့မြန်မာနိုင်ငံမှာအရင်တော့ဆိုလို့ရှိရင်တော့လက်ခံထားတာမျိုးမရှိဘူးအဲပြောရရင်စာသင်ခန်းတွေကဒီပညာရေးတရားခံအနေနဲ့ရှိနေပေါ့နော်ဒါကြောင့်ဘယ်လိုတွေဖြစ်လာလဲဆိုရင်မတူညီမှုတွေနဲ့ခွဲခြားခံရတယ်အဲ့ဒီခါမှာလူတွေမပီတာတော့ဆိုတော့ဒီပညာရေးစနစ်ကတရားခံအနေနဲ့လူမပီတာတဲ့ခွဲခြားတဲ့အဲလူတွေကိုမွေးထုတ်ပေးလိုက်တဲ့အခါမှာသူတို့ရဲ့ဒီအဲလူဖွဲ့စည်းတစ်ခုလုံးပေါ်မှာတက်ရောက်မှုရှိတယ်ဒီအတွက်ကြောင့်ဟိုပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်စာသင်ခန်းတွေကနေပြီးတော့ကျောင်းသားကျောင်းသူတွေဆရာတွေကနေမှတဆင့်အဲဓာတ်တွေအကောင့်ထဲပို့ပြီးတော့စတင်တင်တယ်ခုနကလိုမျိုးပဲဒီအလှတရားတွေအကုန်လုံးကိုခန်းစားပြီးတော့မတူညီကွဲပြားမှုတွေကိုတန်ဖိုးထားနိုင်မှသာအဲဒီဒန်းတူညီများမှုတာတူညီများမှုဆိုတဲ့အထံကိုသွားနိုင်မယ်လို့ယူဆပါတယ်ဒီချက်โอเคကျေးဇူးတင်ပါတယ်ဆွေးနွေးတာကောင်းကြပါတယ်ဟုတ်တယ်ဆွေးနွေးပါအောင်ဒီ၄ရောက်ပဲဆွေးနွေးလို့တွေ့ရတယ်ဆက်သက်သူတွေရောဆွေးနွေးပါအောင်ဆွေးနွေးပါအောင်ငွေကြီးပြောတဲ့ဟာကိုဘယ်လိုနားလည်ပြီးလဲဟုတ်တယ်ဘယ်လိုဖြည့်ဆွတ်ဆုံးခြင်းလဲအခုဆွေးနွေးတဲ့ဒီ၄ရောက်ဆုံးကအချင်းချင်းဖြည့်ဆွတ်ဖြည့်ဆွတ်လို့ဆွေးနွေးကြရအောင်ဒီကောင်းဘူးကောင်းဘူးကောင်းဘူးဆက်ဆွေးနွေးပါအောင်သူရှိုံးလဲ69 23 15 15 18 18 15 18ไอ้ดูดิตะชิดสรอกรีดูล่ะแกโกโรมาโรซุนิบาโกอีมายยาฮัลโหลฮาวดีเชตาเปียวบาเนี่ยเจอบาชิอ๋ออ่าခုနအမပြောသလိုပဲဗောနော်ဒါတို့ကြောင်းมาကြတော့ဟိုတအားဝေးရဗောနော်လားတာတအားဝေးတယ် transport ဘိုင်းเนี่ยပတ်သက်ပြီးတော့လည်းအဲ့တော့အဆင်မပြေတာရှိတယ်ဆိုတော့အာအဲ့ဒီဘိုင်းเนี่ยပတ်သက်ပြီးတော့ lower check တွေကတအားရှိတယ်ဆိုတော့အော်အဲ့ဒါเนี่ยပတ်သက်ပြီးတော့တဲ့ဟိုတကယ်ဟိုနေဖြစ်သွားလို့ရှိလို့ရှိရင်အဲ့ဒီ low ကိုတစ်ချက်ဗောနော်ဒါစဉ်းစားရတာနောက်တစ်ခုကကြတော့ဒါတို့ရှိမှာကတိုင်းသားတွေလည်းရှိတော့ကြောင်းมาက disability တွေလည်းရှိတယ်တိုင်းသားတွေလည်းရှိတယ်ညာတော့အဖြစ်ကိရင်ဒီပေါ့ disability ကြတော့သူပုံမှန်ပေါ့နော်ပုံမှန်လိုပဲနေတယ်ဟိုအချင်းချင်းသူများပြောချင်တယ်သူလည်းပြောချင်တယ်ဟိုအချင်းချင်းသူပတ်သူနားလဲပြောလောက်သွားရဲ့ဒီချက်ဆိုတော့အဲ့ဒီ disability တွေကသားတို့ပတ်ဝန်းကျင်မှာရှိတယ်ဆိုတော့ကျောင်းကလည်းလုံးဝ supporting ပေးတယ်ဆိုတော့သူကလည်းသူ disability တွေကအဆင်ပြေတယ်ခတ်တာကတိုင်းသားတွေအတွက်ကိရင်တွေတော့ဥမာဒီချက်ရဲ့ဟိုတင်ချစာဥမာဆိုရင်တော့မှဟိုတစ်ချက်ကြည့်လိုက် cosport in match ဆိုရင်တော့မှကြည့်လိုက်မယ်ဆိုလို့ရှိရင်အမောင်းမောင်းနီမှာပန်းနီးဘယ်နှလုံးရှိတယ်မောင်းဖြူမှာပန်းနီးဘယ်နှလုံးရှိဒီလိုနာမည်တွေဘယ်ခဏခဏကြားနေရတယ်ဒီတိုင်းသားနာမည်တွေရောမပါဘူးလားပေါ့နော်ဒီလိုတိုင်းသားနာမည်တွေလည်းပူပါသေးခြင်းနဲ့နောက်ကျတော့ဆရာမတွေကလည်းအဲ့လိုမျိုးပေါ့နော်ကလေးတွေကဟိုဗာလဲမြန်မာစာဝါကျဖတ်တာပဲဖြစ်ဖြစ်ဗာပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်လို့ရှိလို့ရှိရင်ကလေးတွေကတိုင်းသားနာမည်တွေထည့်တယ်အဲ့လိုဆိုလို့ရှိရင်တချို့ဆရာမတွေကကန့်သက်ချက်တာတွေကန့်သက်တာတွေရှိတယ်ပြီးတော့အဲ့ဒီမှာဒီကလေးအဲ့ဒီ cosplay တွေမှာနာမည်တွေပါခဲ့ရင်ဒါတော့မှသူတို့ကဒီလိုနာမည်ရက်ဘလို့မျိုးကြီးလဲဆိုတာပေါ့နော်သူတို့ကိုယ်တိုင်ကြတော့အဲ့လိုမျိုးမလေးလာဘဲနဲ့အဲ့လိုမျိုးဘလို့ကြီးလဲဆိုပြီးတော့လည်းအဲ့လိုမျိုးပုံစံမျိုးတွေအဲ့လိုမျိုးတွေရှိရဒီချေအဲ့လိုမျိုးအာနေနဲ့အာနေချက်တော့ရှိသေးတာပေါ့ဒီချေအဲ့ဒါလေးတော့အဲ့ဒါလေးတွေတော့ကျွန်တော်စဉ်းစားမိတာပေါ့ဟုတ်ဒီချေပြောပါကျေးဇူးပါရှင်။ကဲ19ကတော့တောင်းပြီးပြသွားပြီ။15နဲ့18နဲ့အိပ်ပျော်နေပါရဲ့။အိပ်ပျော်နေတော့15နဲ့18များလို့ထားကြပါဦး။လို့ထားကြလို့15နဲ့18တို့ရှိတာ။ကဲဟုတ်ပြီ။ကဲ15ရင်းလို့ထားတာ။ကဲတို့အောင်15။ဟုတ်ခဏကတော့ကျွန်တော်ပြောခဲ့ပြီပြင်တော့ဒါပေမဲ့ဒါတစ်ခါအောင်ဆက်ပြောချင်တယ်ကသူကပေါ့။ဒါအတန်နဲ့တို့ရယ်။ဟုတ်ကဲ့
ခဏကကျွန်တော်ဘောနော်ဆွနေခဲ့ပြီပေါ့နော်ဒီတစ်ခါထပ်ပြီးဆက်ပြောချင်တယ်အော်အေးဟုတ်ပြီဆက်ပါခဏကဟုတ်ခဏကညီလေးပြောသွားလို့ပဲပေါ့နော်ဟုတ်ပါတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ဘောနော်တင်ယွညွတန်းအဖွဲ့ပေါ်မှာလည်းမူတည်တယ်ပြီးတော့ကျွန်တော်တို့ရဲ့ဘောနော်လက်ကင်ဆွဲထားတဲ့လူမျိုးကြီးဝါဒဆိုတာကြီးကိုပေါ့နော်အာတကယ်တော့ချိန်ဆက်တဲ့နယ်တော့ကျွန်တော်ထင်တယ်ပေါ့နော်ဟာပြီးလို့ရှင်ဟိုတင်ယွညွတန်းနေမှာဆိုလည်းဟိုကျွန်တော်ဖြစ်စင်တဲ့တင်ယွညွတန်းပုံစံကတော့သူ့ data calendar data ပေါ်မူတည်ပြီးတော့ဟိုတီးတဲ့ပြတ်ထန်းထားရယ်ပေါ့နော်ဟိုစာရီဖြစ်တဲ့ဥပမာဆိုရင်ကျွန်တော်တို့ဆိုငယ်တော့ဆိုတင်ငယ်ရတယ်ရှိမပြအဲ့ဒါတော့အဲ့လိုမျိုးကိုယ့်ရဲ့ data နဲ့ဟိုဒီကိုယ့်ရဲ့ data ဝီတို့ဘာလို့မှဆိုရင်ကိုယ့် data နဲ့ကိုယ့်ပတ်ဝန်းကျင်နဲ့ကိုက်ညီတဲ့စာမျိုးတွေနဲ့အဲတကယ်လက်တွေ့မှာဒါမျိုးကိုမြင်လည်းမမြင်ခဲ့ရဘူးမချစ်တော့ချက်ခဲ့ရတယ် camera ဆိုတာဘာလဲအတိုင်းနဲ့ဆိုတာဘာလဲအဲ့လိုမျိုးပေါ့ငယ်ဝတော့ဒီ also ခဲ့ရတယ်ချက်ခဲ့ရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့တကယ်ကြီးမှာပြောလို့မျိုးပဲ through data နဲ့အာတိတန့်ဟောပေါ့ပြောမယ် data နဲ့ like လုံးညီထွေတဲ့တင်ယိုညွတ်တန်းတစ်ခုကိုလည်းတက်ဆန်းတဲ့လို့ထင်တယ်ပြီးရင်လူမျိုးကြီးဝါဒဖြစ်နေတဲ့ဟာတွေကိုလည်းချိန်ဖြတ်တဲ့နယ်ပေါ့နော်ဟုတ်ကဲ့တိုင်းသားအလုံးတိုင်းသားဆိုရဲအလုံးကိုပေါ့တာတူညီမြဆိုရဲအတိပေါ့ all access to education ပေါ့နော် all access to how education ဖြစ်ဖို့အတွက်လည်းရေးကြည့်ပေါ့နော်အဲ့တော့ကတင်ယိုညွတ်တန်းတွေကိုလည်းပြင်ဆင်ရမယ်အာဒီကာလာ data ပေါ်မူတည်ပြီးတော့ဟိုဒီတင်လျော်ရဲပေါ့နော်ဒီဟိုချိန်နဲ့သူတို့ data နဲ့တင်လျော်ရဲတဲ့တင်ယိုညွတ်တန်းတွေကိုလည်းအထင်ရှားတဲ့နေကျွန်တော်ထင်တယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါပိုကောင်းလာပြီဟုတ်ပြီကဲ၆၆ချက်လို့အောင်ဟုတ်ကဲ့တီချေဟောပေါ့နော်ဒါပြောချင်တာကအာကျွန်တော်အခုကြွားနေတာကအကောင်လုံးတိုင်းသားအလုံးတောင်းညီမြကြီးပေါ့နော်ဒီမျိုးပညာရေးတစ်ခုကြွားတာပေါ့နော်ဒါတို့ဒီဒါကြုံတွေ့ဟာပြောရမယ်ဆိုရင်ဒါတို့ကဒီတင်ယိုထဲမှာကဘယ်လိုပြောရမလဲတိုင်းသားအလုံးအကြောင်းကိုတို့ရအောင်ပေါ်ပြပေးတဲ့နေပေါ့နော်ဒါတို့သင်ခဲ့ဦးတာကတင်ယုံဟောင်းမှဆိုရင်လေးရဲမှဆိုရင်ထားပါတော့ကချင်ကြားတင်ချင်းတိုင်းသားတွေကပမာဏနေပါတယ်ဘာလို့ပါလဲဆိုတော့ပဲရှိရပေါ့နော်တကယ်တကယ်သူတို့ရဲ့ရိုးရပွဲတော်တွေကဘယ်လိုမျိုးဆိုတော့အကျယ်တဝင်းအဲ့လိုမျိုးထက်တင်ပေးကြတာမျိုးမရှိပေါ့နော်ဒါသင်ခဲ့တာထားပါတော့ဒီဘယ်လိုပြောမလဲဒီသတင်းကျပွဲတော်အကြောင်းတို့ဒီတစားနိုင်အကြောင်းလုံးပဲပေါ့နော်ဒီကိုတိုင်သားတွေပေါ့နော်ဒီတိုင်သားဩသူ့မှာတော့သူ့ရဲ့အထင်ကြီးပွဲရဘယ်လိုဟာရှိတယ်ဩဒါဆိုလဲငါတို့လည်းသူတို့ပွဲမဘလိုမျိုးဟောဒီမှာဘလိုမျိုးတန်ဘလိုမျိုးတန်မို့ထားပေးရမှာသူတို့မှလည်းဘလိုမျိုးကိုယ်ပိုင်စာပေရင်ရေးမှုရှိရပေါ့နော်အဲ့လိုဟာတွေပို့ပြီးတော့ထည့်ပေးတဲ့ထင်တယ်ပေါ့နော်ဟောဒါတော့အခုကြုံတွေ့ရအများစုကဘလိုရမလဲလူမျိုးခွဲကြတာမဟုတ်ပေမဲ့ဗမာလူမျိုးတွေတဲ့ကိုတည်တန်းဒီတင်ရို့ဆွဲရတဲ့မျိုးတစ်ခါလေးခံစားရတယ်ပေါ့နော်ဟောပြောလိုက်ရင်ဘလိုရမလဲသူတို့ဖော်ပြတဲ့ခေါင်းဆောင်တွေမှာဆိုလဲဒီဗမာတွေကပဲထွက်တဲ့လူတွေရောလူမျိုးနိုင်ငံခေါင်းဆောင်အကြောင်းတွေထင်မှော်ကြွားကြွားလူအကြောင်းတွေပေါ့နော်ဒီတိုင်းသားတွေဒီမှာလည်းပဲဒီလိုမျိုးထိုးထွင်းတဲ့လူတွေနိုင်ငံအတွက်ဒီလိုမျိုးအထောက်ပံ့ပေးခဲ့လူတွေရှိတယ်ဆိုတာပေါ့နော်အကုန်လုံးပေါ့နော်ဒီတိုင်းသားမဆိုသူတို့ရဲ့သူတို့တံမထားတဲ့ခေါင်းဆောင်တွေအကြောင်းတို့သူတို့တံမထားတဲ့ပွဲတော်အကြောင်းတို့လည်းဒီအကြောင်းတင်ဟိုးတွေမှာကဘလို့အများကြီးမဟုတ်တော့မှ1200ပြီးတော့ထည့်ပေးတဲ့လို့ထင်တယ်ပေါ့နော်ဒါကဒါမှသာလူတိုင်းအားလုံးဟာတာလုံးညီများတဲ့ဒီပညာရေးတစ်ခုကိုရရှိမယ်ဆိုတာတော့ယုံကြည်တယ်ပေါ့တချေโอเคเจ๊ซุบาเอาเลยโอเค6000เนี่ยซุบาอ๋อโอเค6800ซุนี่บาအဲ့တော့ဟုတ်ကဲ့ပါဒီချက်အခုနောက်တော့ကဒီသူတို့ဘာသာစကားတွေနဲ့ပတ်သက်လို့ရှိရင်အရင်တော့ကထောက်လျှောက်ကမြန်မာဘာသာစကားကဒီရုံးသုံးကြောင်းသုံးဖြစ်ခဲ့တယ်အဲ့တော့သူတို့ရဲ့ဒီတိုင်းတာမှုကြဆိုရင်ပြည်မဖြစ်တဲ့ဒီရန်ကုန်တို့မန္တလေးတို့မှာရှိတဲ့သူတို့ဗမာလူမျိုးကြီးတွေနဲ့ဟိုဒန်းတူချမှတ်ပြီးတော့စဉ်းစားခဲ့ရပေါ့နော်အဲ့အဲ့ဒီအခါမှာဒီလူမျိုးတွေအများကြီးနေထိုင်နေတဲ့သူတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ဘာသာစကားတွေယဉ်ကျေးမှုတွေကပေါ်များသွားရှိတယ်ဒါတွေကိုတံပိုးထားမှုရုပ်ရော့ခဲ့ပေါ့နော်အဲ့တော့တမလို့ပြန်လဲပြီးတော့ပြောင်းလဲမဲ့နေရမှာနေစနစ်ကြကြဆွေးနွေးပြီးတော့ဒီလူမျိုးစုတစ်ခုချင်းစီရဲ့ကိုစီလူမျိုးတွေရဲ့ယဉ်ကျေးမှုတွေဘာသာစကားတွေကိုအဲသူတို့နေထိုင်ရာဒေတာပေါ်မူတည်ပြီးတော့ចောင်းတုံးအနေနဲ့သတ်မှတ်တင်တယ်ပေါ့တမလို့ဟိုလူခွင့်ရရဆိုရင်ចောင်းသားចောင်းသူတွေဟာသူတို့စီမှာဆိုရင်နားလည်လွယ်အောင်သင်ကြားနိုင်တဲ့အခွင့်အရေးကပါလာပြီးသားဖြစ်တယ်။အဲ့ဒီအခါမှာသူတို့ရဲ့မိခင်ဘာသာစကားရဲ့တမလို့ဒီနိုင်ငံသုံးဘာသာစကားရဲ့ကမ္ဘာသုံးဘာသာစကားရဲ့ဆိုပြီးတော့ဒီ language သုံးခုကို primary level မှာဟိုတမမြတ်တာအောင်သင်ကန်းစာတွေကိုနားလည်အောင်သင်ခွင့်ရှိတယ်လို့ထင်ပါတယ်ဒီချက်။အဲ့ဒီစနစ်ပြောင်းလဲရင်သင်တော်မယ်လို့ယူဆပါတယ်။ဟုတ်ကဲ့ပါ။
အခု Federal ပညာရေးမူဝါဒမှာတော့ပါတယ်။ဒါ MPBML ဆိုတာပေါ့နော်။ Other than base body language education လို့ local curriculum လို့ secondary ပါတယ် Federal ပညာရေးမူဝါဒအဖြစ်ကြီးနော်။အဲ့ဒါတွေကိုအကောင့်ထဲပို့ဖို့တကယ်လို့ပါပေါ့နော်။အားလုံးရဲ့ရှင်တဲ့အဲဒီထဲမှာ realize ဖြစ်ပြီးတော့အကောင့်ထဲပို့မယ်ဆိုတော့ဟိုကောင်းမယ်။စကလုံးလေးတွေလိုက်အောင်မကအောင်ပေါ့နော်။တကယ်တဲ့အကောင့်ထဲပို့မှာလို့ပါမကြံခဲ့ပါမကြံခဲ့ပါအားလုံးဒန်းလို့ဖြစ်ပါနော်။ Okay 6ဖြစ်ပုံဆွေးနွေးပါအဲ့ဒီဆဲရာတကယ်ချင်းနေပြောတော့မှဟိုသတိထားမိတာလေးတခုပေါ့နော်အဲ့ဒါပြီးခဲ့တဲ့ဒီတင်ယူပြောင်းလဲတဲ့ကာလမှာပေါ့နော်ဟိုပုံလေးတွေသတိထားမိတာမှာတချို့အထူးသဖြင့်ဟိုကျွန်တော်ဒါသတိထားမိတာဆိုတော့တင်ချာဘာသာရက်ညှိပေါ့ဒီမူလတန်းဆက်တင်ချာလေးတွေမှာဆိုရင်ဒီမှာအပေါင်းကိုပဲတင်တင်အနှုတ်ကိုပဲတင်တင်အမြောက်ကိုပဲတင်တင်ပေါ့နော်အတင်တဲ့ခါမှတော့ဒီဟိုနီးလန်းနေနီးလန်းတခုတည်းမှကရှိရဟုတ်ဟိုကြော်ကြော်ကဘယ်လိုစဉ်းစားလဲမမောင်မောင်ကဘယ်လိုစဉ်းစားလဲဒီကမှာဆူဆူရောနီနီတို့ပါလာတာပေါ့နော်။မပြောချင်တာပါလဲဆိုတော့ဒီတင်ယိုးကိုဆွဲတဲ့အခါမှာအဲယောက်ျားလေးတွေကြီးပဲမဟုတ်ဘူး main လေးတွေလည်းပါတယ်။ဆိုတော့ဒီမှာလောလောဆယ်တော့ဒီ gender equality တော့တင်ယိုးမှာနည်းနည်းလေးပို့ပြီးတော့သူစူးစမ်းလာကြပြီလို့တတိထားမိတာပေါ့နော်။ဘယင်တော့ဆိုရင်ဟိုမျိုးသားကောင်းဆောင်လို့ပြောတဲ့အခါမျိုးသားတွေကြီးပဲပါတာပေါ့။ဒီ true gender နဲ့အမျိုးသမီးကိစ္စတွေတိတ်မှပါခဲ့ပြီလေ။ခုနောက်ပိုင်းတော့ပို့ပြီးတော့သူတို့တတိထားမိပုံရတယ်။အဲဟိုမြန်မာစာမှာ solution လည်းပဲဟိုမှာ pause လို့လို့အမျိုးသမီးသူကျွန်တဲ့သူတွေကိုထည့်လာကြတာပေါ့နော်အဲ့လိုပြုလေးသတိထားမိတယ်နောက်ပြီးတော့ဟိုအတီချဲဆွေးနွေးတယ်လေဟိုအကြောင်းရဲ့ဒီဖွဲ့စည်းတိစားပုံပေါ့နော်အကြောင်းရဲ့ဖွဲ့စည်းတိစားပုံမှာဟိုအခြေခံပြီးတော့ဟိုဆက်လို့ရေးသမားတွေရဲ့သူတို့ရဲ့အခြေခံ knowledge ကိုလည်းပဲဟိုနည်းနည်းလေးပြောပြပေးဖို့လိုတယ်ထင်တယ်ဥပမာဟို civil engineering ဖြစ်မယ်ထင်တယ်နော်ဒီ structure တွေကိုသူတို့ဆွဲတဲ့အခါမှာသူတို့ design တွေဆွဲတဲ့အခါမှာလေအလုံး inclusive ဖြစ်အောင်ပေါ့သူတို့မှာအခြေခံအသိပညာရှိတဲ့နေပုံမှာ disability နဲ့ပတ်သက်ပြီးတော့လေအဲကြောင်းမှာ disability ကိုလက်ခံမယ်ဆိုလို့ရှိရင်အဲဒီကြောင်းမှာဘယ်လိုမျိုးဖွဲ့စည်းပုံလေးရှိတဲ့မလဲလေကားတွေကိုဘယ်လိုတည်ဆောက်မလဲစာသင်ခန်းတွေဘယ်လိုရှိရမလဲပေါ့နော်သူတို့မှာလည်းအဲ့လိုမျိုးအခြေခံ knowledge လေးတွေရှိတဲ့နေလို့မြင်လာပေါ့တချင်နော်ဟုတ်ကဲ့ဒီတည်သူပါတော့အဲ့ဒီအရင်ထက်ထက်ဟုတ်ကဲ့တည်သူပါတာအော် 015 စကူလို့ထလာပြီအလုပ်ကြည့်ကြားလာမသိကြားပါလေကြားပါကျွန်တော်ကကြတော့ဘယ်လိုစဉ်းစားလဲဆိုတော့ပါပေါ့နော်အရင်ဆုံးစဉ်းစားမိရကအကြောင်းကနေမှာပေါ့နော်စာတင်တဲ့ခါကျလို့ရှိလို့ရှိရင်equitable ဖြစ်ဖို့ပြောတဲ့အခါမှာလေဟိုပေါ့ဒီဘယ်လိုပြောပြရမလဲ learning ability မတူတဲ့ကလေးနဲ့ပတ်သက်ပြီးရောဘယ်လိုမျိုး equitable ပေးမလဲဆိုတာနည်းနည်းစဉ်းစားမိရပေါ့နော်ပုံမှန်ဆိုလို့ရှိရင်အเจ้าမှာကစတင်နေဆိုလို့ရှိရင်စတင်ငန်းတစ်ခန်းနဲ့မှာပေါ့နော် learning ability မတူကြရပေါ့သူတို့သင်ယူမှုပုံစံချင်းမတူတဲ့ကလေးအားလုံးစုရတဲ့အခန်းကိုသင်တဲ့အခါမှာဆရာမတွေကသင်နည်းတစ်ခုတည်းနဲ့သင်လိုက်တာမျိုးကြီးရှိရပေါ့နော်ဆိုတော့ကျွန်တော်စိတ်ထဲမှာအဲ့အရာကပုံမှန်ဆိုရင်တော့ equitable မဖြစ်ဘူးလို့ထင်တယ်ပြီးတော့ဟို equality ပုံစံနဲ့ပေါ့နော်အားလုံးတင်းကြီးတစ်ခုနဲ့တင်လိုက်တဲ့ပုံစံဖြစ်နေရပေါ့နော်ဆိုတော့အဲ့တော့ပုံမှန်ဆိုလို့ရှိရင်ဟိုပေါ့အခြေခံပိုလိုနေတဲ့ကလေးလေးဆိုလို့ရှိလို့ရှိရင်အချိန်ပိုခေါ်ပြီးတင်ပေးရတော့ဒါမှမဟုတ်လို့ရှိရင်လည်းပေါ့တနည်းနည်းနဲ့ပေါ့သူတို့ပြန်ဖြည့်ပေးတာမျိုးလေးပေါ့ဆိုတော့အဲ့လိုမျိုးလုပ်ဖို့အတွက်အဲ့လိုမျိုးလေးလုပ်စီချင်တာပေါ့နော်ဒါပေမဲ့အခုအကြောင်းရင်းအချိန်ကတော့အဲ့လိုလုပ်ဖို့တောင်မဖြစ်နိုင်ပါဘူးဆိုဆရာမတွေမှာကလည်းပဲဟိုသူတို့ရဲ့ရုံးလုပ်တည်နေများနေရဆိုရတော့ကြောင့်မို့တချို့ဆရာမတွေဆိုအခန်းတော့မဝင်ဘူးအာမမရကျွန်တော်တို့ဆယ်တန်းတော့ကျွန်တော်တို့မြန်မာဘာသာဆရာမဆိုလို့ရှိရင်ဟိုဘောတစ်နှစ်ပတ်လုံးမှာစာမွေးပဲဖြည့်တဲ့လေးကပဲတွေ့လိုက်ရတာမြန်မာစာကအဲ့လိုပဲသင်ဘူးလားဆိုတော့အဲ့လိုပုံစံမျိုးပေါ့ဆိုတော့ IT side နဲ့ပတ်သက်ကျွန်တော်ရှင်းတာတော့ဆရာမတွေဘက်မှလည်းပဲသူတို့ရဲ့လေအဲ့ဒီရုံးအလုပ်တို့အဲ့ဒီပေါ့အကြောင်းလုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့သူတို့မှလည်းရှုပ်ထွေးနေရရှိတတ်တာလေအဲ့ကျွန်တော်ထင်တာကတော့လေအရင်ဆုံးဟိုမိုက်ပြောသလိုစာသင်ခန်းတွေကစပြောင်းမယ်ဆိုလို့ရှိရင်ဆရာမတွေရဲ့ဟိုဆရာမတွေကလည်းပဲသူတို့ရဲ့စာသင်ခြင်းဆိုတဲ့အလုပ်တစ်ခုရဲ့ပုံမှာအာရုံရှိနေဖို့လိုတယ်လို့တော့ထင်အဲ့ဒါကြောင့်မလို့ဒီရုံးလုပ်ငန်းမှာခြားသူတွေကြားရလားမသိဘာလို့မကြားဘူးမင်းကြီးကဘယ်မှာတိုက်ကြရတာလဲကျန်တာမစရရနော်ဗျာ next lecture မှာတွေ့ပါမယ်